တနေ့တော့ညနေခင်းအချိန်မှာကျွန်တော်နဲ့ဦးဆန်ရှာတို့ကန္နာလန်တလျှောက်ညောင်ပြေလန်လျှောက်လျက်ရှိကြစဉ်ဒရက်ထားပေါ်မှာလူတစ်ယောက်ကျွန်တော်တို့မျက်နှာနဲ့တပြိုင်နက်ဒရက်ထားကိုရက်စေပြီးခုံစင်းကသတင်းစာတစ်စောင်းကိုကင်ပြီးတော့ကျွန်တော်တို့ရှိရာသို့ခတ်တုတ်တုတ်လျှောက်လာပါတယ်။အဲဒီလူမှာအခြားလူမဟုတ်ပဲအစိုးရစုံထောက်အင်စပက်တော်ဦးအောင်ဖေပဲဖြစ်ပါတယ်။အနီးနားကိုရောက်တဲ့အခါမှာသတင်းစာကိုဖွင့်ပြပြီးဒီအကြောင်းအရာကိုတွေ့ပြီးပြီမဟုတ်လားဆရာကြီးလို့ပြောတယ်။ဒီအခါဦးဆန်ရှာလည်းသတင်းစာကိုလမ်းကြည့်ပြီးသာရုပေရဆရာကြီးဥထုံးဖေရဲ့အကြောင်းလားဗျတွေ့လိုက်ပါဗျာအစိုးရလည်းငွေတော်တော်နှမျောလို့အောင်မိတာဒီတခါတော့တဲကျဲလိုက်ပါလားစုငွေ9000ကျပ်တောင်ထုတ်လိုက်တယ်ဟုတ်လားလို့မေးတယ်မထုတ်ရင်လည်းဘယ်နဲ့လုပ်မလဲဆရာရဲ့တပည့်တပန်းအပေါင်းသင်းရများလေတော့သူ့နေရကိုစုံထောက်လို့မရဘူးဆရာငွေကလေးနဲ့များယူရရင်ဖြင့်သစ္စာဖောက်ခြင်းနဲ့တပည့်များပေါ်ပေါက်လာမလားလို့မျှော်ရတာပါပဲဆရာလို့ပြောတယ်ဒီနေရာမှာဓာတုပေရဆရာကြီးဥထုံးဖေရဲ့အကြောင်းကိုအချင်းမြရေးသားဖော်ပြပါမယ်ဦးထွန်းဖေးဆိုတဲ့သူမှာဂျာမနီမြို့ကိုသွားရောက်ပြီးနောက်လောကဓာတ်ပညာဆိုင်ရာများကိုအထူးတက်ကြွအောင်သင်ကြားလည်လာခဲ့ပြီးရန်ကုန်မြို့ကောလိပ်ကျောင်းမှာဓာတုဗေဒဘက်ဆိုင်ရာပရိုဖက်ဆာဆရာကြီးအဖြစ်နဲ့လုပ်ကိုင်ခဲ့မှုကြောင့်ဒီလိုရှိစဉ်မှာကောလိပ်ကျောင်းမှာလူသတ်မှုတစ်ခုဖြစ်ပွားခဲ့ပြီးဆရာကြီးကိုမသိငါဘွယ်အချက်အရာများရှိခဲ့သည်ဖြစ်လို့ဖန်ဆီးစစ်ဆေးရာမှာရုံးမင်းနဲ့တကွဂျူရီလူကြီးအားလုံးကတရက်ခံမှာပြစ်မှုထင်ရှားကြောင်းသဘောတူညီကြလို့ထောင်ဒဏ်အနည်း20ကျခံစေဖို့တရားသူကြီးကစီရင်ချက်ချမှတ်ခဲ့မှုကြောင့်ဦးထွန်းဖေကထောင်ထဲမှာဆယ်နှစ်လောက်ကြာခံပြီးတော့မတက်ကြောင်းလုံလောက်တဲ့တက်တွေများထွက်ပေါ်လာတဲ့အပြင်တက်တဲ့သူအစ်မလည်းမိသူမျိုးအဖြစ်ကြောင်းပေါ်ပေါက်လာလေရာအစိုးရမင်းတို့ကအချင်းကြာခံနေရသူဦးထွန်းဖေကိုကောင်းစွာလွတ်ပေးပြီးမိမိတို့မှားရတဲ့အတွက်ဝန်ထဲကြောင်းများပြောဆိုလိုက်ကြောင်းဒါအပြင်ကောလိပ်ကျောင်းမှာလည်းပရိုဖက်ဆာအလုပ်ကိုပြန်ပြီးတော့ခန့်အပ်ကြောင်းဒါပေမဲ့ဦးထွန်းဖေကတော့သူ့ကိုမတရားသဖြင့်ထောင်သွင်းအချင်းချထားခဲ့တဲ့အချက်ကိုစိတ်ထဲမှာစွဲလန်းခဲ့ပြီးမကြေမချမ်းနိုင်အောင်ဖြစ်လျက်အလုပ်ကိုလည်းလက်မခံပဲမိမိကိုစီရင်ချက်ချဖို့တဲ့တရားသူကြီးကို၎င်းဂျူရီလူကြီးများကို၎င်းအစိုးရဘက်မှတက်သေးလိုက်တဲ့သူများကို၎င်းလက်စားချေမယ်လို့အတိအလင်းကြုံဝခဲ့ပါတယ်။ဒီလိုကြုံဝခဲ့ပြီးတဲ့နောက်များမကြာမီမှာတက်သေးတယောက်ကအဲ့ရထဲမှာရှင်ဝဓမြောင်ဆိုင်ပြီးတော့တွေ့ရလေရာပလေရာရှိတို့ကလည်းဥထုံးဖေရဲ့လက်ချက်ပဲလို့ယူဆတဲ့အလေရောက်တွားရောက်ဖမ်းဆီးကြပါတယ်။ဒါပေမဲ့ဥထုံးဖေဟာနေအိမ်မှာမရှိတော့ပဲအဲ့ဒီနေရာစပြီးတော့ပျောက်ကွယ်သွားခဲ့ပါတယ်။ပလေများပို့ပြီးတော့သင်္ကမကင်းဖြစ်တဲ့အကြောင်းကဦးထွန်းဖေကိုလက်ရဖမ်းဆီးဖို့ကြိုးစားတော့လေနေရမြတာကုန်လုံးပြီးဦးထွန်းဖေကိုတော့မမိခဲ့ပါဘူးဒီတော့အတွက်မှလူသတ်မှုဖြစ်စဉ်ကခေါင်းဆောင်ဂျူရီလုပ်ဘူးတဲ့လူကြီးတယောက်လဲဓာတ်တန်ရနဲ့သေဆုံးပြန်လေရကျန်တဲ့ဂျူရီလူကြီးအပေါင်းလဲဒီမျိုးမှမနေဝင်အောင်ထိတ်လန့်တုံလှုပ်လာကြပြီးပလက်အရာရှိများညံဖင်းချောင်းနဲ့လဲသတင်းစာတွေမှာများစွာပြစ်တင်ကဲ့ရဲ့ရေးသားကြပါတယ်ဒါကြောင့်ပဲပလက်မင်းကြီးကဦးထွန်းဖေကိုမိအောင်သတင်းပေးနိုင်သူကိုစုငွေ9000ကျပ်ထုတ်ပေးမယ်လို့ကြေညာထားရခြင်းဖြစ်ပါတယ်ဦးအောင်ဖေလည်းဦးထွန်းဖေရဲ့အမှုကြောင်းပြောပြီးတော့ဒီအမှုမျိုးမှာဦးဆန်ရှာစုံထောက်နေကြဖြစ်တဲ့အမှုမျိုးမဟုတ်စေကမူမိမိတို့ပြည်သူကအပြစ်တင်ကြရခြင်းမှာလုကင်းနိုင်စေခြင်းကဦးညီဆောင်ရွက်ပေးဖို့အကြောင်းနဲ့တောင်းပန်တော့ဦးဆန်ရှာကလည်းတတ်နိုင်သမျှကြည့်လိုက်ပါဦးမယ်လို့ဝန်ခံပြီးတဲ့နောက်ဦးအောင်ဖေကိုနေအိမ်သို့လက်ဖက်တောက်ဖို့ဖိတ်ကြားခေါ်ငင်ခဲ့ပါတယ်။အိမ်ပေါ်ရောက်ကြတဲ့အခါဦးဆန်ရှာကစပွဲပေါ်မှာသူ့ရဲ့အမိနဲ့စားစောင်တွေ့ရကြောက်ကောက်ယူပြီးတော့ဖွဲ့ကြည့်လေရာအောက်ပါတိုင်းတွေ့ရပါတယ်။စာရေးလိုက်ပါသည်မောင်ဆန်ရှာကိုထွန်းညွန့်လာရောက်တော့ကငွေ3000ကျပ်ရမှကျင်းနဲ့နိုင်မှာတော့မီဟုပြောလိုက်ပါတော့ခမညာယနေ့အခြေပေးလင်ငွေ2000ကျပ်နဲ့ကျင်းနဲ့မီဟု၎င်းထံစာရေး၍တောင်းတရာယနေ့မပေးတော့ကြောင့်ငွေ1000ကျပ်တက်ရည်သွားချည်ပြီထို့ကဲ့သို့မပေးဘဲနေခဲ့လင်တနေ့ငွေ1000ကျပ်တက်ရည်သွားလိမ့်မည်ဖြစ်ကြောင်းလည်း၎င်းအားပြောပြလိုက်ပါလေဦးဆန်ရှာခမညာထွန်းဖေးလို့ပါရှိတဲ့စာအုပ်ဖတ်ကြည့်ပြီးတော့စာရေးသူဟာဓာတုဗေယဆရာကြီးဦးထွန်းဖေးပဲဖြစ်မဲ့အကြောင်းကိုကျွန်တော်တို့သုံးဦးစလုံးတွေးမိကြသည်ဖြစ်လို့အင်မတန်အားသင့်လျက်ရှိပါ रे ဒါပေမဲ့မောင်ထုံးညုံဆိုတဲ့သူကမိသူမိဝါဖြစ်တဲ့အကြောင်းကိုတော့မတွေးတော့နိုင်ကြသေးပါဘူးဒီအခါမှာဦးဆန်ရှာကကောင်းလိုက်လေဗျာကျုပ်ကဒီအမှုမှာကုညီလို့ကောင်းမှကောင်းမှမလားလို့စဉ်းစားနေတော့ကျုပ်ကိုလာပြီးဦးထုံးဖေကိုတိုင်ကအကဲလာစမ်းနေ gain ဒီတစ်ခါတော့သိကြရမှာပါဗျာလို့ပြောတယ်ဒီအခါဦးအောင်ဖေကကိုထုံးညုံဆိုတဲ့သူကဆရာစီကိုများလာဘူးတလားလို့မေးတယ်မလာဘူးသေးပါဘူးဗျာဒါပေမဲ့လေကားကကြားနေရတဲ့ခြေတန်းကသူ့ရဲ့ခြေတန်းနဲ့ပဲတူတယ်။ကိုသိမ်းမောင်တစိမ့်လောက်တကားဖွင့်စမ်းမအောင်ဗျာလို့ပြောတော့ကျွန်တော်လည်းတကားကိုထားပြီးတော့ဖွင့်ပေးလိုက်တဲ့အခါအသက်40အရွယ်ခန့်ရှိတဲ့လူတယောက်များစွာတုံ့လုပ်တဲ့အမူအရာနဲ့အခန်းတွေ့ဝင်လာပြီးဘသူဝါများဥဆန်ရှာဖြစ်လိမ့်မလဲလို့အငဲခက်လျက်ရှိပါတယ်။ဒီအခါဥဆန်ရှာကထိုင်ပါဗျာကိုထုံးညွတ်တကယ်ဆိုရင်တော့ခမည်းငွေ3000ကျပ်ပေးနိုင်မှာမလား။ဗျာခမည်းကဘယ်ကနေကြားနေသလဲ3000ကျပ်မဟုတ်ပါဘူးခင်ဗျာ2000ကျပ်သာတောင်းပါတယ်လို့ပြောတော့တောင်းတော့ရတော့2000ကျပ်ပဲ
အခုတော့တောင်းတောင်းကျဖြစ်သွားပြီတဲ့ဟောဒီမှာစာအုပ်ကြည့်ပါလားလို့ပြောလေရာအဲ့ဒူလေရခင်တော့ကျွန်တော်တို့ကြည့်နေတဲ့စာအုပ်ကောက်ယူဖတ်ရှုပြီးအလွန်တရာဆက်ရှုပ်ထွေးတဲ့အမူအရာမျိုးနဲ့ကလထိုင်မှာထိုင်လျက်ရှိပါတယ်ဒီနောက်ဦးဆန်ရှာမေးပါတယ်ခမရအူထုံးဖေနဲ့ဘလို့များရန်စားရှိတယ်လဲဗျဒီလိုပါဟိုးတော့ကသူ့ကိုလူတက်မှုနဲ့စစ်စင်ခါတော့ကကျွန်တော်ကဂျူရီလူကြီးတယောက်ဖြစ်နေပါသွားပါတယ်ခမရခွာကြလိုက်လေရှင်မဦးဆန်ရှာရေကျွန်တော်မှာဟိုးတော့ကသူ့အပေါ်မှာရန်ညိုးလည်းမရှိရပါဘူးခမရအပြည့်ရှိတယ်ထင်လို့ထင်းတဲ့အတိုင်းထွက်ဆိုတာတခုပဲရှိတာပါဒါဟုတ်ပဲသူထောင်ကနေလွတ်လာတော့မတရားသဖြင့်လောက်ကျန်နေဆိုပြီးလက်စားချေဖို့ကြံစီတဲ့ခင်ဗျာတတ်တယ်လူကိုလည်းတတ်ကျွန်တော်တို့ငွေတောင်းတဲ့ခင်ဗျာဘလို့လဲကြားလို့မှတော်သေးရဲ့လားဒါဆိုရင်ငွေ3000ကျပ်ခင်ဗျာပေးနိုင်မလားသူ့ကိုငွေ3000ပေးရရင်တော့ကျွန်တော်မှတောင်းစားရုံပဲရှိတော့တာပါပဲခင်ဗျာခင်ဗျာပေးမယ်လို့များအောင်မေးသလားဒါတော့ဗျာဦးဆန်ရှာပေးလိုက်ဆိုရင်လည်းပေးလိုက်ရုံပဲရှိရပါပဲ။ကုညီဘိုများတတ်နိုင်မလားလို့ဦးဆန်ရှာစီကိုလာရခြင်းဖြစ်ပါတယ်ခမ ्या ။ခမ ्या ကမပေးရင် तू ကဘယ်နဲ့လုပ်မလဲလဲ။မပေးရင်တော့ကျွန်တော်လူစင်မမီအောင်လုပ်မယ်လေခမ ्या ။ဟောဒီမှာစာအုပ်သားကြည့်ပါတော့ခမ ्या လို့ပြောတယ်။ဒီအခါကျွန်တော်တို့လည်းသူ့ရဲ့စာအုပ်ကောက်ယူပြီးတော့ဖတ်ရှုရာပြောထားတဲ့အတိုင်းပဲပါရှိပြီးလက်ရေးကတော့ဦးဆန်ရှာရဲ့အမိနဲ့ရထားတဲ့စာနဲ့အတူတူပဲဖြစ်ကြောင်းတွေ့မြင်ရပါတယ်။သူ့ရဲ့စာထဲမှာစာပြန်ဖို့အတွက်အကြောင်းများပါသေးလားဘလူနီးနဲ့များဘယ်နေရာကိုစာပြန်ရမှာလဲတော်ညံများတဲ့လူပဲဗျဟောရီယာခိုးရဲ6000မှာငွေမပေးနိုင်ပေးနိုင်အကြောင်းကိုစာဆွဲပြီးတော့လွတ်လိုက်ရမှာလေခမညာဒီလိုပြောပြီးရနောက်မောင်ထုံးညွန့်လဲစက်ကူနဲ့ပတ်ထားတဲ့အထုပ်တစ်ထုပ်ကိုဖြည့်ပြီးတော့ပြလိုက်ရာအတွင်းထဲမှာတော့ခိုးတစ်ကောင်နဲ့တကွာလောင်ရင်တစ်ခုတွေ့ရပါတယ်ဦးဆန်ရှာလဲချီးမောနဲ့မျက်နှာထားနဲ့ခိုးအိမ်ကိုလှမ်းယူပြီးတော့ခိုးကြီးရင်နဲ့ခမရရဲ့အလုပ်ကံကဘာများလုပ်တယ်လဲကျွန်တော်ကနေရှင်နယ်မီးယာမာကန်ကုမ္ပဏီမှာမန်နေဂျာလူကြီးပါခမရအစုအစကုမ္ပဏီများလားဟုတ်ကဲ့မှန်ပါတယ်ကဲခမရရဲ့ခိုးရင်ကိုကျုပ်ရဲ့အိမ်မှာထားခဲ့ဗျာကျုပ်တတ်နိုင်တဲ့လောက်ကြည့်ရသေးတာပေါ့ရုပ်တရက်တော့ခမရကိုလူစင်မမီအောင်သူတတ်နိုင်တယ်မထင်ပါဘူးအချောင်းထူးပြန်လို့ရှိရင်လေကျုပ်တို့စီကိုပြန်ပြီးတော့အချောင်းကြပေါ့ဟုတ်ပြီလားကောင်းပါပြီခမရရေတစ်ခွက်လောက်တောက်ပြရစေလို့ပြောတော့ကျွန်တော်လည်းအစေခံကိုခေါ်ပြီးရေတစ်ခွက်ကိုယူစေခဲ့ပြီးရနောက်ကိုထုံးညုံကိုပေးစီရာကိုထုံးညုံကဖန်ခွက်ကိုအစေခံရဲ့လက်မှာယူပြီးတော့တောက်တော့မယ်စစ်စစ်မှာချွင်ကနေအတန်ကိုကြားလိုက်ရပြီးနောက်ဖန်ခွက်မှာအစိတ်စိတ်အမွာမွာပဲ့ကြည့်ပြီးကိုထုံးညုံရဲ့လက်မှာလွတ်ကျသွားပါတယ်ကျွန်တော်တို့လည်းဒီအချင်းရောင်မြင်တာကြောင့်အံဩလို့မှမပြီးသေးမီကိုထုံးညုံရဲ့ခြေရင်းမှာမီးတောက်ကလေးတစ်ထောက်ထတောက်ပြီးရနောက်ရုတ်တရက်ငိမ့်သွားပါတယ်ဒီအခါကိုထုံးညုံမှာပြင်းထန်စွာထိတ်လန့်တုန်လှုပ်တဲ့အမူအရာနဲ့သွေးမရှိသလောက်ဖြစ်သွားပြီးထိုင်ရမှာရုပ်တရက်ခုံပြီးတော့ထားလိုက်လေရာဦးဆန်ရှာကတော့ပဒင်းပေါက်ကိုလင်းမြန်စွာပြေးသွားပြီးတိုက်ရှိလမ်းတစ်လျှောက်အထက်အောင်မျောပြီးတော့ကြည့်ပါတယ်တိုက်ရှိမှာဘာတွေများမြင်ခဲ့သလဲဦးဆန်ရှာရဲ့ဘာမှမတွေ့ရပါဘူးဗျာကားတစီမောင်းသွားတာကိုတော့မြင်လိုက်ရပါရဲ့ဟဲ့ကိုထုံးညုံပြန်ချင်းပြန်มาတော့ခင်ဗျာအချောင်းထူးရင်လည်းတယ်လီဖုန်းဆက်လိုက်တာပေါ့ကျုပ်တို့လည်းတက်နိုင်တဲ့လောက်ဆောင်းလျှောက်ပါမယ်ဒီတော့တွင်မှာအနေထိုင်အသွားလောက်သာတစိတ်ဆင်ခြင်ပြီးတော့နေပြီးတော့ဒါထက်တော့ရှိတခွက်ထပ်ပေးလိုက်ပါအောင်ဗျာကိုသိမ်းမအောင်လို့ပြောတယ်ဒီခါကိုထုံးညွန့်ကရှိပါစေတော့ခင်ဗျာတော်ပါပြီလို့ပြောကဒီတိုက်ပေါ်မှာထိုင်နေရခြင်းကိုပင်ဘေးဥပါအန္တရာယ်မကင်းဖြစ်တယ်လို့ထင်မှတ်တဲ့လက္ခဏာနဲ့တိုက်ပေါ်ကနေပြာကြီးပြာရာဆင်းပြေးသွားပါတယ်ဒီလိုဆင်းသွားပြီးရနောက်အင်စပက်တော်ဦးအောင်ဖေကဘယ်နဲ့လဲဆရာခုနကတော့ဘာများဖြစ်တာလဲကျုပ်လည်းပဲမစင်းစားတတ်သေးပါဘူးဖန်ခွက်လဲကွဲတယ်မီးလဲတောက်တယ်လမ်းမှာလဲလူမတွေ့ရဘူးမြန်လဲပြရတယ်တူလိုက်တယ်ခမဘဲနဲ့ဟာပါလိမ့်ဥထုံးဖေရဲ့လက်ချက်များလားအစ်စ်ပေါ့ဗျာဒါပေမဲ့ဘလုံနီးနဲ့စီမံထားတယ်တော့မပြောတတ်သေးဘူးကြည့်ရသေးတာပေါ့လေလို့ပြောတယ်ဒီအချိန်မှာတယ်လီဖုန်းနှိုးဆက်ပြီးတန်ကြတာကြောင့်ကျွန်တော်လည်းတွားရောက်ပြီးတော့နားထောင်လေရာကျွန်တော်မသိတဲ့အတန်နဲ့လူတစ်ယောက်ကဥဆန်ရှာနေတကွကျွန်တော်နဲ့ဥုံဖေတို့ကပါဒီည6နာရီအချိန်မှာ Royal Hotel တို့ထမင်းစားကြွားရောက်ပါမယ်အကြောင်းပြဖိတ်ကြတာကိုသိရပါတယ်ဒီအခါကျွန်တော်ကဖိတ်ကြသူမြည်သူမြေဝဖိတ်ကြအောင်မေးမြန်းတဲ့အခါဦးထုံးဖေလေဓာရုဗေဒဆရာကြီးဦးထုံးဖေပေါ့လာဝင်လာပါလို့ဦးဆန်ရှာကိုပြောလိုက်ပါဗျာလို့ပြောပြီးအတန်ရဆဲသွားပါလေဒီအခါကျွန်တော်ကလူတက်မှုနှမှုနဲ့ဝရမ်းပြေးပြေးနေရတဲ့သူတယောက်ကအစိုးရဆုံထောက်အင်စပက်တော်ကိုများမကသေးကျွန်တော်ရဲ့မိတ်ဆွေဆုံထောက်ကြီးဦးဆန်ရှာကိုပါမထီသေးစားပြုတ်ဝင်လျော်သလားလို့အောက်မေးပြီးဦးဆန်ရှာကိုအကျိုးကြောင့်ပြောပြတဲ့အခါဦးဆန်ရှာကလာဝင်လာခဲ့ဆိုတဲ့စကားကိုကြားရတာနဲ့တပြိုင်တည်းဆက်တဲ့မျိုးကျိန်နဲ့တိုးလိုက်ပြီးတဲ့အလားမခံချင်တဲ့မျက်နှာထားဖြစ်ပြီးဘဲနဲ့လေကိုုံးဖေးတော့မှထင်တယ်လို့ပြောတယ်
ชาวสุเวกกังวันช่วยได้ทำไมอยู่ตัวบีซาลุตัวบายอมลังเสียทวิเมสเตียตัวจิโรชีเลยฉันเอาไล่ยาลาโบเสียก็ตัวเซนชาวสุลีบีอาที่ดูจีเอลบงอาเตบีโรยาจิจิชิลาเลยเพนเนชิชิตัวชาวสุบีอาลุบีอาเลยไอ้เนี่ยฉันนายดีดีใช่ไหมฉันเอาในอุสันชาวรายฮอดเดชิมาโมโดกาวยาสิบีนาวกาบวันในเซนตาจาวีอุสันชาวกงเตลันอัตอาอุมยอจิลายาอาชาวเวียซานเนปเลียชิมีา สิ่งสั่งเสียหลังจากนี้กงยาสายซาติโรมามาเล่นตัวไปจัดแต่งบีสั่งสั่งเนี่ยสิเดาตัวมีอะไรเจ้าเจ้าดูลูกกงผีกับเพี้ยเจ้าดูลิวสิเซนทาร์ไลปิดตัวกูพิฮารุพิวีเอาฮอดเดอร์ด้วยเอวินจาวารีตัวนี้เอวินจาวารีเนี่ยกงผีเนี่ยด้วยกันกงผีกันตัวเอตัวเพี้ยมีเอาอุทุมเพี้ยเจ้าเล็กน่าวจะปงเนี่ยตัวกูตีชาวเบเกบีหลังส่งหลังวารุมาสั่งสั่งพันสิบโอตัวมาจ้าทักเกจังพิวสุบารีทีนั้นดอกมันนี่จะเอ็กซ์แห่งตัวอย่างวิมยาจาวารี ฮอดเดมันนี่จ้าก็ฉันรู้หลายอย่างเลยค่ะก้ามมือจะเอ็กซ์แห่งพิสูจน์ทั้งหมดลูดี้ยาวกับงูจีเนตกว่าอันนี้มาทักเกจังพิสูจน์บีพอยกระดาษเดียวก็ค่ะฮอดเดคู่ต่อทั้งหมดตีดันเป็นเส้นบีโร่สบายไว้มาเนียทั้งยังไปบารีฉันรู้เลยสบายมาทั้งอาจจะอันนี้เงี้ยต้องใจนายอยู่จีโร่ฉันนายเนี่ยสังหารมันได้สิ่งที่ชาวด้วยมีอะไรเจ้าเพนเน่เลยเจ้าดูรัวลาวาอุ้มลาบีอาแต่พยายามได้แบบเช่นนี้บ้างไหมฉันรู้ว่าดีมานี่รู้ตัวก็ท้อนอย
ตัวเองมาเป็นนี่หอดเองมาเป็นทำไมซะจ้าตู้แจ้งเจน่าแจ้งสีนี่ในนาบาร์เวตัวเป็นไหมเจ้าก็รอที่ดูแลเรื่องเมลูเทนเนลูกย่อเลยที่ใช้มาพอยกระลาเดียวอาการด้วยในเวลานาบีแต่ลีฟงมาอุสันชาเนสกับย่อลูจังย่อเลยค่ะอุสันชาเลยแต่ลีฟงสีเอาไล่ตัวไปตัวเปลี่ยนอะไรค่ะมาอุทงเพก้าอายุจีเด็กก็สักเลยที่คุณมาพิจารณาเจ้าทำไมเอียนสานเนี่ยจะบอกตัวมาเลยเจ้าอาจารย์ก็สามาอาเมเนทับบูบีโดจานในเมมหูด้าเจ้า บีบีเจมาลายออกมาเจ้าเมียมาจ้าเลยบารีถ้าเช่นนั้นถ้าเขามีลาวมาลาเซียเจ้าการอบเชนลาเล่เมลูเทนเนียบีกายสานิจ้าซูบีอาลูบีอารีที่น่าดูจะนอนดูเลยพอยกล่าวว่าไม่บีบีอันเอาสบยุดพอยกตั้งมีจ้าบีอันในที่นี้หอดเดือดมาพังพังทายทายสาเรตันเมียวไม่ยอมมาจ่ายบีจะนอนดูเหยื่อข่าวว่ามาทำบีเมียตลอดมีตลอดกว่าแต่แค่ลงมองในเมมเมชินีบารีข้ามาจีด้วยในมาเล อุโรปแต่เมียเอาใจยาในเดียร์เนี่ยสูบแต่เมียเอาใจยาในเดียร์เนี่ยชาวจามีมาดูเลยไทยแลนด์เนี่ยมูยานเนี่ยเอาให้ของเปล่ากับชินิจาราโฮมาไม่จีด้วยมาจ้าจ้าไปเลยซาลาบิโรเอามาเปียบยามเอพี่เปียรูมาอุสันชาเกษาบิซีเรียเข้ามาจะเอาเปียบยาดูตียาเรพี่เปียมยามเชื่อไปเลยที่ลมยูฮอดเดตคู่ลงมองในเมมเมชินิเรียเข้ามาอุสันชาจะเอารุ่นเนี่ยเอาไทยยามมาทำไปเนี่ยเวสวาไทยในจ้าโบจะไม่เบบี ไอ้ด้วยเนี่ยมามีเจ้าหน้าอยู่แม่บุญอะไรเดียวกันเนี่ยอีสัตย์ชายเลี้ยงกูโชคดีที่กับบีไงเจ้าเจ้าบ่าวีโคสันชาขมียาไม่เล่าเลยเนาะแต่ใส่กะลีเล่าเนาะเปียเท่าไรไหมจ้าเลยเนาะสบีอุสันชายน่าอุกกาตีดูเบียร์เรียดน่าอุจายารอุสันชามาอาชาดูมโหเบ้ถ้ารู้เบียร์เสียจีอุทงพิพิจารณ์ติชีบารีอุสันชามาอาตาเบียร์ตัวสวยจริงแท้เอ้าจึงอาโปรโมดีเพลียมาเล่ามาชาเป็นเงี้ยวสวาชินีบารี ที่เขาอุทงพยาสารบีอพยามาสุญญาในจาระใจละที่หาเจ้าเอลูมียาละชาเบขมียาดูรอดีมาเช่ามีเนบีมาเล่าเนาะกุศลชาขมียาเอลูมียาเอาแล้วก็ลาบาลามาเล่าเลยเนะเล่าเนาะเจ้ากันยามามาวูขมียาเอเลเจ้าเนวจีเซนัดดังบิวตัวไหนไหมตีเอละเปล่าเราตานัดเอาขมียาบามาพยามบิดออกมาพี่เนะใจลาลุสุเรที่ขณะมาขมียาจีด้วยสบายไว้มาทันเลียชีเรเองเลยมียาเองเลยพัดานเน นาตันดิโอลูกชอบบาวีแล้วก็ลูกอยู่ตัวบาวีเช่นทบบาตัวบาวีซาดิเพียงสุญญ์จะเอาเฮบิโรชิจาราวจ่ายบารีจันโอการ์โรอุสันชายปัทมาอเมนดาก็เลยทายมาเล่ามาเช่าเงินไว้สอดทายบิโรสั่งในบารีที่ใช้มาเอสวัตโอองเพก้าทายเนียมาโชคดีทวีข้ามาจีเรมาลูกโกมิเดซี่ไออูเสียไปมาเลลูให้ออกของเงินเลยยาอุสันชายยังยังบิโรทุเลเมียบิวมาชาลุมบิวตนาก้า เล็กเข้ามาเชื่อว่าท่านนี้ก็สอบพินัยทาราวคันซายาเจ้าตรียามีวีได้ศึกษาชินียาบีมาเลยที่ใช้มาอุทงพยาสัตว์บีกุศลชาขมย้ายลู่ท้องยงะเจ้าดูเจ้าเนี่ยวิวเป็นยามปีบาสีบีตันนี้แท้ตันนี้เสียแต่บีรอน้องส่งตันนี้ใจเนาะมาปีเวลเลยมันนี่ยาเวเน่อเมียวตามีอามาแข่งกรมนี่เลยอะไรก็อย่าซีตัวเลยไม่เบียหอบีลาลูกย่อเลยที่ใช้มาเอสวัตโอองพิกะมีเจ็บปวดด้วยสียาเจ้า มีเจตสารเจ้าดีเอชบีอุสันชาชีเอาจีเลียอุสันชาเอ็นเอาแต่เดมากาเลียชีเดอุมีนาเจ้า
เอาไม่เลยก็ท้องเปียบาลาบิโอลุเสียงยังเอาอะไรบารีดีลุมีเอาเฮลุมีอาตามส่งมีอุสันชาตู้เย่เปียวมีน่าจะกำลังทำมาไม่ทันเลยนับไปเลยเจ้ามีมาเปียเลยบีอุท้องเปียชะลอสีลอยาโตแล้วนับไปเนี่ยตั้งจมีพลายยาทายเงินเนี่ยตั้งนั่นแต่เช้าจะยาบีน่าจีจันอุสันชาเอ้ป้าเปียงเสียตัวบารีดีเช้ามาอุสันชาเลยมาไม่เทมาเช่นพ่อแก่สามียาจะเสียเปล่าเนี่ยบีเอ้ลูกเจ้าหมอดูพายเงินเลยสิเลยยา อุ้งเพียก็มีเจ้าสาวทำมันชี้จีเรียกค่ะอุ้งเพียมาหูดอเบ้พอยกระลาเดียวเพียงจะจะเอาตัวยาละจ้าลูกเบลัยยาบารีทีนั้นพอยกระลามีสี่มีอันเนี่ยมันจะรู้บ่ามีเอ็มมีอันเนี่ยเข้ามาจีดูยงวิญญาณละจ้าบีโจจ้าไม่มีอันจ้ารอทำมีมีอันอารมณ์กวนเลยสิจ้าตัวยาเรียบีมีอาสาตัวเอ็งอะไรมารู้มาแล้วเวลาสามีลูกยูจินขยันละจ้าเปียส่งเลยสิจ้าตัวยาบารีจรวดเนี่ยอุสันชาอุ้งเพียรู้เลยหัวเดียมาสี่เบลัยเบียนเนี่ยทว่าละจ้าเรียกค
ဖေကတိုက်ပိုင်ရှင်ကိုတွေ့အောင်ရှာပြီးအချိုးချောင်းမေးမြန်းတဲ့အခါမိလောင်ချင်းအဆမှာအလွန်တရာထူးဆန်းကြောင်းမိမိတို့ညစာထမင်းစားပြီးလို့အိမ်ရှိခန်းမထိုင်နေကြစဉ်မိလောင်ကြီးတစ်လုံးပရင်ပေါက်မှဝင်လာပြီးတခန်းလုံးအနှံ့ပြလောင်ကျွမ်းသွားတာကြောင့်မိသည့်ပစ္စည်းကိုများမယူငင်နိုင်ပဲပစ္စည်းလက်မှတ်ထွက်ပြေးကြရကြောင်းဒါပေမဲ့မိမိရဲ့တိုင်မှာမိအာမခံထားတာကြောင့်အရင်မကြည့်လာကြအောင်ပြောဆိုပါရီဒီခါဦးဆန်ရှာကမိသည့်မိအာမခံကော်မတီမှာမိပောင်ထားပါတလဲလို့မေးတော့အမျိုးသားမိအာမခံကော်မတီမှာမိပောင်ထားကြအောင်ပြန်ပြောတော့ဦးဆန်ရှာကကျုပ်ထင်သားပဲလို့ပြောတယ်တိုက်ပိုင်ရှင်လည်းအံ့အားသင့်စွာနဲ့ကြံနေရပါတယ်လမ်းခရီးကိုရောက်တဲ့အခါဦးဆန်ရှာကဦးအောင်ဖေကိုဒီအမှုအကြောင်းစဉ်းစားလို့သေးသည်ဖြစ်လို့မနှက်ဖြံမှတွေ့ကြဖို့ပြောဆိုရာဦးအောင်ဖေလည်းသူ့အဆောင်ထားခဲ့တဲ့လူများကိုစစ်ဆေးဖို့အတွက်ပြန်လည်ထွက်ခွာသွားပါတယ်အရိညာမှာတော့ဦးဆန်ရှာကကျွန်တော်ကိုလည်းစကားတစ်ခေါက်မှမပြောဘဲဖန်ခွက်တစ်ခွက်ကိုဇပွဲပေါ်မှာတင်ပြီးအနီးနားကလထိုင်ပေါ်မှာတရော့ကိုကြိုးမျိုးမျိုးညှိပြီးတော့ထိုးနေရအောင်သာမြင်ရသည်ဖြစ်တာကြောင့်ကျွန်တော်လည်းနားကြီးလာတာနဲ့အဲ့ရကိုဝင်ပြီးတော့အိတ်ဆက်ခဲ့ပါတယ်မနက်လင်းလို့အဲ့ရမှာထားတဲ့အခါဦးဆန်ရှာကဇပွဲမှာထိုင်ပြီးမနေ့ညတော့အဝေးစားနေပဲရှိနေပါတယ်ဘယ်နဲ့လဲဦးဆန်ရှာခမရတညာလုံးမအဲ့ဘူးလားဟုတ်ကဲ့မအဲ့ဖြစ်ဘူးဗျာဘာရီများလုံနေရတော့ဗျာစုံစမ်းစရာလေးတခုရှိနေလို့ဗျာနေရာကြပြီလားကြပါပြီကြည့်ချင်တော့ဖန်ခွက်တစ်ခုယူခဲ့စမ်းဗျာလို့ပြောတယ်ဒီခါကျွန်တော်လည်းဖန်ခွက်တစ်ခုကိုယူခဲ့ပြီးစပွဲပေါ်မှာတင်ထားရာဦးဆန်ရှာတရောကိုကောက်ယူပြီးတော့လေးချောင်းသောကြိုးတို့အနက်နှစ်ချောင်းကိုခတ်အားအတန်ဖျက်အောင်လက်နဲ့မထိတထိပိတ်ပြီးလေးကြိုးပြူတစ်ပြိုင်နက်ထိုးလိုက်ရာဖန်ခွက်ဖြတ်ခနဲမိပြီးတော့ကွဲသွားပါတယ်ဒီအချင်းရာကိုကျွန်တော်လည်းအံ့ဩစွာနဲ့ကြည့်နေရပါတယ်ဂျာမနီပြည်ကပရိုဖက်ဆာကြီးတယောက်ရေးတဲ့စာအုပ်တအုပ်ကိုကျုပ်ဖတ်ရဘူးလေဖတ်တုန်းကတော့မယုံတယုံပဲအခုတော့တညာလုံးစမ်းကြည့်မိလို့ရှုံပါပြီဗျာဩဦးထွန်းဖေတို့ကဒီညံငိုးဗျဒါနဲ့အဲ့တုန်းကဘာအတန်မှမကြားရပါလားအတန်အဆိုတာကြားရတဲ့အတန်လည်းရှိတယ်မကြားရတဲ့အတန်လည်းရှိတယ်ဗျကျုပ်တို့ခမားတို့ရဲ့နားကအင်မတန်မှထင်ရှားတဲ့အတန်ကိုပဲကြားရတာ哦ဒါပေမဲ့ဗျာဆိုပြီးတော့ဆက်လက်ပြီးတော့ပြောဖို့ကြံတဲ့အချိန်မှာတကားခောက်တန်ကြားရတာကြောင့်ကျွန်တော်ကသွားရောက်ပြီးတော့ဖွင့်ပေးလိုက်ရာမနေတော့ကလာရောက်ခဲ့တဲ့ကိုထုံးညင်းကတုံ့လှုပ်တဲ့အမူအရာနဲ့အိတ်ခမ်းတွဲုံတိုးဝင်လာပြီးသူ့ရဲ့နောက်ကအင်စပက်တော်မောင်ဖေလည်းထက်ချက်မကွာလိုက်ပါလာပါတယ်။ကလထိုင်မှာထိုင်မိရတဲ့ပြိုင်နဲ့ကိုထုံးညင်းကဦးဆန်ရှာရဲ့စကားကိုနားထောင်မိတဲ့အတွက်မိမိမှာအချိုးကျစုများနင်းနာဆုံးရှုံးရပြီဖြစ်ကြောင်း။ယမန်ဒီညက42လမ်းတိုက်ကိုမိလောင်ခြင်းမှာဦးထုံးဖေတို့လူစုရဲ့လက်ချက်ဖြစ်ပြီးအဲ့ဒီတိုက်မှာငွေ9000နဲ့သူ့ရဲ့ကုမ္ပဏီမှာမိပောင်ထားပြီဖြစ်ကြောင်း။အကယ်၍ဦးထုံးဖေတောင်းခံတဲ့အတိုင်းမူလကပေးလိုက်ရရင်တော့ဒီလောက်ထိနင်းနာဆုံးရှုံးခြင်းဖြစ်မှာမဟုတ်ကြောင်းများညင်းညူပြီးတော့ပြောဆိုပါရီဦးဆန်ရှာလည်းကိုထုံးညုံရဲ့မိတွန်ချင်းတို့ကိုခပ်ပြုံးပြုံးမျက်နှာထားနဲ့နားထောင်နေရရှိလေရာအင်စပက်တော်ဦးအောင်ဖေကကျွန်တော်ကတော့အကြံတစ်ခုပေါ်လာတယ်ဆရာမနေ့တုန်းကအင်္ဂလိပ်လေးပြန်တစဉ်ရန်ကုန်မှာဆက်ရောက်လာတယ်ဆရာရဲ့ဒါဆိုရင်တော့ဦးထုံးဖေစီကခိုးလွတ်ကြည့်ပြီးလေရင်ပြန်နဲ့လိုက်ကြည့်လို့ရရင်ဦးထုံးဖေတို့ပုံနေတဲ့နေရာကိုသိနိုင်ရဲလို့ခမရဆိုလိုချင်တာမို့လားဟုတ်ပါတယ်ဆရာဒါဆိုရင်လေရင်ပြန်ခမရရအောင်လို့ငားနိုင်ရင်လဲစမ်းကြည့်ရပါဗျာပလိမင်းကြီးကိုယ်တိုင်စာရေးပြီးတော့ငားရင်တော့ရတော့ပါရဲ့ဇာဒါဖြစ်ရင်ဘယ်တော့စမ်းကြည့်မလဲဒီကနေ့ရရင်ဒီကနေ့စမ်းတာပေါ့ကောင်းပါပြီဇာဒါဆိုရင်ကျွန်တော်ပြေးပြီးတော့စီမံလိုက်ပါအောင်မယ်လို့ပြောပါတယ်ကိုထုံးညုံကလိုက်ပြီးတော့ကြည့်မယ်မို့လားခိုးလွတ်တဲ့အချိန်ကြတော့မှကျွန်တော်လာခဲ့ပါမယ်အခုတော့ကိစ္စလေးတခုရှိသေးလို့ပြန်မရစေရုံခမရလို့ပြောပြီးရတော့ဦးဝုံးဖေနဲ့ကိုထုံးညုံတို့တိုက်ပေါ်ကနေဆင်းသွားကြပါတယ်ဒီနောက်နာယီပြန်တခြားတော့မှာဦးဝုံးဖေနဲ့မောင်ထုံးညုံတို့ပြန်လဲရောက်ရှိလာလေရာဦးဝုံးဖေကပလိမင်းကြီးရဲ့အမိန့်နဲ့
Lain biar ngaya yasih ke ibu jauh jauh hari. Tiga usan syaga, kau yang cerah mah cibi lupa sahu, mangtonyo ia tak ziliya. Mangtonyo le, awak dah insar jauh ia tak kebari. Tahu kan ting wayu bila romi, midi ni ne, midi ni awak wayu yang mici jauh, biar biru jauh. Di nado jono le ule, lain biar thaya pade, mian dah bagun do, kau ne dekwa doa jauh hari. Lain biar mangtonyo le, sendai sahaja liya ziliya, usan syaga. โคเราไอ้มาทอยู่ยันเอาเช็คให้น้องอาสาวชะล้อมมาจีนเอางาอันเต็มบีซี่เอาซีมันทับไปดีเนาะเลี้ยงเบี้ยก้องเงี้ยหมูเบี้ยได้เลยยาก้องเงี้ยเอาเช้าลุเช้าปีไรแต่ในเดือนนี้อุตส่าห์เช้าเลยโคลุปีไรไปดีแล้วมาลุไรแต่ในเดือนนี้โคว่าอันเหงเงี้ยมีอาชีพเวก้าเปลี่ยนตั้งเบี้ยเนาะมีอาสุสุยาดูเปลี่ยนตั้งตัวไปดีเลี้ยงเบี้ยงอะไรตู้ยันเอาดูมียาวไรเขียบไปดีจันทร์รู้มาโรดีดีใจมาอุทงเพย์ป้องอาอยากูติชียาโรเมสุบีโรเอาเม
jabi si ayi, niya jabi kutai mau yelu piosu liya si bari. Lo lai dea kuga, lo ya ajama namane kan piya miya nere piya na, kuda kong na kong tong ngau, sa diro kong ye mo ma bo la bari. Chano roji nere chen dwe ma, ku o kong yea do biro la liya, nao so maro kong ye de piya lo, ku miya ne piya nere di piya da chao, le yin piya mong do ma, miya si shok tui bi, pei nao ku la ya mamati be, da pa kwen o piya la gaya bari. ทีเขาอุตส่าห์ชาเลยขับยองเบี้ยวมีนาเนี่ยเป็นอะไรกูงงไปเยอะลูกมีเดี๋ยวเขาไปเสียเอ้ยเลี้ยงเบี้ยเนี่ยไล่แม่เจ้าประตูว่ามีตัวบิดอตรีมไปไล่บาลีขั้นไล่เลี้ยงมาขมยาทีเขารู้เพี้ยฉันรู้ยังกูมันนี่งาบาจีมาดอมมาเว้ยเป็นอะไรเล่าอย่าบาลีขมยาโคลบโบเลมชิโร่ตอนนี้เธอตอนนี้เจ้าดูดูวิดาวน์มาเว้ยขมยานี่จะมาอุ้มยาเจ้าดูจะมาอุ้มไหมขมยารู้จะน่าหนาว เจ้าเบี้ยสีละเช่นพี่นี่เลยไม่เท่เนี่ยที่กันนี่สวยเนาะประตูใหญ่ได้เอาไม่เชื่อไม่มาดิวมาโชว์ตีเบาขมยาซาเรมันเจ้าเนี่ยได้ไปบ้านแม่ลูกยี่ไรเดียวมั้งล่ะเบี้ยซาอย่าบาลเลยไม่เท่เนี่ยกันไก่เบี้ยจะเอาสูบยาเบี้ยซาอย่าเรียกอะไรกูทนอยู่จะโน้ตเองชั้นไม่ยอมลากไปรอลูกเบี้ยก้าจะโน้ตเลี้ยวเลยมีเรื่องตัวดูดูความเบี้ยลากใจยาสต็อกกี้แล้วเจ้าเด็กขมาค่อยๆเกจ้าบารีอาจารย์ยังตัวมีเด็กขมาอุตส่าห์เชื่อ
ဘာများရောမြကိုထုံးညွန့်ရဲ့နောက်မယောင်မလဲလိုက်သွားပြီးတော့တိုက်ရှိကိုရောက်ရင်လူဝင်လူထွက်များအမှတ်တမဲ့ကြီးကစားများဒီလိုပြောတော့ကျွန်တော်လေကိုထုံးညွန့်ကမော်တော်ကားတစ်စင်းပေါ်တက်သွားတာကိုမြင်လို့အခြားကားတစ်စင်းနဲ့လိုက်ခဲ့ပါတယ်ကိုထုံးညွန့်ရဲ့မော်တော်ကားကိုရပ်ပြီးကိုထုံးညွန့်ကားပေါ်ဝါစင်းနဲ့အခါကျွန်တော်လေမော်တော်ကားကိုအနေငယ်ကျွန်တော်ပြီးမောင်းစေပြီးမှကားကိုရပ်စေပြီးကိုထုံးညွ
ฉันเอาไว้ฉันเลี้ยงชาติซีเน่มันนี่มวยอันนี้ไรเข้าไปเลยฉันเอาลูกนี่ทายาเลี้ยงลิซเอ๋อยาวดอกกูท้องยัวเลี้ยงชาวบ้านนี่เสียบีไต่บ่ตัวตัวเลยยาฉันเอาเลี้ยงชาวลูกไรเบียนเอาไต่บ่ตัวตัวละเข้าไปทีข้ากูท้องยังอ่ะอุ้งเสียนชาวซาร์จังเปียตาเลียสิบีอริสากะอุ้งท้องเพียดมาพิกาเอาบาดายบาสิบารี เปลี่ยนสาวยาสีใบงวยอุจจาริญญาหน้าอีเปลี่ยนตาเฉยเฉยหน่วยปีแรกเสียไปเขากระเลยนี่เสกุญจีอะไรพวกนี้เขาใหญ่ตัวด้วยไงเรตุเดียวเทลาเทวะอภอปาลีนี่อะไรตัวมั่งสิตัวยาเรนงวยทายามีเนียนี่ใครต้องอยากกวาดเรนตุลูกอภอจะอุดเดียวเทลายามีอภอปาลีนี่น่าเล่าสิ่งอะไรมีสาวพระเจ้าเบียนเอาอุสันชาติดีสาขมย่าอะไรเทวเป็นนี่เนี่ยมียาวลาตาเลียบะเอ็งอุจจาริญญาเบียนเอาประเทศเบาการีมีอันจีนี่ร ได้เสียมาการที่ยาบีดูดียาวกับวันนี้เส้นอะไรฉันเอาเอ็มยันเอามาจีบีสาวได้เสียมาชาตัวอะไรบ้างที่รูปย่อเราอุตส่าห์ช้าฉันเอาจีบีที่รู้ก็กดทอนยังไงได้บ่วันนี้เส้นบีดอกก็อยู่ยาลาลุ่มไปเลยกดทอนยังไงเลยห้องแม่ช่างเปียวไปเลยตุลูดาวเนี่ยงวยอยู่ที่นี่ขมย่าอย่างฉันเลยมาบ้างละช้าไม่ใช่เป็นเรื่องอะไรขมย่าก็มันนี่อะไรดาลุจิมยากะก็มันนี่เนี่ยน่าสงสารเจ้ามาขยันภาษาเนี่ย ตัวดาวเนี่ยงวยอยู่ก็มันนี่อะไรใส่ทบีโร่ไปเบียร์สีร้อนลุ่ยแดนแดนได้โดนในวารีอุตส่าห์ชาสิวจะนอนได้ไม่โมลาเราตัวดูกะเชิงกงมาเรสูบีโร่กางกางตัวผมดูชาวเขาขมย่างวยอยู่รังมันนี่กันเองอะแผ่นใต้กันเนี่ยเต้นเท่าท่าวารีลุ่ยไปเลยที่เขาอุตส่าห์ชาวงวยสักกูละงวยตาลาลุ่ยไปวารีงวยสักกูบ่าวไปขมย่างลุ่ยไปรอแล้วแบบนี้ไม่อยู่บีบีลาลุ่ยไปจะมาเลย
ကုမ္ပဏီရဒါရိုက်တာလူကြီးများကတော့ကိစ္စအေးသွားအောင်မှတ်တောင်မှတ်ပါနေတော့လို့ပြောနေတယ်။ဒါပေမဲ့ကျွန်တော်ကတော့မှတ်ထားပါတယ်ခင်ဗျာ။ gain gain ကောင်းပြီလေ။ဒီကနေ့ည10နာရီလောက်ကိုငွေနဲ့တကွာခင်ဗျားရအောင်လာခဲ့ပြီးတော့ကိုအောင်ဖေကိုလည်းကျုပ်ခေါ်ပြီးတော့ထားနေမယ်။ကျုပ်တို့ကိုယ်တိုင်လိုက်လာပြီးလမ်းပေါ်ကနေစောင့်နေရင်မယ်။ခင်ဗျားကတော့သူမာတဲ့အတိုင်းသွားပြီးတော့ထားပြီးတော့ပြန်ရဖို့အတွက်တော့ကျုပ်တို့ရဲ့တာဝန်ပဲရှိပါသေးတော့ဗျာလို့ပြောတယ်။ဒီခါကိုထုံးညွန်လည်းကောင်းပါပြီခင်ဗျားလို့ဆိုကတိုက်ပေါ်ကနေဆင်းသွားပါလိမ့်။သူထွက်သွားတဲ့အခါမှာဦးဆန်ရှာကဖဲနဲ့လေကိုသိမ်းမောင်သူပြောတဲ့အတိုင်းပဲလားလို့မေးတယ်ကျွန်တော်ဖြစ်တော့မမြင်ပါဘူးခင်ဗျာတိုက်ရှိမနီးမိုးရနေပြီးတော့စောင့်ကြည့်နေလိုက်တာဘယ်ရမော်တော်ကားမှရှက်တာမမြင်ရဘူးဗျသေချာရဲ့နော်ကိုသိမ်းမောင်သေချာပါရဲ့ခင်ဗျာဖဲနဲ့ကြောင့်ကိုထုံးညုံကလိန်ပြီးတော့ပြောပါလိမ့်ဒီလိုပြောတဲ့အခါမှာဦးဆန်ရှာကပြုံးကြည့်ပြီးသိချိန်တန်းတော့သိပါလိမ့်မယ်ဗျာလို့ဆိုတယ်အဲ့ဒီည10နာရီချိန်ခန့်မှာအင်းစွတ်တော်ဦးအောင်ဖေရောက်လာပြီးမကြမီချိန်အတွင်းမှာမောင်ထုံးညော်လည်းငွေထုံးတဲ့တကွာရောက်လာပါလိမ့်ဦးဆန်ရှာနဲ့ဦးအောင်ဖေတို့လည်းဒီညအတွက်ဆောင်ရွက်ဖို့ကိစ္စကိုစီစဉ်လျက်ရှိကြရာကိုထုံးညော်ကအလွန်နှမျောတတတဲ့လက္ခဏာနဲ့ငွေထုပ်ကိုခဏခဏကြည့်နေပါလိမ့်ဆန်းနှနာရီထိုးရတဲ့ပြိုင်နဲ့ဦးဆန်ရှာအစင်သက်မှတ်ထားတဲ့မော်တော်ကားကဆက်ရောက်လာပြီးကျွန်တော်တို့လေးဦးလည်းတိုက်ပေါ်ကနေဆင်းချပြီးရတော့ကားပေါ်ကိုတက်တဲ့အခါကားကဆာပြီးတော့မောင်းနေပါလိမ့်ပြည်လန်းရှိအရှိတ်ဘက်ခေါက်ကလန်အနီကိုရောက်တော့ကားကိုရက်စီပြီးကျွန်တော်တို့လည်းကားပေါ်ကနေဆင်းသက်ကြပါလေ။လာပြေကျော်လေးရဲမြတ်သာရှိသေးသည့်ဖြစ်တာကြောင့်လာမင်းကကောင်းကင်မှာကြည်လင်စွာထုံးပါလျက်ရှိပါလေ။အချိန်ကတော့ည12နာရီခွဲအချိန်ပါ။စစ်ကွင်းကြီးအနီတစ်ပင်ကြီးတမင်အောင်မှာစောင့်ဆိုင်ပြီးတော့နေကြပြန်တာကြောင့်နိုင်ပြန်တစ်ချက်ထိုးရတဲ့တပြိုင်နက်ကိုထုံးညို့ငွေထုံးနဲ့ဆေးလွှတ်လိုက်ပါလေ။ဒီနောက်ကျွန်တော်တို့လည်းသူ့ကိုမျက်ချီမပြတ်ရအောင်ကုန်းမြင့်တစ်ခုမှတက်ပြီးတော့မျောကြည့်နေလေရာကိုထုံးညုံကကုန်းမြင့်များခြိုက်များကိုကျော်လွန်ပြီးတဲ့နောက်ငွေထုပ်ကိုကွင်းကြီးရဲ့အလယ်မှာရှိတဲ့တွင်းငယ်ထဲမှာထည့်ထားခဲ့ပြီးကျွန်တော်တို့ရှိရာသို့တဖန်လှည့်ပြီးတော့ပြန်လာပါလေကျွန်တော်တို့လည်းကုန်းမြင့်မှတက်ပြီးငွေထုပ်ထားရှိရာအရာကို၎င်းကိုထုံးညုံကို၎င်းမျှော်ပြီးတော့ကြည့်နေကြရာကွင်းကြီးရဲ့ပတ်ပတ်လည်မှာလည်းပလိတ်သားတို့ကဝိုင်းရံချောင်းမြောင်းလျက်ရှိကြောင်းကိုဦးဦးဖေပြောပြတာကြောင့်သိရပါလေသူတို့ရဲ့အချက်မှာငွေထုပ်ကိုတစုံတစ်ယောက်သောသူကယူဖို့အတွက်ပေါ်ထွက်လာတဲ့တပြိုင်နက်လေးမျက်နှာသောအရာတို့မှပလိတ်တို့တပြိုင်တည်းပြေးလာပြီးအဲ့ဒီလူကိုဖမ်းဆီးဖို့ဖြစ်ပါတယ်ကိုထုံးညုံကကျွန်တော်တို့ထံကိုပြန်ရောက်လာပြီးတဲ့နောက်၅မိနစ်ခန့်မြာကြာတော့လဲတစုံတယောက်သောသူကမြငွေထုပ်ကိုယူဖို့အတွက်မပေါ်ထွက်လာပဲရှိလေရာကျွန်တော်တို့လည်းတိတ်ဆိတ်စွာအသက်အောင်ပြီးတော့စောင့်ကြည့်နေကြရသည်ဖြစ်တာကြောင့်ရင်ဖိုလိုက်လျက်ရှိပါတယ်တခဏမြာကြာတဲ့အခါငွေထုပ်ထားတဲ့အရာမှမှိုင်းရမှိုင်းရလာလေရာကိုအောင်ဖေကစောင့်ရသည်မဟုတ်ပါပဲနဲ့စီးနှင်းမြာကြာလာလေသလားလို့အန်ဩကနှာခေါင်းကိုပြင်းထန်စွာရှူရှိုက်လျက်ရှိပါသည်ဒီတော့တွင်ငွေထုပ်ရှိရာအရမှမိုင်းတီထံမိုင်းတက်လာပြီးနောက်ဆုံးမှမိခိုးများဦးကထွက်ပြီးတကယ်တို့တလေးလေးနဲ့တက်လာပြီးဝင်းကျင်ထက်အရက်ကိုမမြင်နိုင်ပဲရှိပါသည်ဒီအချိန်မှာဦးဆန်ရှာကလာကြပြို့ကိုုံးဖေစီးနေမဟုတ်ဘူးပြို့မိခိုးတွေပြို့လို့ပြောပြီးရင်နောက်ငွေထုပ်ရှိရာအရတို့တဟုန်ထိုးပြေးသွားပါသည်ကျွန်တော်နဲ့ဦးအောင်ဖေတို့လည်းသူ့ရဲ့နောက်ကိုလိုက်ကြလေရာအတန်ငယ်ပြေးမိပြီးရင်နောက်မိခိုးအတီးဖြစ်လျက်ရှိပြီးမိသူကိုမျှမမြင်ရပဲရော်ရမ်းကသာပြေးကြရပါလေ။ဦးဆန်ရှာမှာတော့အပြေးလဲလင်မြန်းတဲ့အပြင်မှန်းချေလဲကောင်းတာကြောင့်ငွေထုပ်ရှိရသူရှေးဦးစွာရောက်သွားလေရာကျွန်တော်တို့မှလည်းသူ့ရဲ့နောက်သို့အလဲလဲအကွဲကွဲနဲ့လိုက်ကြရပါလေ။ဦးဆန်ရှာကဆရာကြီးနဲ့ပြေးသွားပြီးငွေထုပ်ရှိရကိုရောက်တာနဲ့တပြိုင်နက်ခေါင်းရိုက်တဲ့တွင်းငယ်ကိုလက်နဲ့နှိုက်လိုက်ရာငွေထုပ်ကိုစမ်းမိရကြောင့်နောက်မကျသေးဘူးလို့ဆိုပြီးဝမ်းမြောက်မိပါလေ။နောက်ထပ်တစ်ခဏမှာခက်အေးအေးရှိတဲ့လက်တစ်ဖက်ကဦးဆန်ရှာရဲ့လက်ကဝတ်ကိုစုပ်ကင်လိုက်ပြီးဒေါသကြီးတဲ့လက္ခဏာနဲ့အန်ကျိတ်ကလေးတန်းနဲ့ချင်းဝါလေးရာဦးဆန်ရှာလဲလက်ဝဲဘက်လက်သီးနဲ့ထိုသူရဲ့ပချိတ်လောက်ရှိရာကိုကော်ပြီးတော့ထိုးလိုက်ပါလေဦးဆန်ရှာကလက်သီးပြင်းသူတယောက်ဖြစ်တဲ့အပြင်အသက်အပုပ်မှလည်းကျင်လည်သည်ဖြစ်တာကြောင့်သူ့ရဲ့လက်သီးချက်ဆွဲခဲ့လျင်ထိုသူမှတုံးကနဲ့လဲရမည်ဖြစ်လေရာယခုမှတော့လူကိုမမြင်ရဘဲရော်ရံပြီးတော့ထိုးရခြင်းများဖြစ်တာကြောင့်ပခုံးဝန်သာထိုးမိပါလေတဖက်ကလူကလည်းလက်စားချည်တဲ့အနေနဲ့ဦးဆန်ရှာရဲ့ရင်ဝါကိုလက်သီးနဲ့ထိုးလိုက်ရာကျွန်တော်တို့မှလူဘုံမမြင်ရတော့ညာလေ။အိုခနဲ့အတန်ကြားလိုက်ရပါလေ။ဒီအချိန်မှာဦးဆန်ရှာကစိတ်ကောင်းကောင်းထွက်ပြီးဖြစ်လို့ထိုသူရဲ့လက်ဘေးကိုညှက်ကမြေပေါ်သို့ကင်ပေါက်မယ်ပြုတော့အဲဒီလူမှလည်းခွန်အားကောင်းသူဖြစ်လို့နှစ်ယောက်စလုံးမြေပေါ်ကိုလိမ့်သွားကြပါလေ။ဦးအောင်ဖေနဲ့ကျွန်တော်တို့ရောက်လာပြီးဦးဆန်ရှာကိုကုညီကထိုသူကိုဖမ်းဆီးကြတော့ပလိတ်သားတို့လည်းအရက်လေးမျက်နှာမှာရောက်ရှိလာပြီးလက်ထိတ်ခတ်လိုက်ကြပါလေ။အဲဒီလူကအခြားလူမဟုတ်ဘဲဓာတုပေတာဆရာကြီးဦးထွန်းဖေဆိုသူပဲဖြစ်ပါလေ။ဦးဆန်ရှာလည်းအချင်းသမားကိုပလိတ်များနဲ့ထားခဲ့ပြီးလက်နှိုက်တံမီးတစ်ခုနဲ့ကွင်းပတ်လေသို့လျှောက်ပြီးတော့ကြည့်လေရာ
တွင်းနဲ့ပေ150ခန်းဝေးတဲ့အချက်မှာမြေကြီးများလူတယောက်ပုံအောင်လောက်တူးထားတာတွေ့ရပါတယ်ဒီနောက်ဦးဆန်ရှာကဓာရုဗေဒနားလေတိုင်းညောင်အလွဲသုံးစားပြုတဲ့လူတယောက်ပဲပြောကံကောင်းလို့ဗျာနည်းနည်းကလေးများနောက်ကျသွားလို့ရှိရင်ငွေထုပ်ကိုယူပြီးတော့ဒီဘက်တွဲမှာပုံပြီးအပေါ်ကနေဒီကောက်တက်ထားလိုက်ရင်ဘယ်နည်းနဲ့မှကျုပ်တို့တွေ့အောင်ရှာနိုင်တော့မှာမဟုတ်ဘူးဗျအောင်မဲဒါထတ်တော့တခုမေးနေပါသေးတယ်ဗျာလို့ပြောပြီးဦးဆန်ရှာလည်းပလိတ်များရှိရောက်သွားပါတယ်ဒီအချိန်မှာကိုထုံးညွန့်ကဖန်ထားခံရတဲ့ဓာရုဗေဒဆရာကြီးဦးထုံးဖေကိုထိုးတော့မီကြိတ်တော့မီကဲ့သို့ပြုနေရာဦးဆန်ရှာကဟိတ်ဟန်လုံးမနေပါနဲ့ကို့အဖေကိုထိုးတတ်လို့တော်နိုင်မှမလားကိုထုံးညွန့်ရဲ့လို့ပြောတဲ့အခါကိုထုံးညွန့်မှာမျက်လုံးများပြူးလျက်ရှိပါတယ်ကဲကိုအဖေနှစ်ယောက်စလုံးကိုဖမ်းပြို့အာခညံသွားတဲ့တားဖဗျာလုံမာလီရောလို့ပြောတယ်ဒီခါမှပလိတ်တို့လည်းနှစ်ယောက်စလုံးကိုဖမ်းချုပ်ပြီးဌာနသို့ခေါ်ဆောင်သွားကြပါတယ်ဒီလိုနဲ့အပြန်လမ်းမှာဦးအဖေကသူတို့ကတားဖမန်ဆရာကဘယ်နဲ့များတည်တယ်လဲဆရာလို့မေးတယ်ခိုးလွတ်တဲ့အချိန်ကလေးကကျုပ်ကကိုထုံးညွန့်ဟာတကယ်မဟုတ်ပဲသူတို့နဲ့ကြံစီပေါ်ကြံစီပဲလို့ရိမ့်မိရအောင်ဗျရိမ့်မိတဲ့အတိုင်းပဲကိုသိမ်းမအောင်တိုက်ပေါက်ကနေဆောင်ပြီးတော့ကြည့်နေစေတယ်ကျုပ်ကိုယ်တိုင်ကလည်းသူ့အကြောင်းကိုဆုံးထောက်ကြည့်လိုက်တော့ဦးထုံးဖေနဲ့ကိုထုံးညွန့်ဟာတားအဖဖေကြောင်သိခဲ့ရတာကိုဗျအဖေကတားကိုငွေညှစ်ပြီးတော့တောင်းနေရသေးလားဆရာကြီးဩကိုဦးဖေကတဲပြီးတော့ဝေးတာကိုဗျကိုထုံးညွန့်ပေးတဲ့ငွေဟာသူ့ငွေမဟုတ်ဘူးကုမ္ပဏီကထုတ်ပြီးတော့ပေးရတာပဲဩဒါဆိုရင်တော့ဟုတ်ပါပြီဆရာကြီးဦးထုံးဖေမှာသားတယောက်မကားသေးဘူးဗျ ရာဓူးဌာနန္တရကြီးတဲ့နေရာတွေမှာလောက်ကင်နေတဲ့သားကြီးတွေရှိသေးတယ်။ဦးထုံးဖေကိုဖမ်းမိပေမဲ့ကျုပ်ကတော့ဒီအမှုအေးသေးမယ်လို့မထင်ပါဘူးဗျာလို့ပြောတယ်။ဒီလိုမျိုးဦးဆန်ရှာတွေးထင်တဲ့အတိုင်းမှန်ကန်ကြောင်းလည်းနောက်အခါမှသိရှိခဲ့ရပါတော့တယ်။ Professor ဆရာကြီးဦးထုံးဖေကိုဦးဆန်ရှာလက်ရဖမ်းမိရာကြောင့်အချုပ်ထောင်ထဲမှာသွင်းထားပြီးရုံးမတင်ပြီးစစ်ဆေးမယ့်နေ့မှာရန်ကုန်မြို့သူမြို့သားများနမဲကြော်ကြားတဲ့တရားခဏတို့ဖြစ်တာနဲ့အညီအမှုကိုနားထောင်ဖို့ရုံးတို့လာရောက်ကြလေရာနနစေနာကြီးမထိုးမိအချိန်ကလေးကတယုံလုံးပြည့်နေလျက်ရှိနေကြပါလေ။အချို့သောသတင်းစာတို့ကလည်းဦးထွန်းဖေရဲ့အထုပ်ပတ်တီကိုဂျာမနီပြည်သို့ပညာသင်သွားရောက်ဒီမှာစလို့လူသက်မှုနဲ့မှားယွင်းဖန်ဆီးခံရခြင်းများတတ်သူထင်ရှားပေါ်ပေါက်လာတဲ့အခါဦးထွန်းဖေကမိမိကိုမတရားသဖြင့်ထောင်းသွို့သွင်းပြီးအကျဉ်းချခံရသည့်အတွက်မကျေနပ်သည့်ဖြစ်လို့ဂျူရီလူကြီးများနဲ့တပ်သေးများပေါ်မှာလက်စားချေပုံများသူ့ရဲ့သားများကကူညီဆောင်ရွက်ပုံများနောက်ဆုံးမှဦးဆန်ရှာလက်ရဖန်ဆီးပုံများကိုတပ်ပုံနဲ့တကွာရေးသားဖော်ထုတ်ကြလေရာပရိသတ်တို့မှာရုံးဝင်းတွဲမှာသတင်းစာကိုစီနဲ့ကြိုးမိန်ကြမယ်မကြမယ်ကိုအသီးသီးထင်မြင်ချက်ပေးကြပြီးစူညံစွာရှိနေကြပါလေ။ဦးဆန်ရှာမှာလည်းဒီအမှုမှာအရေးကြီးတဲ့တသက်ကြီးတယောက်ဖြစ်ရလေကအစိုးရဆောင်တော့အင်စပက်တာဦးအောင်ဖေနဲ့ကျွန်တော်တို့အပါအဝင်ဦးဆန်ရှာနဲ့အတူအစိုးရရှိနေကြီးမစ္စတာပေါ်ရီစင်နဲ့ဆယ်နာရီအချိန်မှာသူ့ရဲ့အလုပ်တိုက်မှာတွေ့ဆုံဖို့ချိန်ဆထားသည့်ဖြစ်လို့၃ယောက်သာတွားရောက်ကြပါလေ။လန်လေးစင်မောင်ထွက်လာပြီးစူးရီဖရာတို့ရောက်တာနဲ့တပြိုင်နက်လူအမြောက်များစုယုံကစကားစူညံစွာပြောဆိုနေကြသည်ကိုတွေ့ကြတော့ဦးအောင်ဖေကသူတို့ရဲ့အလေကိုတိုးဝင်ပြီးအကျိုးအကြောင်းမင်းမြန်စုံစမ်းနေတဲ့အခါအောက်ပါအချင်းရာတို့တွေ့မြင်ရပြီးအံ့အားသက်မိပါတယ်။အချောင်းရင်ကတော့စူးရီဖရာရဲ့အုတ်တိုင်းမှာထင်ရှားလာတဲ့စလုံးကြီးများနဲ့ဆာရွက်ကြီးတစ်ရွက်ကိုအောက်ပါအတိုင်းရေးသားပြီးတော့ကတ်ထားတာကိုတွေ့မြင်ရတာကြောင့်ပါ။ပရော်ဖက်ဆာဆရာကြီးဦးထွန်းဖေ၏အမှုတွင်အစိုးရဘက်မှပါဝင်အစ်စ်ခံသောတပ်သေးများအလုံးကျိုးဆဲချာရီတက်ပြစ်လိမ့်မည်ဆိုတဲ့စာကိုဖတ်ပြီးရနောက်ဦးအောင်ဖေလည်းနေခင်းကြောင်တော့မှဒီလိုမျိုးရဲဝင်စွာမြို့လယ်မှာကြောညာကတ်ထားဝင်တဲ့အတွက်စိတ်ဆိုးလျက်ရှိပြီးအနီးနားမှာရှိတဲ့လမ်းဆောင်ပလိတ်ကိုခေါငင်ပေးမြန်လျာအဲဒီပလိတ်ကလွန်ခဲ့တဲ့နိုင်ဝတ်အချိန်လောက်ကလူတယောက်ကဗလားစာရွက်ကြီးတစ်ရွက်ကိုအုံနိုင်ရံမှာလာရောက်ကတ်သွားသည်ကိုမြင်လိုက်ရကြောင်းဗလားစာရွက်ကြီးကတ်သွားတာကိုမြင်လိုက်ရတော့လေထူးဆန်းတဲ့ကြောညာနီးတစ်မျိုးပဲလို့ထင်မှတ်ပြီးဘလို့မှအရေးမယူလိုက်ကြောင်းဒါပေမဲ့၅မိနစ်ခန့်အတွင်းမှာစလုံးများတဖြည်းဖြည်းပေါ်လာပြီးလမ်းသွာခရီးသွားများနဲ့မိမိမှာအံ့ဩစွာစောင့်ကြည့်နေကြရကြောင်းများပြောပြပါရစေ။ကြော်ညာကတ်တဲ့သူမှာမြည်သည့်အရာကိုထွက်သွားကြောင်းအစ်စ်မခံနိုင်အောင်ရှိနေလေရာ။ဦးအောင်ဖေလည်းမိတို့များအရေးမယူနိုင်ပဲကြော်ညာအောင်သာဆွဲဆုပ်ပြပြီးကျွန်တော်တို့နဲ့အတူရှင်းနေကြီးမစ္စတာပေါ်ရီစင်ရဲ့အလုပ်တိုက်တို့ဆက်လက်ပြီးတော့တွားရောက်ကြပါရစေ။လမ်းခီးမှာဦးအောင်ဖေကဘဲနဲ့လေဆရာတဲပြီးတော့ချင်းချောက်နေပါရောလား။ဦးထွန်းဖေရဲ့တပည့်များလက်ချက်တင်နေဗျ။အစစ်ပေါ်ကိုအောင်ဖေဒီအမှုဟာအေးအေးချမ်းချမ်းနဲ့စီရင်ချက်ချနိုင်မယ့်အမှုမဟုတ်ဘူးကြောက်ထင်တယ်ဆရာကတကယ်လုပ်လိုက်မယ်လို့ထင်ပြီးတော့ကြောက်လို့လားကြောက်တာမကြောက်တာအပါထားအလကားတော့ချင်းချောက်မဲ့သူတွေမဟုတ်ဘူးလို့ကြောက်ထင်တယ်ကြောက်တယ်မကဘူးခမည်းလဲတက်တည်ပါနေတယ်အတော်လားအနေထိုင်တတိထားအောင်နော်ကိုအောင်ဖေကြောချမ်းအောင်မလုပ်စမ်းပါနဲ့ဆရာကြီးတကယ်ပြောတာဗျကိုအောင်ဖေရဲ့ဆရာကြီးကိုမိပေမဲ့
တပည့်ကောင်းတွေတားကောင်းတွေအပေါင်းကြီးပေါ်တဲ့လူပြတသက်လုံးမမီပဲကျုပ်တို့စိတ်မအေးရပါဘူးဓာတ်ထတော့ဘဲနဲ့ကြောင်ညာမျိုးလဲဆရာကတ်တုံးကတော့စားရွက်အလို့တဲ့တော်တော်ကြာမှစလုံးတွေပေါ်လာတဲ့ဘဲနဲ့လဲဆရာဓာတ်ရုပေတာကျွမ်းကျင်တဲ့ပုံကူမျိုးကိုခမပထမတော့ကမထင်ရှားပဲတော်တော်ကြာမှပေါ်တဲ့မြင်မျိုးကိုခမဒီဘက်ပိုင်းမှာဖြင့်တစ်ဖက်ကန်းခတ်တက်မြောက်ပါပြီဆရာရဲ့လို့ပြောတယ်ဒီမှာတစ်ဆင့်ဆက်လက်ပြီးတော့သွားရောက်ကြတဲ့အခါကုန်တယ်လမ်းရှိအစိုးရရှိနေကြီးမစ္စတာပေါ်ရီဆင်းရဲ့အလုပ်တိုက်ကိုရောက်တော့သူ့ရဲ့စည်းရေးကြီးနဲ့အလုပ်ခန်းမှာတွေ့ဆုံပြီးမေးမြန်းကြည့်ရှုမိရာမစ္စတာပေါ်ရီဆင်းမလာရောက်သေးကြောင်းသိရှိရပါတယ်နာယူဝက်ခန့်ဆောင်ဆိုင်နေတော့ညာလဲရှိနေကြီးမလာရောက်ပဲရှိနေတော့စည်းရေးကြီးကရှိနေကြီးဟာအခုလောက်အရေးကြီးတဲ့နေ့ကိုမဆိုထားနဲ့ခါတိုင်းနေမှာတော့ဆယ်နာရီတိတိအချိန်လာရောက်တတ်သည်ဖြစ်လို့အရေးကြီးတဲ့ကိစ္စတစုံတရာရှိနေပြီလို့တွေးတော့ပူပင်မိပါရယ်သူ့ရဲ့အကြံပေးချက်အရကျွန်တော်တို့လည်းဘောင်ဒရီလမ်းမှာရှိတဲ့သူ့ရဲ့နေအိမ်ကိုတွားရောက်ကြလေရာအိမ်မှာလှုပ်လှုပ်ရှားရှားလူအများတွားလာနေအောင်မြင်ရတာကြောင့်တစုံတစ်ခုဖြစ်နေကြောင်းခံမှန်းမိကြပါရယ်အိမ်တွင်းဝင်မိရတဲ့တပြိုင်နက်ရှေ့နေကြီးမစ္စတာပေါ်ရီဆင်မှာသူ့ရဲ့အိမ်ခန်းတွင်ဇွဲကြိုးချပြီးတော့တည်ဆုံလျက်ရှိတာကိုတွေ့ရပါရယ်အလောင်းဝင်ရောက်ကြည့်ရှုပြီးတဲ့နောက်ဦးဆန်ရှားနဲ့ဦးအောင်ဖေတို့တီတိုတိုင်ပင်လျက်ရှိကြပါရယ်ဘယ်နဲ့လဲဆရာခက်နေကုန်ပါပြီကောဒါကြောင့်ကျုပ်မပြောဘူးလားသူတို့လူစုဟာ6တာမဟုတ်ဘူးတကယ်လို့တဲ့လူစုတွေလို့ကျုပ်ပြောတယ်မဟုတ်လားစိတ်ညစ်လို့များဒီလိုလုပ်သလားဆရာကြီးဘယ်နဲ့ဟုတ်ရမှာလဲဗျာမနှက်ကကြောင်ညာမမြင်ခဲ့ဘူးလားတကယ်များဖြစ်နေမလားဆရာဟိုးမလွဲပါဘူးဗျာသူတို့ရဲ့လက်ချက်ပါကဲဒါထက်တော့သူတို့ရဲ့အကြံကဒီအမှုကိုဒီကနေ့မစစ်ဆေးဖြစ်ပဲရလွဲရအောင်လို့ကြံစီရနေတူတယ်ကျုပ်တို့ကလည်းရမလွဲပဲဒီကနေ့စစ်ဖြစ်အောင်လို့စစ်ဆေးဖို့စူးစမ်းရလိမ့်မယ်ရှင့်နေကြီးမှမရှိပဲဘဲနဲ့တက်နိုင်မလဲဆရာရဲ့ရှင့်နေကြီးမရှိရင်လက်ထောက်အစိုးရရှင့်နေရှိသေးသားပဲဗျာလာပါအချိုးအချောင်းပြောပြပြီးဒီအမှုဒီနေ့စစ်ဖြစ်အောင်လို့ကြုတ်ကြံစီပါမယ်လို့ပြောတယ်ဒီနောက်ကျွန်တော်တို့လည်းလက်ထောက်အစိုးရရှင့်နေရဲ့နေတို့အရေးတကြီးသွားရောက်ကြပါတယ်လက်ထောက်အစိုးရရှင့်နေကြီးမစ္စတာပါကာကမစ္စတာပေါ်ရီဆင်တည်ဆုံးတဲ့အတွက်အလွန်တရာတုန်လှုပ်သည်ဖြစ်လို့ဒီအမှုဒီနေ့မှာဆက်လက်ဆောင်ရွက်ဖို့စိတ်လေးလာတော့လေဦးဆန်ရှားဒီအမှုကိုဒီကနေ့မစစ်ဆေးဖြစ်အောင်ကြံဆောင်နေခြင်းမှာအမှန်မဟုတ်ချရည်ရွယ်ချက်တစ်ခုရှိရာကြောင့်ဖြစ်မယ်။ဒါကြောင့်သူတို့ရဲ့ရည်ရွယ်ချက်အထမမြောက်စေခြင်းကရှမလွဲစေပဲဒီနေ့မှာပြီးစည်းအောင်စစ်ဆေးတဲ့ကြောင်းအချောင်းပြန်ပြောဆိုတဲ့အခါရှင်နေကြီးလည်းနောက်ဆုံးမှာတော့မစ္စတာပေါ်ရီဆင်ရဲ့ကိုစားဆောင်ရွက်ပေးဖို့အတွက်သဘောတူညီပါရယ်။ဒီလိုမျိုးဝင်ခန့်ချက်ရခဲ့ပြီးတဲ့နောက်ကျွန်တော်တို့လည်းရုံးတို့သွားရောက်ကြလေရာရှင်ဝင်အတွဲမှာအမှုနားထောင်မှုလာရောက်ကြတဲ့ပြည်သက်တို့ပြည်နယ်လျက်ရှိကြပါရယ်ကျွန်တော်နဲ့ဦးဆန်ရှာဦးအောင်ဖေတို့လည်းနားထောင်လာသူပြည်သက်များနဲ့ရောနှောပြီးသူတို့ရဲ့ထင်မြင်ချက်များကိုအမှတ်မဲ့နားထောင်လျက်ရှိကြရာ17နှစ်ထိုးရတဲ့ပြည်နယ်နဲ့တရားသူကြီးမစ္စတာစောင်းထားရဲ့ကားဆက်ရောက်လာပါရယ်ပြည်သက်များလည်းမစ္စတာစောင်းထားရဲ့ကားဖြစ်တာကြောင့်အတွဲမှာပါလာတဲ့သူကိုမမြင်ကြရတော့ညာလည်းတရားသူကြီးရဲ့ကားဖြစ်ကြောင်းသိလို့အချို့ကလည်းနေရာရအောင်ရှင်ဝင်အတွဲသို့တိုးဝေကဝင်ကြပြီးအချို့မှာတော့တရားသူကြီးနဲ့မှအတူလိုက်ကြအန်လို့ခက်ဆဆိုင်ရှိနေကြပါရဲ့မော်တော်ကားမောင်းသမားလဲကားကိုစိုက်ပြီးတဲ့နောက်ကားပေါ်မှာဆင်ပြီးတကားကိုဖွင့်ပေးတရားအတွင်းထဲမှာမစ္စတာဆောင်းနာကကျွန်တော်တို့မျှော်လင့်နေတဲ့အတိုင်းကားမော်စာဆင်းသက်ပြီးလာရမယ့်အစားတကားဖွင့်လိုက်တာနဲ့တပြိုင်နက်လမ်းမပေါ်ကိုဂျုံးပြန်ပြီးတော့ကျလာပါရဲ့ဦးဆန်ရှားနဲ့ဦးအောင်ဖေတို့ပြာကြီးပြာရာပြေးသွားပြီးတော့ကြည့်ရှုကြလေရာမစ္စတာဆောင်းနာမှာအသက်မရှိတော့ဘဲလက်ဘေးမှာကြိုးကွင်းတစ်ခုဆွတ်လျက်ရှိတာကိုတွေ့ရပါရဲ့ဒီကဦးဆန်ရှားနဲ့ဦးအောင်ဖေတို့နှစ်ယောက်စလုံးမှာပြင်းထန်စွာတုံ့လောက်ကြသည်ဖြစ်လို့ဒရိုင်ဘာကိုစစ်စစ်မေးမြန်းချင်းပြုကြလေရာဒရိုင်ဘာကခါရင်းကဲ့သို့ကားကိုဆင်ကြအောင်ဒီမနက်မှာဆေးကြောပြီးရုံသွားချင်းရောက်တာနဲ့တပြိုင်နက်အင်းရှိမှာစောင်းဆိုင်နေကြောင်းကားကိုမောင်းလာတဲ့အခါကားတွင်းထဲမှာမြည်သူတဦးတယောက်မြပုံအောင်ပြီးတော့မနေနိုင်ကြောင်းကြမ်းကင်ပြီးတော့ပြောဝင်ကြောင်းဒါပေမဲ့လမ်းခီးမှာမြည်သည့်နေရာများမှာဆက်ရက်ချင်းရှိပါတယ်လို့ဦးဆန်ရှားမေးမြန်းတဲ့အခါကော်မရှင်နာလမ်းနဲ့ဖျားလမ်းစုံဒရထားများကားများရှုပ်နေသည်ဖြစ်လို့လမ်းဆောင်ပလဲ့ရဲ့အမေအယနာယူဝက်ခက်မြရက်ပြီးတော့ဆောင်းရအောင်ဒီအတော်အတွင်းတစုံတယောက်တော့သူကကားပေါ်သို့ခုန်တက်ပြီးမစ္စတာဆောင်းနာကိုတေချောင်းချန်ကလမ်းကိုရောက်မှခုန်ဆင်းပြီးတော့ပြေးခဲ့ရင်သူ့မှာနောက်ကျောင်းလှည့်မကြည့်မိပဲကားမှလည်းစီတင်ကားဖြစ်တာကြောင့်အပြင်ကလူများကလည်းမြင်နိုင်မိမဟုတ်ကြောင်းထွက်ဆိုပါရယ်ဒရိုင်ဘာကိုစစ်ဆေးပြီးတဲ့အခါဦးဆန်ရှားနဲ့ဦးအောင်ဖေတို့ခေါင်းချင်းဆိုင်လျက်ရှိကြပြန်ပါရယ်ကြည့်ပါဦးတော့ဗျာရဲလေရဲတဲ့အကောင်တွေပဲနေကင်းကြီးကြောင်တောင်ရန်ကုန်မြို့ထဲမှာဒီလိုမျိုးကြံစီဝင်တာများကျုပ်ဖြင့်ကြုံတော့မကြုံဘူးကောင်ညာဒီတစ်ခါတော့ခက်ပြီဆရာကြီးအမှုရလွဲရတော့မှာပဲလွှဲဟုတ်မလွှဲရဘူးညာပလိမ်မင်းကြီးရောတရားဝင်ကြီးချုပ်ရော
叫过来大米肉表妹。第二都是第二天洗的毛被，第二对脑袋要保养。第二幕第个呢，十片羊十下没，叫桌上没了五三下表白的。第一车嘛，县里级 Mr. 巴卡塞有哪里呀？县里级个五三下的乌龙皮肉表白的千羊苗虎，东楼耍加地亚皮脑。五三下的长满带动车一下，不然面积摊都大要加白的。五三下的不然面积个。地老地手段比，特别拿来报名的这些看的要过，下车没路费。这个内马比秒是什么大连？多多月月因江西边缘，谁家男朋友是叫？今天让表表的呀。不然没几个嘞，五三下表表的来，突破家的皮路，大家问起交谈，都过来来比了表部突破多几万的。听到这么多嘞，不然没几年的话，大家问起交谈都多要交费。五三下的不然没几路啊，业绩的目标大招。阿爷的只是慢点唱表表皮，第二幕第个内马是谁来幕？大家都记得哦。现在要悄悄看哪路阿点唱表叔来卡。大家问起吵架嘞哪位咪 ？Mr. 彭皮速度，下班大家都记过。第二幕嘛是谁播的？阿少得哩，看哪路阿来摆的。第六幕阿妹唱嘛来打那的片呢？现在几年的话，怎么路嘞？想都变难家里呀。不然大都嘛 ，Mr. 上台对上第一段，哦哦接接皮皮。第二幕第个内。是谁撇多米么？好路你多米，阿秋啊，边工加巴人，阿秋嘛嘞，谁么进来对路？来陪一阵，光阳山路嘛，上山阿心里加巴人。山那那一块来卡，大家都是阿得来山腰那里呀。五山下大家都是来对面米，阿见到猫偷马偷油给我，偷木得里风十米路涨加巴人。第六涨加边头，阿们来看面加来卡，不然大路阿嘞，阿木上来是谁米撇涨对西阿叫，小安多位个温家在吗？懒得笑嘛，靠老面数年耍老烂的要加下来叫，俺阿弟哩也是巴哩。这看那看面加肉，米子那是个，小娃嘛塞一杯，米子也是肉，别一别也问那杯。米老那不么嘞，别看俺来啥地片没面米，米子个瑞也生下来别得来加巴哩。不然得帮助家嘞，米们老将表叔哩是啥人？米子都个，而且里面那肉嘛靠老面肉个，数年耍阿弟那塞要来加杯，这是比的是小娃塞要来巴哩。熊四爷帮罗来，一路看弟弟妈脱皮，小妈米们老张表叔家罗妈，米子也是几个，小妈米老张，电力房内只从第二个表表来路，阿别罗拉个也进皮叫，都也得陪俺大妈四位个，就将表表里也洗白的。五三下来，第一要面对亚罗，乌翁陪内只能路过，来多个空眼米，毛多个只嘴巴多，少只脸空得个，出来把只有汤多面毛嘴巴的，两起嘛五三下个。米子苗我叫么西呗，空眼只嘛，乌通陪着卢子月娘片米天朝，多多月只嘛，米子苗叫么西呗，小腿你也叫，汤毛多家己只三样你也嘛，乌通陪着家对嘛电路有比，江西梅路都天面朝，小库巴肉嘛，米米肉嘛，老家的米路天朝表叔比，家多毛里面做毛毛的带多的巴哩，小马出来个家比，芒果马里来的小毛天朝来叫，谁得几多要赚的钱呢？陪阿兰走嘛。汤姆到家就压力也是啊，对面吃下巴的。阿尼那马罗，卢苏卢维吉个，阿到金马索也三只手里也是巴的。家后来歇一天阿特，里面索忙内这边，第二号要家里卡。汤姆到家嘛，他卡面就被比了高。突然间呢，不里打里要多嘛，乌高嘛太阳面呢，是卡没破面，了高心里吃到对面也巴的。家对内马罗，阿见他妈乌通皮没洗了吧乌。第二就那路嘞。母为来回联系的，把你打的要过，那那比较得力样了呗，每面都得洗下的嘛。毛多家己台湾出来边闹，我们先拿两小毛人拿个呗，谁用这些有要得个？米子的这个，靠老苗数年耍地了呗，而且这毛人拿来我对面也来找，突然话那朋友隔壁桌晓得个，通常大约三比多少的也找。米子家苗你有要得个？生了毛人怎么表白？他毛多家内先对个，谁隔壁桌也找？不来多个嘞，俺好算嘞，今年米家长，米子不嘛巴拉嘞，米子老多妈娘嘞也是多，家务空着比闹，俺阿弟嘞也是嘞嘞，不来打多个，苦看钱么比难米，突然话嘞不来多个，母为想来的这样，想来家长，他可好嘞，就话出牌想来家比，阿钱他妈有偷有个，米子不得米，说的讲陪阿爸多忙点多家长，偷多了嘛，这话可毛几秒，上来是家的皮路，米子也是面路让天盘米强表叔巴嘞。第一卡五三下来，将那路西内来家的卡包都空着逼，将那路来里面耍得谁个？都过来学的工培养不多，阿边也谈忙的嘛哩。
ฉันว่าอุตส่าห์เช่าเนี่ยเสียเลี้ยงทางนี้จะดีพี่ได้เจ้าอุตส่าห์เช่าแล้วขี้มาเปรียบๆดีมาแล้วมาดูมิจฉาทานามามีมาลุ้มเยอะเดียวกูมาจะได้มีก้าแล้วถ้าอยากชิพี่เนี่ยขนาดอะไรอ่ะอุทุ่งเพียตาเดียวตัวละก้าแต่เพียเดียวตัวละก้าพี่ยังไม่รู้ตัวเองยังสิเจ้าเดียวตัวตัวเบก้าชาวมันเนี่ยบีมีแรงจังตะลีฟงสับบิดอ่ะเปรียบได้จริงพี่เจ้าอะไรมิจฉาก้าอาชามิจฉาไม่เนี่ยดูไม่เอาไปใครทั่วละก้ามิจฉาต้องมาเหงาหน้ามาเ
ပါတယ်ကျွန်တော်တို့လည်းရွှေတကုံဘုရားတို့ရောက်တာနဲ့တပြိုင်နက်မိစားတစ်ခုခြေတော်ရင်းမှစိုက်ထားသည်ကိုတွေ့မြင်ကြလေရာဥဆန်ရှာနဲ့ဥုံဖေတို့ကားနီးမှရှိတဲ့ဈေးတဲ့များကိုမေးမြန်းခြင်းအဖြစ်မိစားပေါ်မှလူများမိစားပေါ်ဟာဆင်းပြီးကားတစ်စီးပေါ်ကိုတက်ကကံတော်ကြီးဘက်သို့ဆက်လက်မောင်းနှင်သွားသည်ကိုတွေ့မြင်လိုက်ရကြောင်းထွက်ဆိုပြန်ပါတယ်ဒီအခါဥဆန်ရှာလည်းကားကိုကံတော်ကြီးဘက်သို့လှည့်ပြီးတော့မောင်းနှင်ပြန်ပါတယ်အင်္ဂလိပ်ဘုရားရှိခိုးကြောင့်အနီးကိုရောက်တဲ့အခါလန်နဘေးမှာမိဇက်သမားတို့ရဲ့ခြေဝါကမောက်ကိုအင်းကြီးစတဲ့ယူနီဖောင်းများကိုတွေ့မြင်ရခြင်းအဖြစ်ထိုသူတို့ကထိုဝေစားများကိုကားနဲ့စီးသွားကြသောတွေ့မြင်ရသူအပေါင်းတို့ကထင်ရှားလွယ်ကူစွာမှတ်သားနိုင်မိအကြောင်းသိရှိလို့အဝေများကိုချုံခွာဆွတ်ပြစ်လဲပြီးတော့ဆက်လက်သွားကြကြောင်းသိရှိရပါတယ်ကျွန်တော်တို့လည်းမော်တော်ကားကိုလင်းမြန်စွာဆက်နေပြီးတော့မောင်းနှင်ကြတာကြောင့်ကံတော်ကြီးအလေကျုံးမှ၎င်းထိုမှတပံပပတ်လည်းမှ၎င်းရှောက်ဝေးတော်ညာလည်းလူဆိုးတို့ရဲ့အစနာကိုမမြင်ရတော့ပဲနောက်ဆုံးမှာကံတော်ကလေးဘက်တို့မောင်းနှင်ခဲ့ကြပါရယ်လန်ခီးမှာတွေ့ရတဲ့သူများကိုမြင်မြင်ရမှာတော့အဲ့ဒီမော်တော်ကားမှာအခြားသောမော်တော်ကားများထက်ထူးခြားသောအချင်းရာပါရှိမီကိုမသိနိုင်ဖြစ်လို့ဆက်လက်မြင်မြင်ခြင်းမပြုတော့ပဲဥဆန်ရှာနဲ့ဦးဝုံဖေတို့နှစ်ယောက်စလုံးမှာအကြီးအကျယ်စိတ်ပြတ်ပြီးအိမ်သို့ပြန်လာခဲ့ရပါရယ်ဒီနောက်တော့ညနေမှာပလိမ်မင်းကြီးကဦးဆန်ရှာကိုအမြန်လာရောက်ဖို့တယ်လီဖုန်းဆက်ခေါ်နေတာကြောင့်ကျွန်တော်တို့လည်းအတူတူကလိုက်ပါသွားရမင်းကြီးရဲ့နေအိမ်ကိုရောက်တော့ပလိမ်မင်းကြီးနဲ့ပြည်ထရေးဝန်ကြီးချုပ်တို့ကောင်းချင်းဆိုင်ပြီးတိုင်ပင်နေကြတာကိုတွေ့ရပါတယ်ကျွန်တော်တို့ကိုထိုင်စေပြီးရတဲ့နောက်ပြည်ထရေးဝန်ကြီးကယခုကဲ့သို့အမှုမျိုးဟာမြန်မာပြည်မှာတစ်ချိန်တစ်ခါမှဖြစ်ပေါ်ဖို့တည်မရှိပဲမိမိရဲ့လက်ထက်ကြမှာဖြစ်ပေါ်ရခြင်းကညံဖျင်းရကြနေသည်ဖြစ်လို့ရှက်ဖွယ်လီလီဖြစ်နေကြောင်းမကြမီအချိန်ခါကမိထီလာနယ်ပယ်တဲ့ဆန်ဖဲတယောက်ထကြွပုန်းရှောင်နေခြင်းမှာတောဆွန်တော်ဖြာနိုင်ဖြစ်ရခြင်းဖြစ်၍ဒီအမှုနဲ့နှိုင်းစာလိုက်တော့ခုခံပြောဆိုအကြောင်းပြနိုင်ဖွယ်ရရှိကြောင်းယခုမှာတော့လူတက်မှုနဲ့ဖက်စီခံနိုင်ရတဲ့လူတယောက်စစ်ဆေးမဲ့နေမှာမှနေလေကြောင်တော်ကြီးမှာတရားသူကြီးကိုတတ်ချင်းရှင့်နေကိုတတ်ချင်းနောက်ဆုံးထောင်မော်တော်ကားပေါ်မှာတရားခံကိုအတင်းလူယူခြင်းတို့မှာဒီပြည်ရမကအခြားသောတိုင်းပြည်များမှာတော့မကြုံဘူးမကြားဘူးလောက်ရှိနေသည်ဖြစ်လို့ပလိတ်အရာရှိများနဲ့တကွတိုင်းပြည်အုပ်ချုပ်စီမံခြင်းဆိုင်ရာအရာရှိအလုံးတို့မှာဥကောင်းမော်ဝေးများမကြည့်ဝင်လောက်အောင်ရှက်ဖွယ်ရာကြီးတစ်ခုဖြစ်ကြောင်းပြောဆိုပါရယ်ပြည်ထရေးဝန်ကြီးဌာနဝန်ကြီးချုပ်ရဲ့စကားဆုံးမှာပလိတ်မင်းကြီးကဝန်ကြီးမင်းပြောသွားတဲ့အတိုင်းဒီအမှုကအမှန်တကယ်ကြီးကျယ်လေးနက်တဲ့အမှုဖြစ်ပေရာမိမိတို့တွေမကဥဆန်ရှာကိုယ်တိုင်လည်းပါဝင်နေသည်ဖြစ်တာကြောင့်နာမည်ပြည့်ရင်အတူတူပြတ်ဖို့ရှိသည်မှန်တဲ့အတိုင်းမိမိတို့ရဲ့ဂုံသေးရည်နဲ့တကွအားလုံးသောအစိုးရအရာရှိကြီးတို့ရဲ့ဂုံသေးရည်ကိုဆန်နိုင်စေခြင်းကဥဆန်ရှာကိုလည်းတတ်နိုင်သမျှကြိုးစားအားထုတ်ပေးဖို့အကြောင်းပြောဆိုပါရယ်ဒီအခါဥဆန်ရှာကဒီအမှုမှာဥထုံးဖေကိုလက်ရဖမ်းလို့မမိမချင်းအိတ်ချင်းစားခြင်းရနာခြင်းမရှိပဲနေရောညပါအားထုတ်မယ်အကြောင်းဝန်ခံကတိပေးထားပြီးမင်းကြီးရဲ့နေမှာထွက်လာခဲ့ကြပါလေ။လမ်း၄၀မှာရှိတဲ့ကျွန်တော်တို့ရဲ့နေအိမ်ကိုရောက်တဲ့အခါဦးဆန်ရှာမှာစားတော့ဖို့တောင်သတိမရနိုင်ပဲပက်လက်ကလထိုင်ပေါ်မှာပြဲလဲကစေးတန်းကိုအငွေတစ်ထောင်ထောင်ထွက်အောင်ဖြွားရှူပြီးအကြံထုတ်နေရ။ကျွန်တော်မှာတော့ကိုယ်နဲ့ကောင်းကောင်းကြီးမသက်ဆိုင်လို့အမှုကဒီလောက်အထိအရေးမကြီးတော့ညာလဲ။စားလုံးမုတ်သိချင်းကိုမမေ့နိုင်သည်ဖြစ်လို့အစီခံကိုထမင်းပြင်ဖို့အတွက်ပြောအမ်းလို့ခေါ်ခင်ပါလေ။ဒါပေမဲ့လည်းအစီခံပေါ်မလာပဲရှိနေတော့ကျွန်တော်မှာစားလုံးလာပြီဖြစ်လို့မိဖို့ကန်းနေဝင်ပြီးစားတော့ဖွေရများကိုအစင်းသင်းရှိလေသလားဆိုပြီးတော့ကြိရှုမယ်ပြုမှာမိဖို့တကားရဲ့အကြမ်းမှလူနှစ်ယောက်တို့ရုပ်ကနေထွက်လာပြီးတယောက်ကကျွန်တော်ရဲ့ပါးစပ်ကိုပိတ်ကာတယောက်ကဓမြောင်နဲ့ချိန်ချောက်ပြီးလက်ပြန်ကြိုးတုပ်ချီနှောင်ကြပါရယ်အင်းရှိအကန်းထဲမှာကျွန်တော်မရှိစဉ်ဖြစ်ပျက်ခဲ့တဲ့အောက်ပါချင်းရတို့မှာဥဆန်ရှာနောက်မှပြန်ပြောတာကြောင့်သိရှိရတဲ့အဖြစ်အပျက်များဖြစ်ပါရယ်ကျွန်တော်ထသွားပြီးနောက်တခဏမှကြားတဲ့အခါတယ်လီဖုန်းမှအသံမြည်လို့ဥဆန်ရှာလည်းထိုင်ရမှထပြီးတယ်လီဖုန်းကိုကောက်ယူနားထောင်ရဘယ်သူလဲဘယ်ကနေစကားပြောရလဲဦးထုံးဖေမရှိဘူးလားဘယ်ကဦးထုံးဖေလဲဓာရုဗေဒဆရာကြီးဦးထုံးဖေလေကျောက်ကတွေ့ကျင်တယ်လို့ပြောလိုက်စမ်းပါဒီခါဦးဆန်ရှာလဲဦးထုံးဖေရဲ့တပည့်တယောက်ကသူ့ကိုဒီလိုမျိုးလှောင်ပြောင်ရမလားဆိုပြီးတော့အမျက်ပြင်းစွာထွက်တာကြောင့်လူချင်းနေခဲ့ရင်ခြေနဲ့ကန်ကြောက်လို့ဒီဖြစ်တော့လဲအတန်အိုးတော့ဘလို့မှမပြုတ်နိုင်သည်ဖြစ်လေရာတဲခွေးမသားလို့ချိန်ဝရေယူပြီးနောက်တယ်လီဖုန်းကိုပြန်ချိတ်ထားလိုက်ပါ रे ဖရုဒဝါစာဖြစ်အောင်ဘာလို့များတိုင်းထွာဆဲရေးခြင်းတလဲပြားဆိုပြီးသူ့ရဲ့အနောက်မှာဦးထွန်းဖေရဲ့အတန်းနဲ့ကပ်ပြောလိုက်ရာဦးဆန်ရှာမှာ
ได้คะแนนเพียงตัวจังวินคันไงน้องมาอ๋อพ่ออยากชิมเลยลูกมาเทมาอู่อ๋อเจนเปียเปียวไปยังเอาอันเอาโกเล่จีเลยยาอุทโฮเมกะชาวลงยูตะเล่ตู้เย็นชิงว่าเฉยเวบีขับเบี้ยงเบี้ยวเมียนนาทานเนี่ยคงล้าเป่าล้าออล้าให้ล้าเราไม่เล่นเลยเนาะแต่คาเร่ตียองเปียเทไลเมย์ลูกเชิงชาวบารีอูซานชามาอามูเคมยาซารูได้แหล่งส่งทอดยาละเจ้าเบอุบะอันเนี่ยมิวมิวรูเน่ด้วยส่งเงยตีมันตัวยาเลยชักหูจะเชิงเกิดเบดอคากามามาอันออเกบูบ่าวเส้นเสียอาพี่เบียวไอโน่อุซานชามาอัตบีอันเนี่ยด้วยส่วนยันเถอะตู้มีชีเร่ขยันมาตู้เย็นเนี่ยด้วยตัววินิเกบีตู้เย็นเล็กกว่าสองอาอันนายยาวจะสีนายจงโอเบอันออเจงอาตาลอนิเกบารีอุทงพิกาอัชาดอยาซวยกามยาเกิดขัดแห่งเจนจูเดมยันทานเนี่ยเชิงชาวเชมบิวเบขับเบี้ยงเบี้ยงยันทานเนี่ยชีเร่ตัวยาเลยอุซานชาวญาตาลูเร่ตัวพ่อเนี่ยเบี้ยงยี่จิมาโฮเบทีลูว่าง่ายเลยด้วยมามันล้นในเชบีตะขาลูแหวมยาวเดซเนต้าပြောင်းရခြင်းဖြစ်လေရာဦးဆန်ရှာကိုတတ်တော်မိကမလွဲဧကန်အမှန်ဖြစ်ပါတယ်တခွန်းပြေနှခွန်းထပ်ပြီးတော့ပြောဦးဗျနော်ကဲလက်မြောက်လိုက်အော်မယ်ဟဲ့မယ်များတော့မကြမ်းနဲ့တခါလေးပြစ်ထဲလိုက်မယ်ပြစ်လိုက်ရင်တနတ်တန်ကြပြီပလိများလာလိမ့်မယ်လို့မမျှော်လင့်နဲ့ဒီတနတ်ကအတန်မထွက်အောင်လို့ကိုယ်တိုင်စီမံထားတဲ့တနတ်ကြားရလားလို့ဆိုပါတယ်ဒီခါဦးဆန်ရှာမှာထိုသူရဲ့လက်တွင်းသို့ကြားရောက်နေသည့်အခါတွင်ခုခံတော်ညာလဲအချင်းနီးပင်ဖြစ်မိဦးမြင်နာကြောင့်ခိုင်းစေတဲ့အတိုင်းပဲငြိမ်သက်စွာလိုက်နာရပါလေ။ဒါပေမဲ့အချိန်ယုံဆွဲရနေခြင်းဖြစ်လေရာအကြံကိုတော့မလျှော့ပဲအလစ်ကိုသာချောင်းနေပါလေ။ဦးထွန်းပေဒီအိမ်ထဲကိုခမည်းဘယ်နဲ့မြောင်းဝင်သလဲ။ခမည်းတို့ကပလိမင်းကြီးရဲ့အိမ်ကိုသွားနေတော့ကျုပ်တို့ကအိမ်ထဲဝင်နေ။အစီကံမီးဖို့ထဲမှာခြိတုပ်ပြီးတော့ထားတယ်။ကျုပ်ကတော့ညောင်းညောင်းရှိရနဲ့ခမည်းရဲ့အိမ်ယာထဲမှာအသာဝင်ပြီးတော့အိမ်နေရ။တယ်လီဖုန်းနှိုးဆက်အတန်းကြတော့မှခမည်းယောက်ချောင်းသိရနဲ့ကျုပ်ကထားပြီးတော့လာခဲ့တာဟုတ်ဗျ။အင်ကိုခမားပြန်လာတာမြင်တယ်လီဖုန်းကိုနှိုးဆက်ပေးဖို့ကျုပ်ရဲ့တပည့်များကိုမှားထားခဲ့တာဗျတရေးလောက်အိတ်လိုက်ရတာအေးရတော့တော်တော်ဝပါဗျာဒီကောက်ဥဆန်ရှာမှာဒီလောက်အထိအေးအေးဆေးဆေးစီမံနိုင်တဲ့လူစိုးတယောက်ဖြစ်ကိုအန်ဟောတီထထိုးပြီးတော့အန်ဟောမိပြန်ပါလေခမားကတော့စိတ်နှောက်နေပြီတဲ့ကျုပ်ရဲ့အိမ်ထဲကိုဘလို့အကြံနဲ့များလာခဲ့တယ်လဲအကြောင်းကတော့အမျိုးမျိုးပါပဲပထမအကြောင်းကတော့တစ်မျိုးလုံးမှရှိတဲ့ပလိတွေဟာကျုပ်ကိုတွေ့အောင်လိုက်ပြီးတော့ရှာနေတော့စုံထောက်ကြီးဥဆန်ရှာရင်နေမှာဝင်ပြီးတော့ပုံနေရတော့လုံခြုံတဲ့နေရာဘယ်မှာရှိအောင်မလဲမျိုးဝမြင်လန်ပြီးတော့ရှာရင်သာရှာမယ်ဥဆန်ရှာရဲ့အိမ်ကတော့ဘယ်နည်းနဲ့မှလာပြီးတော့ရှာမယ်မဟုတ်ဘူးလို့ကျုပ်သိတာတကြောင်ဒုတိယအကြောင်းကတော့ခမားကကျုပ်ကိုနေရာတိုင်းမှာလိုက်ပြီးတော့နှောက်ရှက်နေရတော့လေးကိုကြာပြီဒီတခါတော့မနှောက်ရှက်နိုင်အောင်အဆုံးစီရင်တော့မယ်လို့ကြက်စီချင်းကတကြောင်ဒီနှစ်ကြောင်းကြောက်ကျုပ်လာခဲ့ရခြင်းဖြစ်တယ်ဗျဒီလိုပြောဆိုလျက်ရှိစမှာဦးဆန်ရှာကအလစ်ကိုချောင်းလျက်ရှိလျာတစ်ချိန်နှစ်ချိန်မြတ်လှုပ်ရှားဖို့ကြိုးစားပါတော့လေဦးထွန်းဖေကခေါင်းကိုရမ်းကပြုံးဤပြီးတနတ်ကိုပြသောကြောင့်မလှုပ်မရှားတာနားထောင်ပြီးတော့နေရပါလေဒီနောက်မှာတော့ကိုဆန်ရှာခမရမြန်မြန်သေးတဲ့နီးကိုကြိုက်လားတဖြည်းဖြည်းနဲ့သေးတဲ့နီးကိုကြိုက်လားလောင်မနေပါနဲ့လေခမရကြိုက်တယ်လို့သာလုပ်ပါအင်းကျုပ်ကြိုက်တယ်လို့လုပ်ရမှာဖြစ်ခမရကကျုပ်ကိုတစုံတရာထိခိုက်နေကြအောင်မလုပ်ပါပဲလေ။ကျုပ်ကိုနေရာတကာလိုက်ပြီးတော့ရန်ရှာတဲ့အတွက်တတ်တာနဲ့နေတော့မသေးသေးရဘူးဗျာ။အခန်းရအခက်ဆုံးနေနဲ့သေစေရမယ်။နေဦးကျုပ်ကြည်စမ်းအောင်မယ်လို့ပြောပြီးအခန်းတွင်းမှာရှိတဲ့ဝတ္ထုအရာပစ္စည်းများကိုလှည့်ပြီးတော့ကြည့်မယ်ပြုမှာ။ဦးဆန်ရှာချောင်းနေတီကိုမြင်လာကြောက်။အာကလူပါကလား။ gain ဒါဖြစ်ရင်ဒီလိုလုပ်ရမယ်။ဟေ့နောက်ဖေးရလူများလာကြဟေ့လို့ခေါ်လိုက်ရ။တပည့်နှစ်ယောက်တို့မိဘကန်းအနေထွက်လာပါလေ။ဒီနောက်အဲ့ဒီလူတို့လည်းဦးထွန်းဖေရဲ့အမေအရလေမီးဖို့နဲ့ဓာတ်စီတစ်ပုံကိုယူခဲ့ကြပြီးနောက်လေမီးဖို့ကိုလေတို့ကမိမွေပြီးမိကောင်းစွာတောက်တဲ့အခါမှာတော့အဲ့ဒီလူနှစ်ယောက်တို့လည်းမိဖို့ကြောင့်မှချီတုတ်ကထားတဲ့ကျွန်တော်နဲ့အစီကံတို့ကိုအိမ်ရှိခန်းတို့ပွင့်ချီပြီးတော့ထုတ်ကြပါရယ်ဒီနောက်တော့ဦးထွန်းဖေရဲ့အမေအရဦးဆန်ရှာကိုကြက်တဲစွာချီနှောင်ကြပါရယ်ဒီလိုမျိုးချီနှောင်လျက်ရှိကြစမှာဦးဆန်ရှာကတစုံတစ်ခုသောအရာဝတ္ထုကိုထိုသူများမမြင်ရအောင်လက်ထဲမှာကြက်တဲစွာစုပ်ကန်ကပ်ဝတ်ထားပါလေ။ဦးဆန်ရှာကိုဇပွဲမှာ၎င်းကျွန်တော်နဲ့အစီကံကိုပက်လက်ကလထန်ကြီးတစ်လုံးစီမှာ၎င်းလက်ရောချေပါမလုပ်မရှားနိုင်အောင်ကြက်တဲစွာချီနှောင်ကြပြီးရဲ့နောက်။ gain ခမားတို့ဒီတစ်ခေါက်တော့လွတ်နိုင်စရာမရှိဘူး။အစီကံရောမိတ်ဆွေရောတပြိုင်နဲ့အတူသေးသေးရမယ်။သေပေမဲ့ချမ်းချမ်းတတနဲ့တော့မဟုတ်လောက်ဆရာကြီးရေ။ပူပူလောင်လောင်ပဲ။ဓာတ်စီဘုံမိဘမှာတင်ရင်၅မိနစ်လောက်ကြာရင်စူးမယ်။စူးရင်ပောက်ကွဲပြီးတော့တခန်းလုံးအနှံပြဓာတ်စီတွေစင်ပြီးဓာတ်စီကြရမိတော့မယ်။ gain ဒီတော့ဓာတ်စီဘုံမပေါက်ခွဲမီဖရာတရားအောင်းမေးတိုင်အောင်းမေးကြပြီတော့ဗျာ။ဟိတ်
ดัซซี่บอกมีบอกเดินไล่เส้นให้ลูกขันเลยยาแต่เป็นมีอะไรขันเสียได้ไม่รู้จะไปเสียตัวไปอาลงโน้อุซันเช้าเปล่าลงอาโน้สับบินเอาได้บอกว่าเนี่ยเส้นตัวชาวบารีตัวเส้นตัวอันนี้เป็นเนี่ยอุซันเช้าเลยแล้วเทม่าสกันทารีอยากวุ่นวุ่นทุเรียมีเจ็บบุตรลงเชื่อบารีแล้วมีเอาโจเน่จะดีจ้าชนน้องทารีอุซันเช้าอ่ะมีเจ็บมาเพียบเพียงเชื่อบีมีเจ็บมามีดาวเน่แล้วก็เวมาชินน้องทารีโจมีเอาเชื่อบารี ที่ลุงมีเดชาวบีเดชาวเชื่อบีเชื่อบีมีชูราเจ้าแล้วดูมามีเหล่าเนี่ยนายเจ้าอาตานี่นี่เย่เย่ชิโตนี่เลยอุซันเช้าก็ช่วงแม่ตัวเล็กจะไม่ใช่เป้เอ้าเจ้าก็สติโกเตมีแต่ชาวบีเดชาวไม่ยอมน่าชูเลยใช่ไหมดีดอดเวลีมีบัวมาชีเดแต่สีผงอ่ะปูปูปูลาเจ้าเสียมีอากวีอ่ะชุดตัวนี้ยามยามาปูผังผังมีทัวร์ลาเจ้าแต่ความกวนแต่ผังผังเนี่ยมีนี่บารีฉะนั้นเนี่ยสีกันรู้มาที่เชี่ยมีเอาด้วยมีอะไร ป้าแม่เสียชีวิตในยาวติดลูกโซจูมีอาเปลี่ยนที่ได้ยาวเจ้ายงต้องทำดีจ้าบารีอุซันเช้ามาโรมีบุหรี่ยาวอะไรไม่จีเบมีเจมียาวช่างมีเดชาวเชื่อไปรอโชว์เลยยาวมีเจมาอัสสังกงานนี่ละบารีน้าสาวมีเจสันเดชาวโชว์ไปตัวเลยจู่ว่ามาเปลี่ยนที่เวชินี่เลยยาวอุซันเช้าก็ชิดมีอาคงเอาเนี่ยทบีอัตานี่เนี่ยเย่เย่ชินี่เลยอัตานี่ดูจู่มีอาเนื้อเวนี่ยาวจ้าวน่าจะน่าเรื่อยเวน่าวประมาณน่าอยู่ไหนไหม อันเดียกันตัวเล็กบิดอ๊อฟลงเลยยาจูมีอาท้องกันเนี่ยเปียตัวบารีแล้วมาจูเปียตัวรอเชื่อมาจูมีอาพี่บุมาเลยกูบีพี่เลยยาต้องเนี่ยเพนไว้จะไม่ใช่ไปฉันเอามาจูมีอาเลี้ยงยาสอบพี่บารีอันนั้นผมพูดมาลดอันนี้ด้วยเนี่ยทายามาทวีเท่ากับอุจูกามีบุมาดัซซี่บุมใช้อยู่บีน่าเชื่อบุมาเสียเอาเปียตัวบีดัซซี่บุมบอกดูเชื่อพูดฉันเลยยาแต่เชื่อมีตัวอะไรแต่ไม่ใช่บารีที่ข้ามาไปจันโอมาสู้ว่าอะไรตีเจมาลูกเก่งฉันน่าบีบีดก้าวสูบ
Tidak mahu usang syale, cenderung esikan ho naung pun malu sebi, tak kena mian sain dua nane jemisi be. Labia kute mau, dia kau niu milu minya, laja onzo biar lupa bi, asal dah lihat ibu ani sembi lagi jawari. Liga ye maro, ibu dah lani re, inspektor umum pun akan tahu lu, usang syah tak kare kosong bi, mau to kane lagi pula biasen jawari. Tayau thamah ni jari tu mian ho, lu tau yau tu, macam mian sain dua rau mian mada lalu mian liya. ลูกต้องยาวดูได้บัวในเสียงอ่ะมอดอกาดซีเน่แกน่าไปดูมองเห็นตัวชาวจอมเปลี่ยนเลยอ่ะฉันรู้เลยแกน่าไปดูไล่เขี้ยวจ้าบารีทำไมไม่เลยตัวกูรอไล่มีนั่งเกี่ยมสีบ่าวลูกมีเอาตัวเลยถ้ารู้ไปจะเสียจิตอุดมไปอ่ะทำยังไม่กัดดีน้าหน้าของข้ามารอส่งส่งซะซะเจ้าสีเด็กมือบ่มีเอาตัวเลยสีบ่าวดีเลยอุ้งเส้นชาเน่เสียจิตอ่ะเจ้าอินเน่ตัวเด็กยังอันเดเล่เจ้าสีจ้าเลยผมยาวน้าของข้ามาสั่นเลยไปรอพบยาบ่าวไหม ฉันเอามองตีมองดีส่งท้าอุตส่าห์เช้าเนี่ยยังงงอยู่มาเชื่ออุตส่าห์ตัวส่งตีจวงแกบอกเนี่ยกว่าตู้เย็นใส่เนี่ยตบหัวราชีบอกเลยก้าวทุสันเนี่ยเลี้ยงเมียเอาเลยก้าวฉันเอาเนี่ยปัทมาดูเลยก้าวเลี้ยงส่งท้าจ่าเลยโจจ้ากันว่าลูกต้องบูชาเอาเลยก้าวท้องกูอยากจะสักคนคนเนี่ยอีบรัลลัตเอาตุรียามาเกษมมาเชื่ออุตส่าห์เทตัวเองพบยาเกลียดีน่าแล้วเขามาเกษมเนี่ยกว่าพี่ดีชาพ่อมาเกษมก็วิมยามาเกษมแม่เดลีมาเกษมก็วิ่งกับมา
ตอนนั้นเดี๋ยวมีอาชีพมันกันซ้อแท้ด้วยยี่ตาพอบยากเก็บบัวเลยที่โลกไก่จะเป็นดาตบ่าวมาพลังเวจีว่าฉันตาดีสูสีกามูกองแข่งเช่นดีตาลีส่งตาบารีฉันเอาเวไม่สวยอุสันเช้ามาเลยอามูส่งเท้าเช่นกิสมานั่นไม่ยากเก็บบีลูโซมันเดี๋ยวในเนออมิงเกติตาลีพี่ต่อจ้าที่มีมาบีด้วยสิถ้าแต่ซาลูจิมีอะไรดีกว่าสูยาอยากสิจิมีอะไรก็ได้ก็ได้ตู้เย่กูยี่เท้าเป็นโง่เชียงพันยังขาดต้องบิวจัดดามก้าชูเรียบีเอ็นเรียบี มหายาซาสวาจิมีอันนั้นมาฉันเอาไว้ไม่สวยอุสันชายกุญย์สาวมาเจงโง่แชมเปญยังค่ะเรียกว่าสวาต้องบิวจ่ายดีเลยเอาน้ำเมฆเขาเล่นแบบมีดีเลยเอาอภูดันและสามเบสซีมีดีเลยเอาสู้สองท่าเก็บบีปีโดตะลงเนี่ยปีเราบาบีเลยทวีเมย์ฉันเอาไว้ไม่สวยอุสันชามาน้ำเมฆกองดูเพื่อจะใส่ซาดีโลโก้ในแต่มีโนเจมิชิคงอ่านจิตดูกะคงอ่านไม่ชิตดูโก้ในแสนเยี่ยมจะมาเลยเอาสู้ไม่ดูกะดูเขาเรียกโก้มันจะยับบิวเจนจะมาเลยเอา ก็เคยสั่งเช่าไว้เช่นกันเลยยังแข่งทวีอามูขัดใจโน้สามีเคยดีพี่ต่อจ้าสัวว่าและสั่งไปแล้วมาทั้งสิซาดีโลโก้แต่สิสุสานีท้าต่อเรื่องเจมิชิเก็บเอาอาคาร์บามาอุสันชาอาเอเนียบีกล้ามหายาซาสวาจิอามูโก้ไล่หลังสามีเป็นกันแล้วสวาจิกาอุสันชาต้องสูเรพูเข้าเป็นแกมีนาวอาทิตย์นั้นบ้าบ้านเองชอบที่มาเจ้าลูรูเดียวกับต้องบิวบูจ้าตัดเดินมาที่คู่ไปเลยไหมไทยเดนเนียมาต้องบิวไปรอลูบิวบี
လက်မှတ်တစ်ခုထုတ်ပေးပါရည်။ဦးဆန်ရှားလဲထိုးလက်မှတ်ကိုလိုက်ယူကာအိတ်ထဲကိုထည့်ခဲ့ပြီးတော့မော်တော်ကားပေါ်ရောက်တာနဲ့တပြိုင်နက်တပ်သေးခံလက်မှတ်ကိုမိရှုပ်ပြီးသူ့ရဲ့ဆေးထန်ကိုမိညှိလိုက်ပါရည်။ဒီလိုမျိုးအပြစ်ပြီးအနေနဲ့မှထိတ်တန့်ကြတဲ့လူများရဲ့အမှုကိုဆောင်ရွက်ခဲ့ရပြီးလူဆိုးတကာတို့ရဲ့ကြောက်ရွံ့ရိုသေခြင်းကိုခံခဲ့ရတဲ့ကျွန်တော်ရဲ့မိတ်ဆွေကြီးပင်လည်းလဲလောကကြီးတဘာဝကိုမလွန်ဆန်နိုင်ခဲ့သည့်ဖြစ်တာကြောင့်လူဆိုးတို့နိုင်နေခဲ့တဲ့သူဟာနောက်ဆုံးမှလူဆိုးတို့ရဲ့လက်ချက်ဖြစ်ပြီးအသက်ဆုံးရှုံးခဲ့ရရှာပါရည်။ကျွန်တော်မှာဦးဆန်ရှားရဲ့အကြောင်းကိုနောက်ဆုံးဖော်ပြခြင်းဖြစ်တာကြောင့်ဒီအဖြစ်အပျက်ကိုရေးသားရခြင်းမှာလွန်ခဲ့တဲ့အဖြစ်အပျက်များကိုရေးသားရခြင်းကဲ့သို့စိတ်ထဲမှာပျော်ရွှင်ခြင်းလည်းမရှိရင်းနေတဲ့အတွင်မှာလည်းနှစ်ပေါင်းများစွာအတူတကွနေထိုင်ခဲ့ရတဲ့မိတ်ဆွေကြီးရဲ့မျက်နှာကိုတရေရေထင်မြင်လျက်ရှိသည့်ကြောင့်စိတ်ထဲမှာလေးလံထိုင်မှန်ခြင်းဖြစ်ခဲ့ရပါရည်။ဦးဆန်ရှားကစုံထောက်ခဲ့ရတဲ့အမှုပေါင်းတို့မှာသူနဲ့ညာရင်တူတဲ့လူဆိုးတယောက်ကိုတွေ့ခဲ့လာသည့်ဖြစ်လျာဓာတုဗေဒဆရာဖြစ်တဲ့ပရော်ဖက်ဆာဦးထွန်းဖေးဆိုသူနဲ့ရှေးဦးစွာတွေ့စဉ်ကတော့ထိုသူကပညာရာမှာသူ့ထက်အောက်ကျနောက်ကျမရှိကြောင်းကိုဦးဆန်ရှားကိုယ်တိုင်ကဖွင့်ထုတ်ပြောဆိုခဲ့မှုပါတယ်။ဒီလိုဝန်ခံမိတဲ့အတိုင်းလဲဦးဆန်ရှားကပရော်ဖက်ဆာဦးထွန်းဖေးကိုမိဖို့အတွက်အချိန်ချင်းအဖန်ဖန်ကြံစီအားထုတ်ပါလျက်နဲ့ဘယ်တော့အခါမဆိုလက်မတင်ကလေးမြလွဲချော်လို့သွားတတ်ပါတယ်။ကျွန်တော်ကပရော်ဖက်ဆာဦးထွန်းဖေးနဲ့ဦးဆန်ရှားတို့ရဲ့အကြောင်းကိုလွန်ခဲ့သော၃နှစ်ခန့်အခါကကဝိမျက်မှန်မဂ္ဂဇင်းတွင်တချိန်မျှရေးသားဖော်ပြခဲ့မှုတော့လေဦးထွန်းဖေးရဲ့အကျင့်စာရိတ္တတို့ကိုအများမသိပဲရှိနေကြမည်ဆိုသဖြင့်အနည်းငယ်ထပ်မံရေးသားဖော်ပြပါဦးမည်။ဦးထွန်းဖေးမှာပရော်ဖက်ဆာဆရာကြီးတယောက်ဖြစ်တဲ့အပြင်ဓာတုဗေဒပညာမှာအလွန်တရာထူးကဲပေါက်ရောက်သူဖြစ်တာကြောင့်လူတို့၏အသက်ဝိညာဉ်နဲ့တိပင်များ၏အသက်တို့ခြားနာပုံအကြောင်းကိုလောကဓာတ်ပညာနည်းအဖြစ်ထင်ရှားအောင်ဥပမာဥပမေယနဲ့တကွစာအုပ်ကြီးတအုပ်ဖြစ်အောင်အင်္ဂလိပ်ဘာသာနဲ့စီရင်ရေးသားရိုက်နှိပ်ထုတ်ဝေခဲ့ရာဖော်ပြပါရှိတဲ့စင်စားဆင်ခြင်ချက်တို့မှာအလွန်တရာနည်းနည်းစံကြယ်ခြင်းရှိကြောင်းနဲ့ဂျာမနီပြည်အင်္ဂလန်ပြည်ဆွစ်ဇာလန်ပြည်ရှိလောကဓာတ်ဆရာကြီးများအပြင်ဝန်ခံ၍အသိမှန်ပြုကြပါရည်။တို့ရာတွင်ဘယ်၍ဘယ်မျှဉာဏ်ကြီးသည့်ဖြစ်စေကမူအကျင့်စာရိတ္တဖြင့်အခြေခံပြုခဲ့လျင်ပြည့်စုံလုံလောက်ချက်မရှိနိုင်သည့်အပြင်အကျင့်မကောင်းခဲ့ပါလျင်ဉာဏ်ကြီးသည့်အတွက်ကြောင့်သူတစ်ပါးကိုတာလွန်၍ဒုက္ခပေးနိုင်သောအဆန်းရှိတဲ့ကြောင့်ပါဦးထွန်းဖေးရဲ့အဖြစ်အပျက်ကိုဖတ်ရှုခြင်းအပြင်ထင်ရှားလာပါရည်။ဆရာကြီးရဲ့အယူဝါဒကအသင်မွေးဖွားတဲ့တရဝများဟာတရဝအသင်များဖြစ်ကြပြီးတည်ဆုံးတဲ့အခါမှာလည်းပျောက်ွယ်ကြပါရည်။ဒါကြောင့်ဒီဘဝမှာပြုလုပ်တဲ့ကုသိုလ်ကံအကုသိုလ်ကံစသည်တို့ကတဖန်ဘဝတည်းမှာအကျိုးပေးဖို့မရှိဘဲတရဝတည်ဆုံးလာတဲ့ပြိုင်နက်တရဝနဲ့အတူကွဲပြောက်သွားကြပါရည်။ဒါကြောင့်သူ့ရဲ့အယူဝါဒမှာတရဝတဦးတစ်ယောက်ကမကောင်းမှုမှရှောင်ကျဉ်မှု၎င်းကောင်းမှုကုသိုလ်ပြုလုပ်ဖို့၎င်းအလုံးဝတရားမရှိဘူးလို့ယူဆပါရည်။ဒီလိုအယူဝါဒမျိုးကြောင့်လည်းဒီလောက်တောင်ဉာဏ်ပညာကြီးရင်တဲ့လူတစ်ယောက်ကမကောင်းတဲ့နိလန့်နဲ့လောကမှာခေတ္တခဏကြီးပွားမှုအတွက်ရရက်ဆက်ဆက်ပြုမှုဆောင်ရွက်ဝိဟန်လက္ခဏာတွေရှိပါ रे ဦးထွန်းဖေးမှာမကောင်းတဲ့အလေးချင်းရှိကြောင်းကျောင်းအုပ်ကြီးကသိရှိတာကြောင့်ကျောင်းမှနှုတ်ပယ်ခြင်းခံခဲ့ရပြီးနောက်ရန်ကုန်မြို့မှာရှိတဲ့လူဆိုးလူမိုက်ကကြေးခိုင်မှာစ၍ဓမြကြီးများတီအောင်တပည့်အဖြစ်နဲ့မွေးမြူစေခိုင်းပြီးရသမျှသောငွေတို့ကိုလဝကြီးအုပ်ပြီးတော့အစုကြီးစားလာခဲ့တဲ့လူတစ်ယောက်ဖြစ်ပါ रे လူဆိုးများကိုမွေးမြူသည်ဆိုရ၌လူဆိုးလူမိုက်များကိုသူ့ရဲ့နေမှာကျိုးမွေးထားသည်ဟုဆိုလိုခြင်းမဟုတ်ပဲမြေတိကိစ္စတွင်ဖြစ်စေအချံပေးညံပေးအလုပ်စီမံခန့်ခွဲခြင်းအလုပ်ကိုလုပ်ပြီးတစ်ဆင့်မှတစ်ဆင့်သို့လွှဲအပ်စေခိုင်းခြင်းများသာဖြစ်သောကြောင့်စင်စစ်အားဖြင့်တနက်ကိုကင်ပြီးစိန်တိုက်ကိုဖောက်သောသူသည်၎င်းစာပို့မီရထားမှအဖိုးတန်ပါဆယ်ထုတ်ကိုထုတ်ယူသောသူသည်၎င်းညအခါလူပြတ်တဲ့လမ်းကြားမှာခရီးသွားရဲ့ကြောက်ဓမြောင်နဲ့စိုက်သောသူသည်၎င်းမီးအာမခံကုမ္ပဏီမှငွေကိုလိန်လေဖို့စိုက်ရုံကိုမီးရှို့သောသူနဲ့၎င်းဘသူရဲ့အကြံဖြစ်တယ်ဆိုတာကိုမသိအထမြောက်တဲ့အခါမြေသူထံမှငွေရကြောင်းကိုလည်းမသိမိမိတို့ရဲ့အလို့သာပြီးစည်းအောင်မျက်စိမိတ်ဆောင်ရွက်ကြပါရည်။အကယ်၍လူမိုက်တယောက်ကတခုသောကိစ္စမှာဆောင်ရွက်ပြီးနောက်မိသူဝစိတ်ခိုင်းခြင်းဖြစ်သည်ကိုသိရှိလိုတာကြောင့်ထောက်လန်းစုံစမ်းခြင်းပြုပြီးအရေးမွေးများသိခဲ့ပါလျင်ထိုလူမိုက်ကလောကမှာအချင်းတရှိစွာနေရဖို့မျှော်လင့်မှုမရှိဘဲအခြားလူမိုက်တယောက်ရဲ့လက်ချက်ဖြင့်မကြမီအချင်းတွဲအသက်ဆုံးရှုံးရသည့်ကြီးသာဖြစ်ပါရည်။ဦးထွန်းဖေးအလို့လုံးပုံကိုဥပမာပြောရရင်တော့ရင်ကောင်များကိုဖမ်းဖို့မိမိရဲ့အစေနဲ့ပိုက်ကွန်ဖြစ်အောင်ဖွဲ့တဲ့ပင်ကူတကောင်ပိုက်ကွန်ရဲ့အလဲမှာငင်ဝဲစွာထိုင်နေတော့လေပိုးမွားများညှိတွေ့သည်နဲ့တပြိုင်နက်မိသည့်အရက်မှညှိတွေ့ကြအောင်သိနိုင်ပြီးတကယ်တို့ဦးထွန်းဖေးမှလည်းသူ့ရဲ့အခန်းအတွင်ပလက်ကလထိုင်ပေါ်မှာငင်ဝဲစွာထိုင်နေတော့လေရန်ကုန်မြို့တွင်ကလူဆိုးလူမိုက်များနဲ့ပတ်သက်ပြီးဖြစ်ပျက်သမျှအလုံးစုံကိုသိရှိရတာလင်ဖြစ်ပါလေပင်ကူကပိုက်ကွန်မှာညှိတွေ့တဲ့ရင်ကောင်းရဲ့အုံနောက်ကိုဖောက်စားသည်နီတူဦးထွန်းဖေးသည်လည်းဖြစ်ပွားသမျှသောအမှုတို့မှဝင်ငွေကိုအစုလိုက်အခဲလိုက်ရှားလိုက်သည်ကြီးတာလင်ဖြစ်ပါလေဒီလိုမျိုးနှစ်ပေါင်းအတော်အတန်ကြာလူဆိုးလူမိုက်များကိုတိုက်ခိုက်နည်းနဲ့မဟုတ်ဘဲအဝေးမှအုပ်ချုပ်စီမံခဲ့ခြင်းအဖြစ်ဦးထွန်းဖေးတယောက်ပ
不善经过庙庙上，市场也是该比比比。前排也看这些看庙，来不来见比多别人嘞？多多多，乌通皮个，我刚送到威龙楼下庙，俺也晓得是第一遍。没有票嘞，这些土鸡也用我要的木棉麻嘞。这些土鸡有的是来上土鸡样片，啊木棉把表路比路难给把嘞。上头鸡乌山下嘞，第一片表哥都是第一片路，乌通皮个木的木嘞，你上往天上就在该边买嘞，来奥爱到达。并不天下比乱难个比，乌通皮是有肉，阿别天下是无嘛，蛮大难买新的吧哩。台北买是湖南省别的木马肉，乌山下个泸州的苗龙不离来端样，稍微有面么个，这些土鸡也是有价哦。挨打面来的话，乌通皮有吧？并不天下是蛮难个比片路，乌通皮个第一张第四列卡，乌山下泥泥阿片，第一张正是第一是吧哩？是苦心的来吃泥呀嘛，乌山下个泸州木的苦嘛。特别爱打山药看来的话，山药鸡片的乌通皮吧，你送往得对看面素上面了。特别爱那番石锅片的呀，第六番石锅嘛，啊，前一段月看面龙里巴地的，啊，各位有顾吃前番石锅人，泸州面闽南面慢慢卖，得对看面龙老地的片路，大家都去收要得卡，啊，刚送到县里面个，啊，别拿手下一下来个把哩，滚龙脚鸡，新鲜的大毛收一下的片路，啊，前上山的也真片把哩。第东也多对嘛，乌通皮个嘞，乌山下这毛苗子对长长个巴哩，乌马表爱喏，只弄嘞乌山下路，等你到年里嘛，两小步出来家里看，弗里扎两内，马古两头古，毛多卡的几个，谁对几把嘛，里面做毛那边，弗里扎两头古叫来看，头山带来外把毛干嘛毛没，来呀不，来个出来呀，乌山下的要，里面撇了土的要撇的带，两那边都小的也空着来多长大，家也些温柔做呢。在那买的都没人看路边，在前头也也给捡皮包的。这哪个偷渡过？毛多家想往内路填满大脚，干那包没有联系的呀？吴三下个，突然包在前面拦起皮闹。慢慢的把那皮过对嘛？但你拦的家伙，乌通皮那度，把你脸头上没搞吗？毛多的啥皮的还没胡皮，结果对面带的大伟，大伟没洗把子哩，提高那路了钱样，弄上东亚包皮路标的。听到就能如来。弗里扎连着笑笑多加味，带队的龙杀龙的呀，力度要加一卡。彭恩呢，但加下来叫两比六空来着。杀 OK 的龙啊，成龙呢，乌山下路也加，杀龙拿马加味。两毛嘛，四四年年，今晚多少对面来也巴哩。第六批的那边呢，乌山下个都搞干啊。他反正是比自己的带跑度特别味，成龙呢都下回到伢嘞，不然他妈的要给他追呀味。都罗干嘞，第带跑嘛，都罗马的吧。查到这屋子有棉被，也不少。前手比较表价为美，乌山下进来钱没少的，都要得过江西的乌通皮的皮棉来吃皮胶，真好表价吧哩。等几时你又要加棉的卡，有的要卡，格拉山的山马小弟也脱了皮，来天马巴的稍微都是少的。乌山下的乌钢下来呀，是因为他的单提给人了。乌山下你也麻烦不先比得送到没来看西吧哩，特别美乌山下嘛。阿龙的牙面是里面，里面撇了都掉撇的带，乌高傲笑比，那天马都高呢，偷渡也面闹偏个呢差来呀，偷渡啊，本来本来撇多边闹，阿他妈来两家都撇完比多巴哩，偷渡嘛嘞，谁家只乌通皮也面少多特别面阿那嘛，得要我把碗撇掉，乌山下不要撇巴哩，第一卡真多个，第二天前都不面的呢嘛，前天来小家伙专门等刘江不要撇皮，但是这是有可个，印度变难了。乌山下个，第二日到家里撇皮，第二日你当然龙苗多，等你来那边，乌通皮你的话，都要挨打的住，怕是你农民撇多少？第当然打脸，但你屋里人你听家婆啰啰地撇叫不要话的，印度要得看嘛，像如来乌通皮呢，都要特别叫苗你的话，下周末九六年，西门的哎呀他那嘛，乌通皮个，特别感慨单苗都得要撇皮叫我的搞，偷渡嘛，两边伢哎呀他那嘛嘞，乌山下呢单独撇的叫我的搞。偷渡潘氏也没比，阿别天下得地看面，对面比人，阿别阿里要是以前看谁比的看嘛？乌山下个，老干妈明明也会的亚面，上月比自己来比路没有涨了高。阿各位都瞄了那一带，乌通陪我别样，上月比自己的看嘛？都来大文公车比片路，都要得送小面自家母，完面完的收到南面片涨了高，表示联系家人嘛？你家得哪里？其他面有加油比闹？阿在里山呢，阿在一段新的路里要。啊、看对人问哪话的，偷渡嘛，啊、查渡嘛好呗。查渡为啥是阿姐？乌通陪陪骗你话了的。乌通陪个，
အခန်းတွင်ဝင်လာပြီးနောက်ခပ်ပြုံးပြုံးမျက်နှာထားနှင့်ဦးဆန်ရှာကိုကြည့်လျက်ရှိလျာဦးဆန်ရှာနှင့်ထိုသူတို့မှာအသက်အရွယ်အပြည့်၎င်းမြင်မာတဲ့အရာမောင်ရှိခြင်းအပြည့်၎င်းကြဲပြတဲ့နှဖူးရှိခြင်းမှာ၎င်းစူးရှတဲ့မျက်လုံးများဖြက်လက်တဲ့အမူအရာရှိခြင်းမှာ၎င်းတူညီကြသည်ဖြစ်လျာထင်ရှားစွာချမ်းသာတဲ့ချက်တစ်ခုကဦးဆန်ရှာကိုမြင်ရသူအပေါင်းတို့ကဒီလူမှာဖြောင့်မတ်တည်ငြိမ်တဲ့တမာရီရှိချောင်းကိုတစ်ချိန်တည်းမြင်တာနဲ့တပြိုင်တည်းသိရှိနိုင်ကြသည်ဖြစ်ပြီးဦးထွန်းဖေကိုမြင်ရသူအပေါင်းတို့မှာတော့ရက်ဆက်တဲ့စိတ်သဘောရှိချောင်းကိုတခါတည်းသိမြင်ဆုံးဖြတ်နိုင်ကြပြီဖြစ်ပါတယ်။ကျွန်တော်နဲ့ဦးဆန်ရှာတို့မှာဦးထွန်းဖေရဲ့အကြောင်းပြောလျက်ရှိစဉ်အတွင်းဦးထွန်းဖေကိုယ်တိုင်တက်လာသည်ကိုမြင်ရတဲ့အခါကျွန်တော်ကများစွာတောလုံးအံ့ဩခြင်းဖြစ်ရလေရာဦးဆန်ရှာမှလည်းကျွန်တော်ကဲ့သို့ပင်အံ့ဩနေလိမ့်မယ်ဆိုတော့မုတ်ချပြောနိုင်တော့ညာလဲဦးဆန်ရှာရဲ့အမှုအရာမှာတောလုံးခြင်းကို၎င်းအံ့ဩခြင်းကို၎င်းအလျင်းဖော်ပြခြင်းမရှိဘဲဖိတ်ကြားထားတဲ့ဧည့်သည်တရားကိုလက်ခံတဲ့အလားအေးအေးဆေးဆေးရှိတဲ့အမှုရာနဲ့ကလထိုင်တစ်ခုကိုလည်းညှို့ညွန့်ပြီးထိုင်မှခမားလို့ပြောနေပါတယ်။ဒီအခါဦးထွန်းဖေကပြုံးစစ်စစ်မျက်နှာထားနဲ့ဦးဆန်ရှာကိုကြည့်ပြီးထိုင်နာတော့ဟုတ်ပါရဲ့အင်ဂျီအိတ်ထဲကနေပြီးလူတစ်ဖက်သားကိုခြောက်လုံးပြုတ်နေချိန်ထားတော့ထိုင်ရတာရာကြီးကြီးရှိလာတယ်ဗျာ။ဒီလိုပြောတော့ဦးဆန်ရှာလည်းအင်ဂျီအိတ်ထဲမှာခြောက်လုံးပြုတ်တဲ့နာကိုထုတ်ပြီးစပွဲပေါ်ကိုတင်လိုက်ပြီးရဲ့နောက်ကဲခမားကိုကြုံ5မိနစ်အချိန်ပေးမယ်ပြောစရာရှိတဲ့စကားကို5မိနစ်တွင်ပြီးအောင်ပြောပြ။ဘာများပြောချင်တယ်လဲလို့မေးပါရီ။ကျုပ်ပြောမယ့်စကားကိုခမားသိပြီးသားပဲ။ကျုပ်ပြန်ပြင်မဲ့အဖြေကိုရောခမားသိပြီးပြီမို့လား။ကျုပ်ထင်တဲ့အတိုင်းပဲလား။ဟုတ်ကဲ့ဒီအတိုင်းမှာပဲလို့ပြောလိုက်ရ။ဦးထွန်းဖေလည်းအင်ချီအိတ်တွင်သို့လက်နိုင်လိုက်ရ။ဦးဆန်ရှာကလည်းတနတ်ကိုဇပွဲမှကောက်ယူလိုက်ပါရီ။ဒါပေမဲ့ဦးထွန်းဖေအိတ်ထဲမှထုတ်လိုက်တဲ့အရာမှာလက်နဲ့မဟုတ်ဘဲစာရွက်တရွက်မြတ်တာဖြစ်ပါရီ။ဒီနောက်မှာတော့ဦးထွန်းဖေကခမရနဲ့ကြုံတဲ့ညံရင်းပြိုင်နေကြတာ၃နှစ်လောက်ရှိသွားပြီဗျ။ဒါပေမဲ့ရှေးတုန်းကဖြစ်ပျက်တွေကိုသာထားပြီးတော့အခုတလောနောက်ဆုံးအမှုကဖြစ်ပျက်ကိုပြောကြဆိုဗျာ။ကျုပ်ရဲ့အကြံကိုခမရဇူလိုင်လ၄ရက်နေ့ကစပြီးတော့နောက်ဆက်တယ်။25ရက်နေ့မှာကျုပ်ကောင်းကောင်းကြောက်အောင်လို့ခမရလှုပ်လိုက်တယ်။21ရက်နေ့တုန်းမှာလည်းကံကောင်းလို့လက်မတင်ကလေးကျုပ်လွတ်သွားတယ်။လကုံကနေ့လောက်မှာကျုပ်ကိုခမရချက်တီထက်ကြောက်အောင်လုပ်ပြန်တယ်။ယခုဩဂတ်လဆန်းမှာတော့အင်မတန်အကြက်တဲဖြစ်လာပြီးကျုပ်မှလွတ်လပ်စွာနေနိုင်ဖို့တော့မရှိတော့ဘူးဗျ။ခမရဟာကျုပ်ကိုအလွန်တရာနှောက်ယှက်တဲ့လူတစ်ယောက်ဖြစ်တယ်လို့ပြောတော့ဦးဆန်ရှာကဒါဆိုရင်ခမရဟာဘလို့များအကြံပေးဖို့ရှိပါသလဲလို့မေးတယ်လက်လျှော့လိုက်ပါတော့ဦးဆန်ရှာရေကျုပ်ကိုမနှောက်ယှက်စမ်းပါနဲ့တင်းလာနေကိုလုံရင်တော့ကျုပ်လက်လျှော့ပါမယ်ဒီလိုမလုပ်ပါနဲ့လေခမရလည်းညံရှိတဲ့လူတစ်ယောက်ပဲကျုပ်လိုလူတစ်ယောက်ကိုကြက်ကြက်တဲတဲဖြစ်အောင်လုပ်ရင်ဘလို့မျိုးဖြစ်မဲဆိုတာခမရသိတော့ပါတယ်ခမရရဲ့လက်ပုံတွေကကျုပ်မှာအင်မတန်မှအကြက်တဲဖြစ်ပြီးနောက်ဆုံးလှုပ်စရာလမ်းတစ်ခုပဲရှိတော့တယ်ဗျဒီကနေ့၃ချိန်တော့ခမားလှုပ်တာပဲဟောရီယာမိတ်ဆွေကိုသိမ်းမောင်တော်မှပါသေးတယ်ခမားဒါအကျုပ်အပြစ်မဟုတ်ဘူးခမားရဲ့အပြစ်ပဲအမှန်အတိုင်းဝင်ခန်းရမယ်ဆိုရင်တော့ခမားရဲ့စီမံပုံတွေဟာတကယ်ဆိုရင်တော့နေရာကျပါပြီလေဒီတော့ကဒီလောက်တောင်နေရာတကျစီမံနိုင်တဲ့အရေးချင်းရှိသူတယောက်ကိုကျုပ်ကအဆုံးစီရင်ရမှာနှမျောတယ်ဘေးရန်လေးရဲ့မျိုးဆိုတာကျုပ်တို့မှာတော့ရိုးနေပါပြီဗျာရိုးနေပေမဲ့ခမားကဒီပင်လို့လည်းမတူဘူးဗျခမားလည်းအတိသားပဲဒီအပေါ်မှာကျုပ်ကတယောက်တည်းလည်းမဟုတ်ဘူးခမားကတော့တယောက်တည်းဖြစ်တယ်အများနဲ့တယောက်ဆိုတာလို့ပြောလိုက်ရာဦးဆန်ရှာလည်းထိုင်ရမှထားရပြီစကားပြောလို့တော့ကောင်းပါရဲ့ဗျဒါပေမဲ့ကျုပ်မှာဒီပင်ကိစ္စလေးရှိသေးတယ်လို့ပြောပါတယ်ဦးထုံးဖေးလည်းထိုင်ရမှထားပြီးဦးဆန်ရှာရဲ့မျက်နှာလေးမှာလက်ညှိုးထောင်ပြီးသတိထားပါဗျာဦးဆန်ရှာနောင်ခါတော့ကျုပ်ကိုအစိုးမစိုးနဲ့နော်တင်းလာနေမရောချင်းခမရကျုပ်ကိုဘာမှမလုပ်နိုင်သေးဘူးကျုပ်သိတယ်ဟိုနေ့ကျရင်တော့ခမရကကျုပ်ကိုတရားသူကြီးလက်အပ်ပြီးအပြည့်အတိုင်းစီရင်စေဖို့ခမရမျှော်လင့်နေမှာမဟုတ်လားဘယ်နည်းနဲ့မှကျုပ်ကအပြစ်ပေးခံမယ်လူတရားမဟုတ်ဘူးဗျကျုပ်စကားကိုခမရမြင်းမြတ်မှတ်ထားလိုက်ခမရကကျုပ်ကိုနိုင်ပြီလို့ထင်ချင်းထင်နေမယ်ဒါပေမဲ့ဘယ်နည်းနဲ့မှကျုပ်ကိုမနိုင်စေရဘူးကျုပ်ပျက်စီးရင်ခမရကိုယ်တိုင်လည်းပျက်စီးပြီလို့မှတ်လိုက်ခမရကကျုပ်ကိုချီးမွမ်းခဲ့တာများပြီဗျကျုပ်ကလည်းပြန်ပြီးတော့ချီးမွမ်းမရစေဦးထုံးဖေးရဲ့သူတဘာကိုမနှောက်ယှက်နိုင်တော့ခမရပြက်စီးဖို့ကျုပ်လုံနိုင်မယ်ဆိုရင်ကျုပ်ကိုယ်တိုင်ပြက်စီးရင်တော့မှကိစ္စမရှိပါဘူးကျုပ်ခံဝဲပါလေကျုပ်ပြက်စီးလားမပြက်စီးလားတော့အမှန်မပြောနိုင်ဘူးခမရကတော့ပြက်စီးပြီးသားမဟုတ်ချပဲလို့ပြောပြီးရနောက်ဓာရုဗေဒဆရာကြီးဦးထွန်းဖေးလည်းအခန်းတွဲမှထွက်သွားလေရာကျွန်တော်ကလည်းကလထိုင်တလုံးကိုကောက်ယူပေးမယ်ဦးဆန်ရှာဦးခေါင်းရန်လိုက်တာနဲ့ပြိုင်နဲ့ပြန်ပြီးတော့ခြားထားလိုက်ရပါလေနေပါစေကိုသိမ်းမောင်သူ့အပြစ်နဲ့သူ့သွားဖို့ကျုပ်စီမံထားတဲ့ထဲမှာခမရကလက်ရောက်မှုဝင်ပြီးတော့ဖြစ်မနေပါနဲ့အုံးလို့ပြောတယ်ဒီကနေ့တနေ့အတွင်းမှာခမရရဲ့အသက်ကို၃ချိန်တိုင်တိုင်သေးချောင်းကျက်စီတာတိတိကျကျနဲ့ဒီအတိုင်းကြည့်ပြီးတော့နေရတာကျွန်တော်ကတော့အခံရခက်လာတယ်ဗျာဒ
ဒီရရှိဦးတော့ဒီထက်ဆိုအောင်ကျန်စီယုံမအမှန်မဲပြဒီတော့ကျုပ်တို့ဒီတော့ရဲ့အတော်အတွက်မှာရန်ကုန်မြို့ပေါ်မှာမနေပဲရှောင်းပြီးတော့နေချင်ကောင်းမယ်ထင်တယ်ကျွန်တော်လည်းဒီလိုပဲသဘောရတယ်ဦးဆန်ရှာရေးဒါပေမဲ့ရန်ကုန်ကနေထွက်သွားဖို့တော့မှကျုပ်တို့အင်မတန်ကြက်သေးတယ်သူ့လူတွေကလမ်းတိုင်းမှာစောင့်နေမှာအမှန်ပဲသူတို့မသိအောင်ဘူတာယုံသွားဖို့မနေစီမံရလိမ့်မယ်ဒါပေမဲ့လူစိုးတကောက်
Nào sâu mà, cho nó đôi chàng ạ. Thì nên nhà xe này đi dân ám này chạy mà. Chàng ngọt thoát đẻ mẹ nà lì xa bộ giật hà này lại bảo tòa bì. Ta xì bù đá yếu mạng tập hẹn. Trong chí miêu tù mì giật hà này sát đá lại bảo vô chạy bà đi. Ú thông phê này tui yếu tập hẹn nhau phán xì yàng kê xa mà rộ. Ấn sát đỏ ú ông phê này, lô ác kê bì phía bì. Ú sàn xa yếu lâu mà, chàng tù miái là chà mà. Tông yà đò đuyền lô ảng tên xong bì rộ nây em nhau tập chạy bà đi. Ú sàn xa gù rai, xu giáng lô ác kê bì phía bà đi. Ai nè nhá, xin ai chen cái má, u sản xá gà, tại xe mà lưu dô mía sau này để cháu tí xí ra cháu, tại nào phê mà, chú đá cháu này xóa chá bì, nào phê lãng giá đá cháu mà, cháu thuật quẹp bèo bì tòa bà rì. Ngà mà nè khám nhá chá rè khá, chân hóa lê, u sản xá yà mây đài, tại yê ấy nè ấy à lê gù, tại xe lê gà mà chá bì nào, xe u dọa tùy à rè mò tò gào lạ gào, chú tí à bò lạ rè mò tò gào lạ gào, tại vì mà xì bè, tại tí à yào lạ rè mò tò gào bà hù tạc gà, tù rai bà hù tế mò xe gù mong nền xì bà rì. Driver lấy cho nói ở mấy đài, cao lên miếng gió máu này lấy à. Fariza lén thao cháu đề khá, đặc sĩ đưa dì à lén thao mà chá lấy à sau này à mà, cho nói cá nào lấy bà là bà đi. Cho nói gà ở đi cá mà, cho nói nào tổ tâm mê lấy là để cá hôm hồ tí lù ra cháu, tông giật nàng tổ châu ấy mì, tông giật tông là mà tập hẹn bia mì đọt thật là lấy à. Anh áo gà cá tí lê, thu tâm mê biểu tí ở mì hẹn ra cháu, anh áo gà tâm mê lấy này để cá phía cháu tí xì à bà đi. Đã cháu cho nói lê, Driver tế mò dây tổ tết đẹp máu dây bì. Bất tình tìm mò dịch đặc hàm mà huynh dịch à. Mà nơi lì tìm mò dịch đặc hàm mà lên miền gió thoát là dịch bì nào. Bù đà yông tốt tăng này là miền gió máu này dịch bà rì. Bất tình tìm mò dịch mà tìm mò thoát mì xa xe xì nì à cháu. Khi yi tè mẹ lì tu thân ngà nì à yào tố vệ tông phè lì à xì nì cháu tì phía lì à. À nào gà lì là rì gà gà tì tìm mò dịch mà cho nó xe nò mê lù mà thê nà cháu. Khi yi xay nì mì à đoạ mẹ chì bè tòa chìm hiền là khả nà xì bà rì. Cho nó lì bù đà yông tốt xay yếu tàn này là mẹ là mẹ vệ yu bì. Ú sàn xa này chánh chạp bì phía đề. Chú đi à rèn tuệ đa tuệ tụ. Lên miền gió tắt tỏa lì à. Ây tuệ gà. Ú sàn xa xì xin thà rì đài. Tí tàn sổ rì xa kà xoay thà rì tuệ phía bà rì. Lê yào xì tuệ phía bì. Kà thà rì xào yà mà bà xì đề em mì mía mà rò. Cho nó rùi em mì mía mà hô bà ú. Tuệ bà ú cho nó tạm mì đề khá. Tuệ tuệ nè mà lù tì yào mía mà xì bì phía đò. Bia xì mía ú nì à rà thà bì à nào. Chayong chì Đi khả nà mà, mìa thà thuật bộ bà thà mà khao lòng thu tỏa lê. Chân nói mấy sợi ưu sàn xa mà, à xa anh nàm nhà mà mìa ra cháu. Chân nói lê mìa thà bà thêm bao mà ưu khóng biểu bì, bà là phong tất cháu tụ, mìa thà khóng bà anh nào bà, xa tì đồ mèo chì bà tỏa nhà lê. Ưu sàn xa yê nà mây yê gồm nhà mà mìa đuôi à bà ưu. Đi nào, đủ đi à khao lòng thu rê kà mà, mìa thà thuật bộ nà mê nè mìa tà chà mà rê. Ưu sàn xa mà rô, thông sàn tàn bò mà nà tì bà ưu. Đi đồ mìa chay nì kà xa xì nì rê kà mà, chân nói mấy sợi ưu sàn xa. Tân yê yà mà lưu dô rô yê lạ chà mì chè bì tìa gà sô bì. Em mà đá mà bù bàn sô yên chìm chì kè yà bà rì. Tâm nè khám nhà lưu rô tì bì lô. Gà bù wà à lè ngô kè mì. Mì yà thà yà nà bài mà. Mà tà mà tà nè xì nì zè mà. Bàn chà bì kà lá tì yào. Tòa bò ù tà lá rì kà. Chà nò gà. Tì tòa yà tì tàn phè thà rì tòa phè chào. Bàn xèn bè bò ù tòa. Máu nè chà mè bìu mà. Kì xà mì xì bà ù yà. Thà yà thà mà lù bìu tàn ù chà yà rì kà mà. Mì xùi dì ù sàn xà phè chào ngù. Hoàn mèo xà nè tì yà bà rì. Ú sàn xa lê, chân nó ủ sạc hàm áp yô bộ ở đoàn nháy yếp bà bì yên áo, tuệ yếp khu tố thao mà thay nó mẹ bưu đoàn nè đi bè nè. Khá bố gà, mì yếp thà thoát xì bộ vì xì yếp mâu lì yếp chà bì ra cháu. Mì yếp thà lê, tê yuê yuê nè thoát xà bưu bà rì. Đi chê mà, xem nhé nè lù đi áo gà, bù đà yông đà khá bọc mà sau nì đè lâm mà xìm yào đông phê gà thoát là bì nào. Mì yếp thà ủ xà đàn xì lù bì tì kê tù, lâm yào mèo bì, mì yếp thà xì yào bì là bà rì. Đà bì mê lê mì yếp thà mà tò lì xì yà nì bì phía đà cháu. Thô tù lê. Nào sống phía đề kè đuôi bò tù lèm bì rò tàm mè bìu zè zè mà cho lùn lù tòa bà rì. Thì lùm nhu lèm mè tình lì mìa lùi tòa bì bà lạp hóng mò hù khùng à chè nè yè đè tù mà à chà tù mò hù bè thà rù bì rà xì à chì ủ thông phê bè bà rì. Thì khá mà chà nò gà tòa bà tì yè bìa nè nè gà lì kè lùi tòa rì bìa tè mè thè nè xì à chì yì tì yà thà mà chò tù bà tòa mè tì yì bè nì nè mè sù mì yàng tù lù mà bè bà lù mìa lù mà lè bìa
บ้าขัดตะเลียบยาการดีอยู่งาบีปะกัวหนีบีรอจูไล่มาบ่มีบ้ามาลาบยามองยังเห็นน้องมีดาวบ่ยามีเอท่าเลยปะกัวบูดาวใส่ขานีมาอุสันเสียก็เป็นสีเมียวเป็นสีบีบูดาวใส่ด่านในเดียเนี่ยชะท้าวมาเสงาชะท้าแล้วหมอมาพิจารณ์ได้ชะท้าวมาหมาวยิ่งมาคู่บีรอสั่งในจ้าบารีฉันรู้เหตุจะมาเกี่ยวกับอุทุมิกะหมอต่อการในไล่ลาบะก็ชะท้าวมีเงินปะกัวมาฉันในยิ่งเข้าอุปยบี มีเงินเนาะอะไรจะทำเนี่ยเว้ยสลับบีโร่ไรตัวจะบูชบารีมีจะทำมาปะกูบูดามาสังหารมันในคำยันเสด็จเลยอ่ะดีดอด้วยจันโอรุเล่ถ้าเอามาปองเลยบูดายงตะเขามีจีกาชินดีจะบารีสังหารมันในสิบเมย์อุทุมเพย์ปอมลาลาเจ้ามีจะทำอะไรทดลองเมย์แลมยาเรียกาจันโอรุเล่อุทุมเพย์มาลาโรบูดอเอาเมย์บีตัวเอ๋อจะทดลองเมย์บีอันในเดียเนี่ยอุสันเสียปะกูแลมบีโร่สวยทบารีดีใช่ไหมจันโอรุเล่บูดายงตะเขาแลมบีโร่จีได้ยา อุทุมเพียเดียวแต่ข้าพ่อมาพยายามไปอยากไปทัวร์ลาบีนาวเราเช้าทราบอยู่ในเดียมีเอท่าบ่ตัวคงจะไล่บาดว่าเราด้วยมีอะไรอย่าไปเลยก็จะบอกว่าเป็นในชีวิตข้ามีอะไรต่อได้เลยสูอาม่าจะไม่มีอะไรตัวใจคุยกันในมีเนี่ยไม่มาหัวลาบยาเขาบาดไปเลยพี่ฉันว่าเราที่เราต้องมาส่งเมียบุรุษมาเลยที่เราเดี๋ยวมาการเดือดวิเศษใจกูสอบบุษย์หน่อที่ทำมาการเราตัวส่งเองเลยก็ถ้าพี่ฉันว่าเราเป็นในเราจะมาเลยพี่ ฉันก็เปลี่ยนใจมาละฉันก็มาดูมันสิเว้ยแม่ตู้ยาตัวเผยดีสิเลยพี่ถ้าส่งยังเป็นในเราจะมั้งดีกันเนี่ยเราปกูมาไปเอวีมันนับเพียงข้าจะมาทีละมันในสับปีโร่ไรจะยอมบอกยาลูกยอริเราจะได้มารอจันโอรุเล่ซาโบยาทานเองมาเอาไปลูซี่ยาทานเองตาซีโต้ไรตัวจะวีแล้วเขามาเดพันตองจิ้วตัวเรมียาทานเองไรตัวจะก้าปูดามาเส้นจะบารีปูดามาเดพันใครน่ะไม่แข็งเชื่อใจเขา เชียงยูอ่ะก็เลยดูอยู่ใส่ยาจ้าบารีอะไรอยู่อ่ะดูจ้าตารุมาอาลูเป้ซาเรอดีเนนูใส่เบี้ยวเจียมเพ่อะตอนมวยมีจ่าเรื่องลูกมีมีเพ่จ่าเลยอ่ะอะลงเดียใต้ใส่เอเชียนตายาจ้าสิทธิพิลูกาแดนแต่จะท้าแดนลูแดนซาตีโรดันยันยันนี่แกอะไรจันโอรุนี่อ่ะสโลมาอะลงเดียใส่เชียงตาจีสิ่งนี้จ้าบารีตรงนี้สิบเมลัยอุสันเสียก้าเชียงโอโต้เปียโนเรสันนามสิทธิที่อะไรเจ้าอุทุ่งเพลย์เอกิสามา อุตส่าห์ชาโกรธมาเปลี่ยนสีกามูอารมณ์ส่งด้วยอาบีซีกับพี่ตาการเจ้าเจ้าแต่เนี่ยคนนี้ทำแบบนี้สลับวิโรนี่ทันชาบูด้วยซีเมนชาบารีง่ายมีอะไรจะหนีมาฉันนั่นเองอุตส่าห์ชาโรยังเปลี่ยนแล้วชาบูใช้ยังกลิ่นมาทั่วลาจาบีตองกับพายันเดชาพาลูทารีแล้วมาลาบีน้ำมันขยี้เหล้าเยาจาริกาตะคู่ดอดตองส่งใส่เยาจาบารีอะไรตองส่งมาไม่เอาวิจิตรเดียกาเจ้าจีตะคู่จอลมีอาชาบะตองกับพายันตะคู่มาสุญญ์ยังรอซื้อเส้นเลยสีเดียดคนตะคู่ด้ว
ตัวนี้ตัวซีซันเลียชีเรจีตัวคงูยันนี่กินเนื้อไม่เอะเลี้ยงมาเมื่อวันงี้ก็จีนี่จ้าวารีแต่ขณะเมื่อจ้าเรียกเขาเชื่อลูกมีตัวเงี้ยเดียวก็มีเด็กซีเนี่ยจันโรสีเอาใส่หน้าบีมาเจ้ามาหาซีนี่เรื่องมีเกี่ยวกับตัวบัวด้วยจันโรสีต้องมันคงเงี้ยมาเลยอะไรตัวเงี้ยมาจันโรสีนี่ทายาอยู่มาตัวเงี้ยเดียวเพลียยาเสียว่ากูตาเจนจ้ามาเลยจันโรสีน่าเลยจะเอาตีซีนี่จ้าวเสียลูกคงเงี้ยเจ็บเพลียยาบารีจันโรสีมาเอเดียเดียวเพ
ချက်ချင်းပဲလိုက်ပါမယ်ပြုတော့အဲ့ဒီတငယ်ကသူ့ရဲ့မိခင်အသက်ကိုမမိမဆိုးရင်နာကြောင့်ကျွန်တော်ကိုမြင်နေသွားဖို့သူ့ရဲ့မြင်ကိုပေးရကြောင့်တငယ်နဲ့ဦးဆန်ရှာကိုအနောက်ကနေလိုက်လာဖို့အတွက်ထားခဲ့ပြီးတယောက်တည်းမြင်နေဆိုင်လာခဲ့ပါတယ်တဲတဲ့အိမ်ကိုရောက်တဲ့အခါမှာအိမ်ရှင်ရှမ်းကြီးကိုမကျမ်းမာတဲ့မိမရဲ့အိမ်ကိုမေးတော့ရှမ်းကြီးလည်းအံ့အသင့်ပြီးဒီယူကမှမကျမ်းမာတဲ့မိမဆိုလို့တယောက်မြတ်မရှိကြောင်းပြန်ပြောပါတယ်ဒီအခါမှကျွန်တော်လည်းအချောင်းမဲ့တသက်တပတ်ရိုက်လှည့်ဖျားခေါငင်ချင်းဖြစ်လေမလားလို့တွေးတော့မိရတဲ့တပြိုင်နက်တစုံတစ်ခုကိုတွေးမိပြီးထိုင်လန့်တော့လုံးချင်းဖြစ်လျက်ကျွန်တော်တို့မရှိခိုင်မှာဒီယူအိုဘသူများလာရောက်လေတလဲဆိုပြီးအင်ရှင်ရှမ်းကြီးကိုမေးမြန်းမိပါတယ်ရှမ်းကြီးကကျွန်တော်တို့ထွက်သွားပြီးရနောက်10မိနစ်ခန့်မြောက်ကြာတဲ့အခါအရက်မြင့်မြတ်နဲ့မြန်မာလူမျိုးတစ်ယောက်ရောက်လာပြီးကျွန်တော်တို့ရဲ့အကြောင်းမေးမြန်းစုံစမ်းကြောင်းပြောရတဲ့တပြိုင်နက်ကျွန်တော်လည်းသူ့ရဲ့စကားစောင်းအောင်အောင်မဆောင်ပဲဦးဆန်ရှာကိုထားခဲ့ရဖြစ်တဲ့တောင်းဆုံးတို့ချက်ချင်းပဲမြင်းနဲ့လှည့်ပြီးတော့ဆိုင်းသွားပါတယ်ဒီလိုပြန်သွားစင်မှာလန်ခီးမှာအလွန်တရာစိတ်လေးလံနေပါတယ်တခုသောခွေးကိုကြော်လုံမိပြီးတောင်းဆုံးကိုမြင်ရတဲ့တပြိုင်နက်ဦးဆန်ရှာကိုမမြင်ရတဲ့အခါမှာကျွန်တော်ထင်တဲ့အတိုင်းဖြစ်ချေပြီလို့အောင်မိပြီးမင်းကိုကစုံချကဆိုင်းသွားပါတယ်တောင်ဆုံးကိုရောက်တော့ဦးဆန်ရှာကိုလည်းမမြင်ရှမ်းကလေးကိုလည်းမမြင်ရတဲ့အခါကျွန်တော်ကဦးဆန်ရှာရဲ့အမိကိုဟိတ်អော်ပြီးတော့ခေါ်လိုက်ရကျွန်တော်ရဲ့အသံမှာငိုတန်ပါလျက်ရှိပါတယ်ဒါပေမဲ့ကျွန်တော်ခေါ်တာကိုထူးတန်တယ်မကြကျွန်တော်ရဲ့အသံသာလျှင်တောင်ဆုံးတစ်ဖက်မှာပဲ့တင်ရိုက်ပြီးတော့ကိုဆန်ရှာရေးဆိုက
bian lang bian dulu bian lah kebar. Di nau jenol ni mian mawa semi, tau miao lewa miao jila ya. Sekarang orang usan siapa ni aduh tanya ni kere cawang jiwa ma, usan siapa si ini pihari, saya tu juga tu mian bari. Jenol ni siapa ma kuna si kamyah lede lede ni pihari tiga tu, lede lah ni si ni, saya tu kau yu biro pihari jila ya, usan siapa lede ni apa sahut ya bari. Saya kebar di mesui kau tiba. Utong pergi kumpul jaya, nampak pada nampu tu nampak senyummi, isau ia tak gaya badi. Utong pergi, pakubu tarian cenderu nelayu tua bina, cenderu caya kau ibu biar biru biar biaya, cenderu senyum yang dulu ludiya pejau, teman tengah kebaya mari. Kami hari lewa, cenderu awak cekendu mesui pangdu ga, cenderu ada wanai jam ibu dole. Luam hari senyum itu kaya, jangan lihat sih de, di luji dia, lubi masih ada di dua, cenderu wanai ibu bayi. Utong pergi. แต่ยาดูจี้อาซีเอ็นจะใช้ยามรู้รอบีแล้วเขาอีตัวเป็นยาอุดาเทียนเช้าเช้าเลยบุเน่ใส่เลี้ยงดีใส่ไว้ใส่ยามมาจะน้อยใส่ยี่สิบวันเอาสองอันส่วนไหนชี้ไปดีแล้วเขาโน้อินสปอร์ตโกงไปอีแล้วตัวอะไรไปเลยจะน้อยตัวโน้มีไม่สวยกูตีมาแสนเช้าลูกภาษีไปเลยจะน้อยเลยอุ้งแสนเช้าเอล่าเอาแล้วเขาอุ้งท้องไปเอล่าเอาแล้วเขาไม่ดูยาไปไหมตัวเนี่ยก็แต่ยาเวลเป็นยังแต่ยาพับบีอ่ะสู้ซงตัวลุ่มไม่จีเน่อ่ะเจ้าซ้อ
ရှုံမားဖော်ရမရှိတော့ပါဘူးကျွန်တော်မောင်သိန်းမောင်ဟာစုံထောက်ကြီးဦးဆန်ရှာတည်ဆောင်းရတဲ့အကြောင်းကို1932ခုနှစ်အော်တိုဘာလထုတ်ကဝိတကောမဂ္ဂဇင်းမှာရေးသားဖော်ပြခဲ့ပြီးတဲ့နောက်သူ့ရဲ့ထူးခဲ့တဲ့ပညာကြီးမတိမ်မမြုပ်မပြောက်ပစေရန်တကြောင်းစုံထောက်ဝတ္ထုများဖတ်ရှုသူမိတ်ဆွေများကစာနဲ့ဖြစ်စေလူကိုယ်တိုင်ဖြစ်စေလာရောက်ပြီးတော့တောင်းဆိုတိုက်တွန်းကြသည့်အရာတစ်ကြောင်းကြောင့်ဦးဆန်ရှာရဲ့နှီးစက်နယ်များအတူခိုးနှီးယူပြီးကျွန်တော်ကိုယ်တိုင်စုံထောက်ခဲ့တဲ့အမှုများကိုသူရိယာရုပ်စုံမဂ္ဂဇင်းများမှာဆက်လက်ရေးသားထည့်သွင်းခဲ့ပူပါရယ်။ဒါပေမဲ့ကျွန်တော်ရဲ့စုံထောက်ပုံနှီးစက်နယ်များမှာဦးဆန်ရှာထံမှအတူခိုးနှီးယူထားတဲ့ဆိုစေကမူဖယားလောင်းချင်းသိမ်းမင်းရဲ့အပြုမူကိုအားကြပြီးတောတတော်ဝါများကိုဟောက်တက်စားတော့ရမှဆင်ပြောင်ကြီးကိုဖမ်းဆီးရန်ကြိုးပမ်းမှုတွေဒေဝရတ်မြေခွေးလောင်းကဲ့သို့ရှိလျာကဆင်ပြောင်ကြီးရဲ့နင်းချင်းကိုများခံရတဲ့မြေခွေးပေါ်မှာကျွန်တော်ကိုယ်တိုင်ရန်သူများရဲ့လက်ချက်နဲ့အသက်မသေးမီထိုအကြံစီကိုလက်လျှော့လိုက်ရပါရယ်။သို့ဖြစ်၍မြေသီးအမှုကိုများစုံထောက်ခြင်းမပြုတော့ဘဲလုံယိုးလုံစင်ဖြစ်တဲ့အသက်မွေးဝမ်းကြောင်းအလုံးနဲ့လောက်ကင်စားတော့ခဲ့ရာအားလက်ခွင့်မယူသည်မှအတော်တန်ကြာခဲ့ပြီဖြစ်လို့အခွင့်သုံးလမြခံယူပြီးဇာတိဖြစ်တဲ့အညာမျိုးခြေရွာကိုပြန်လည်သွားရောက်ခဲ့ပါရယ်။အရိမာတဖန်အကြံရပြန်တာနဲ့စကိုင်းတောင်ရိုးရှိပဲစားချောင်းသို့မဟုတ်ကတ္တပချောင်းလို့နှစ်မိတွဲနဲ့လူကောင်းရဟန်းများတရင်သုံးရဌာနကိုသွားရောက်ပြီးဥပုပ်ရက်ရှိဆောင်လျက်ကမ္မထမ်းဘာဝနာစတဲ့လောကုတ္တရာရေးရာမှာအထုံးဝါသနာပါတဲ့အတိုင်းဖြစ်ကျင့်စီးပူးခဲ့ပါရယ်။ပဲစားချောင်းမှာဆယ်ရက်ခန့်မြနေထိုင်ပြီးတော့အခြားသောဥပဒကာတယောက်နဲ့အနတ္တလက္ခဏာသုံးချောင်းနှိမ့်နှောလျာထိုသူကလက္ခဏာကြီး၃ပါးတို့အနက်မှာအနတ္တလက္ခဏာကအထူးသဖြင့်အဓိပ္ပာယ်ပေါ်လွင်ပြီးအထူးသဖြင့်လည်းအဓိပ္ပာယ်နည်းနည်းကြောင်သူဟာလည်းပဲဗုဒ္ဓတရားတော်ဟာအစင်းင်းဖြစ်တဲ့အနတ္တလက္ခဏာအကြောင်းကိုကိုယ်တိုင်စင်ကျင်စီပြန်ပြီးသူတစ်ပါးနဲ့လည်းဆွေးနွေးဘူးကြောင်သူနှင်းနှောဘူးတဲ့သူပေါင်းတို့ထဲမှာမကြသေးမီကတွေ့ဆုံနှင်းနှောရတဲ့ရသေးကြီးတစ်ပါးမှာအနတ္တရဲ့သဘောအနက်ကိုအထီးရောက်အနက်နည်းဆုံးအစူးရှာဆုံးဟောပြောပေးနိုင်ကြောင်ပြောပြပါရယ်ဒီအခါကျွန်တော်မှလည်းလောကုတ္တရာနဲ့ဆိုင်ရာတရားပေါင်းတို့တွင်အနတ္တလက္ခဏာဒီဥတော်တရားကိုအနှစ်ချိုက်ဆုံးဖြစ်လျာကထိုယသိကြီးရဲ့တရားကိုကြားနာလိုပါကြောင်းနဲ့ဥပဒကာကိုပြန်လည်ပြောကြားလိုက်ပါ रे ဒီခါယသိကြီးမှာအရိယာမကင်ချောင်းနဲ့ကန္နမဒနာချောင်းတို့ရဲ့အကြရှိဂူကြီးတစ်လုံးမှာတည်င်းတုံးနေချောင်းလူသူများနဲ့အတွေ့မခံလိုပဲမတ်ဖို့ရဲ့အခြေဖြစ်တဲ့ဝိပဿနာတရားဥတော်လင်းစူးစမ်းပြီးတော့ပေါ်များချောင်းဒါပေမဲ့မနေ့ဖြန်မှာဥပုံနေဖြစ်တာကြောင့်ဥပဒကာများနဲ့တွေ့ဆုံဆွေးနွေးဖို့ခွင့်ပြုတာကြောင်းပြောပါ रे ဒါကြောင့်နောက်တနေ့ညနေခင်းအချိန်မှာကျွန်တော်လဲအဆိုပါဥပါဒကနဲ့ယသိရဲ့ဂူသွားရောက်ကြလေရာကျွန်တော်တို့ရောက်သွားတဲ့အချိန်မှာယသိကြီးကဂူရင်းမှာရှိနေရကြောက်ကျွန်တော်တို့လဲဂူဝမှာရှိတဲ့ကုတ်ပြက်ပေါ်မှာထိုင်ပြီးအာခံသူများရောက်နေကြောင်သိစေဖို့ချောင်းတဟန်းဟန်းနဲ့ရှိနေကြပါရယ်၅မိနစ်ခန့်မြာကြာတဲ့အခါဂူအတွင်းထဲမှာခြေတံကြရပြီးတဲ့နောက်ထောင်ချောင်းစောင်းလျက်လက်နိုင်စိတ်ပတိကိုကန်ကန်ထွက်လာတဲ့ယသိကြီးကိုကျွန်တော်မြင်ရတော့ပါဇက်ကိုဟာပြီးမျက်တာကိုမခတ်ဘဲကြောင်တောင်ကြီးဆန်ကြီးကကြည့်နေမိပါရယ်အချောင်းကတော့အဲ့ဒီရသေးဟာအချားမဟုတ်ပဲကျွန်တော်ရဲ့မိတ်ဆွေကြီးဦးဆန်ရှာဖြစ်နေရကြောင်းပါရသေးကြီးတို့မဟုတ်ဦးဆန်ရှာကကျွန်တော်ကိုမြင်လိုက်တဲ့တခဏမှာမြက်ခေါင်းဝအပေါ်သို့တလမရဲ့လေးပုံတစ်ပုံခန့်တက်သွားဒီမှာတပါအံဩခြင်းဝမ်းမြောက်ခြင်းတုံ့လုံခြင်းတည်းဟုသောအမှုရာတစ်စုံတစ်ခုကိုများမတွေ့ရပါဘူးအံဩသည်များသည်ဝမ်းတွေ့၌သာရှိနေ၍အပြင်းမာတော့မထင်ရှားပါဒါကြောင့်လဲ
ဦးဆန်ရှားဆိုပြီးနာမည်ကြီးခြင်းဖြစ်ပါလေ။ကျွန်တော်မှာတော့ဦးဆန်ရှားကိုမြင်လိုက်တဲ့ခဏမှာဟုံမဟုံနိုင်ပါမလားဆိုပြီးယုံမှားခြင်းဖြစ်သွားရပါမယ်။မတိမတာတက်သွားတဲ့မျက်ခုံးကိုမြင်လိုက်ရတဲ့အခါမှာစိတ်ချနှလုံးချဦးဆန်ရှားအစ်စ်ပဲဆိုပြီးတော့စိတ်နှလုံးဒုံဒုံချမိပါလေ။ကျွန်တော်ရဲ့အဖေမှာတော့ကျွန်တော်တို့နှစ်ယောက်ရဲ့အမူအရာကိုအကဲမခံမိသည်ဖြစ်တာကြောင့်ကျွန်တော်၏အမိနေရတို့ကိုရသေးကြီးကိုရှောက်ထားပြီးနောက်အနတ္တလက္ခဏာရဲ့သဘောအနှစ်ကိုမိမ့်မွက်ဟောကြားတော်မူပါမယ်အကြောင်းတောက်မှတ်ပါလေ။ဒီခါဦးဆန်ရှားလည်းအလွန်အလွန်တိမ်မွေးလာတဲ့ပြုံးချင်းနဲ့ပြုံးပြီးရနောက်အနိစ္စဒုက္ခအနတ္တတည်ဟူသောလက္ခဏာရည်သုံးပါးတို့ရဲ့အကျုံးဝင်ပုံအတိပ္ပယ်ထပ်တူထမ်းများဖြစ်ပုံဒါပေမဲ့အနတ္တဆိုတဲ့စကားကမြတ်စွာဘုရားရဲ့လူရင်းအတိပ္ပယ်ကိုဓာတ်ရိုက်ဖော်ပြရာရောက်ပုံစသည်တို့တွက်လက်စွာဟောပြောလေရာကျွန်တော်မှာတော့မိတိတရားကိုမြစဉ်းစားကြားနာခြင်းကမစွမ်းနိုင်ပဲဦးဆန်ရှားတယောက်ပရိုဖက်ဆာဦးထွန်းဖေနဲ့အတူ၆ကမ္ဘာမှကြာသွားတာကြောင့်တည်ဆုံရမှမိကဲ့သို့တဖန်ပြန်ပြီးတော့ရှင်းလာတဲ့အကြောင်းသာလျှင်တွေးတော့ကရှိနေပါလိမ့်တရားဆွနေပြီးရဲ့အဆုံးမှာကျွန်တော်ရဲ့ဖော်ဥပဒကကကြောင်တို့ပြန်တော့မယ်အန်းဆိုပြီးထိုင်ရမှထလေရာကျွန်တော်ကတော့ရသေးကြီးနဲ့နှီးနှောဖို့ခြံသေးရကြောင့်နေရဖို့အတွက်ခွင့်ပြုဖို့အကြောင်းကျွန်တော်ရဲ့အဖေကိုပြောတဲ့အခါသူကရသေးကြီးရဲ့တရားကိုနားမိရင်စွဲပါလိမ့်မယ်လို့ကြောက်ကမပြောဘူးလားဆိုပြီးတော့ပြုံးဤကပြန်သွားခဲ့ပါလိမ့်အဲဒီလူပြန်သွားပြီးတော့မျက်စီပြက်လောက်တဲ့နေရာကိုရောက်တဲ့အခါဦးဆန်ရှားလည်းထိုင်နေရမှထပြီး gain ကျုပ်တို့ပြောစရာရှိတဲ့စကားကိုကိုယ်ထဲမှာပြောကြရအောင်လို့ပြောပြီးကိုယ်အတွင်းထဲဝင်သွားလေရာကျွန်တော်လည်းအနောက်ကနေလိုက်ပါခဲ့ပါလိမ့်တပည့်တော်ဖြင့်အံ့ဩလို့မဆုံးနိုင်ဘူးဗျာဒီတခါတော့ဖြင့်မိတ်ဆွေကြီးရဲ့မျက်နှာကိုမမြင်ရတော့ဘူးလို့အောင်းမိပြီးကျုပ်ကဝမ်းနေနေရကျုပ်အချောင်းကိုသိမ်းမောင်နောက်ဆုံးရေးလိုက်တဲ့ဝတ္ထုကိုကဝိတကုံမဂဇင်းမှာမြင်လိုက်ရပါတယ်ဗျ။ဒါနဲ့များဗျာမြုံမဲမြုံပြီးတော့နေနိုင်လွန်းလာတယ်။တကယ်ဆိုရင်တော့ကျုပ်ကိုပြောဖို့ကောင်းပါလေ။ကိုဝမ်းတာကိုသာသိဆိုတဲ့စကားရှိတယ်မဟုတ်လားကိုသိမ်းမောင်ရဲ့။မိတ်ဆွေများဝမ်းနေကြတယ်ဆိုတာကိုတော့သိပါရဲ့။ဒါပေမဲ့ကျုပ်ကိုတကယ်သိပြီလို့ထင်မှတ်နေကြရင်ကျုပ်မှာအကျိုးရှိတဲ့အချက်တွေရရှိသေးတယ်ဗျ။ဒီအချက်တွေကိုသာထားပြီးတော့ကျောက်ထဲကနေဘယ်ပုံဘယ်နည်းနဲ့တက်လာနိုင်တယ်ဆိုတဲ့အကြောင်းကြပါရစေအောင်ဗျာ။ချောက်ထဲကြရဲဆိုတာကတော့ခမရဲ့တွေးထင်ချက်အရာကိုကိုသိမ်းမောင်ရဲ့ကျုပ်ကတကယ်ကြတာမှမဟုတ်ပဲ။နေ ਉ ကျုပ်ပြောပြမယ်။ဒီလိုဗျ။ခမစီကိုနောက်ဆုံးစာတစ်စောင်ရေးထားခဲ့ဖို့ဦးထွန်းဖေးစီကနေခွင်တောင်းပြီးဟိုစာကိုရေးတယ်။ရေးတဲ့အခါမှာဦးထွန်းဖေးကစေးပြင်းလက်ကြီးကိုခဲပြီးတော့အနားကနေစောင့်နေတယ်။စာရေးပြီးတော့ချောက်ခဲနဲ့ဖိထားခဲ့ပြီးကျုပ်ကအရှိရဦးထွန်းဖေးရဲ့အနောက်ကလမ်းလျှောက်သွားကြလို့ချောက်အစွန်းကိုရောက်ရောဗျ။ရောက်တဲ့အခါမှာဦးထွန်းဖေးရဲ့အကြံကခမရသိတဲ့အတိုင်းလူပြည်မှာသူနေခွင့်မရှိတော့တဲ့အတူတူသူတယောက်တည်းတော့မသွားဘူးကျုပ်ကိုပါခေါ်သွားမယ်ဆိုတဲ့အကြံငိုးပြကျုပ်ကလည်းပဲအဲဒီတုန်းကတော့သူခေါ်ရောက်လိုက်ရလိမ့်မယ်လို့ထင်မိပေတာပဲဒါကြောင့်လဲကျုပ်ကအစင်သင့်ပြင်ဆင်ထားပြီးဖြစ်တယ်ဒါနဲ့ပဲကျုပ်ကအရှိရ तू ကအနောက်ကနေလျှောက်သွားကြလို့ကြောက်ဆုံးကိုရောက်တဲ့အခါကျုပ်ကရပ်ပြီးတော့သူ့ဘက်ကိုလှည့်လိုက်တယ်ဒီအခါမှာ तू ကဆေးပြက်လိုက်တို့ပြစ်ထည့်ပြီးကျုပ်ကိုလက်နှစ်ဖက်နဲ့သိမ်းဖက်လိုက်ပြီးတော့အတင်းမဲ့ပြစ်တွန်းတော့တာဟုတ်ဗျဒါပေမဲ့ကျုပ်ကလည်းခမားသိတဲ့အတိုင်းတိုင်းတက်တင်ဘူးသူတယောက်ဖြစ်လို့ "तू ကဖတ်မယ်"လို့ရွယ်လိုက်တဲ့လက်အတွင်းကဘုံးစိုးရှို့ပြီးတော့ရှောင်လိုက်ပါပါဗျာ။ "तू ကတော့ဒီလိုမျိုးရှောင်လိုက်မယ်လို့မထင်တဲ့အတွက်တအားပြေးဝင်ပြီးတော့ဖတ်လိုက်ရမှာကျုပ်ကမဖတ်မိ၊လေးဦးသားဖတ်မိပြီးကျောက်ကဘာအစုံမှာတတွန့်တော့တလိမ့်လိမ့်နဲ့ပြုတ်မကြရလေအောင်အာယူပြီးတော့တက်နေလိုက်တာတစ်စက္ကန့်အချင်းကကျုပ်ရဲ့စိတ်ထဲမှာသေးတော်မမေဘူး။စွဲလျက်သာပါလိုက်မယ်လို့ထင်တယ်။ဦးထွန်းဖေးရဲ့စိတ်ထဲမှာတော့ဒီတစ်စက္ကန့်အနှစ်တရာလည်းမကအနှစ်တထောင်လည်းမကကြာလိမ့်မယ်လို့ထင်တယ်။နောက်ဆုံးကြတော့ဦးထွန်းဖေးဟာလေးဦးသားလက်ကင်ပြူပြီးတက်နိုင်သမျှတွန့်လိန်ရုန်းကန်တော်ညာလဲမူလာပြေးဝင်လိုက်တဲ့အချိန်ကိုမတတ်နိုင်ပဲကျုပ်ဘက်ကိုရုတ်တရက်မျက်နှာလှဲပြီးပက်လန်ပက်လန်နဲ့ဂျုံးပြစ်ပြီးတော့ချက်သွားပါလေရောဗျာ။ကျုပ်ကသွေးနေတဲ့သူတယောက်မဟုတ်ဘူးဆိုတာခမရသိတာပဲ။ဒါပေမဲ့လည်းနောက်ဆုံး၆ကမ်းမှမှကျုပ်မြင်လိုက်ရတဲ့ဦးထွန်းဖေးရဲ့မျက်နှာကယခုထက်ထိတရက်ချားနှစ်ရက်ချားဆိုသလိုအိမ်မက်ထဲမှာမြင်မှတ်နေရတော့မှရှိပါသေးရဲ့ဗျာ။တပည့်တော်လိုက်လာတော့အရှင်ဖေဟောက်မတွေ့ပါပဲလားဗျာနေပါဦးကျုပ်ပြောပါဦးမေဒါထက်တော့ဦးထွန်းဖေဟောက်ကြောက်ကဘာကနေမတက်နိုင်ပဲပက်လက်လန်ကျသွားတော့ကျုပ်ကကြောက်စုံးကိုပြေးပြီးတော့ကြိလိုက်တယ်သူခမရမှာခြာလက်ဘက်လဲပြီးတော့ကြောက်စုံးနေနဲ့တစ်ချက်တစ်ချက်ရိုက်ပြီးတော့ကျသွားလိုက်တာအောက်ဆုံးကချောင်းလေးကိုဝုန်းကနေမြည်ပြီးတော့ကျသွားပါရောဗျာဒီလိုကြည့်နေတဲ့အတွင်းမှာကျုပ်ကဘဲနဲ့စဉ်းစားတယ်လဲဆိုတော့ရေးထားခဲ့တဲ့စာအတိုင်းဆိုရင်ဖြင့်နှစ်ယောက်စလုံးသေးကြပြီလို့အားလုံးကထင်ကြမှာပဲထင်ကြရင်တော့ငါရဲ့ရန်သူတွေဟာဒီတခါတော့ဖြင့်ငါတို့အေးပြီထင်တယ်လို့လုပ်လို့ရပြီအထင်နဲ့ဝမ်းမြောက်ကြလိမ့်မယ်ငါရဲ့အသက်ကိုလည်းရန်ရှာဖို့ချန်စီချတော့မယ်မဟုတ်ဘူးဒီတော့အားလုံးကသိပြီလို့ထင်ကြတဲ့အတိုင်းပဲနေပါစေတော့ငါလည်းပဲယခုဘဝအရေးထက်တန်တရာအရေးအတွက်ကုသိုလ်တရားများစီးပူအောင်မယ်လို့စဉ်းစားမိတယ်
sai ga balau mian le mian dalai suro, utong pi le dema cha le bal le biro, wae gane cha dua rau ji yane, di sai gu pi bola bi, utong pi au gu me yang bi dui ma, kuna roa dai me song pi cha u cha ge le bia. Da ge suin bia, da pei ro da yau la uro, puin bia ge bu kau ma he bia. Ka mia u le chong me yong ji nai u, da pi me me yong ji bo wa di lu ba, ka mia a ro chok ga leng bi ji ba suin nao, si ma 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 e.ทวิเมฆขมิ้นกูเรงอ่ะเจ้าตีวิลุเทมันบีจีได้แล้วเจ้าตีชี้เอาตู้ดูบาลเลยยังจีไหนเล่าลูกชี้ไหนไม่รู้มาเทมูตีรอกะคู่ดอดด้วยมาพี่ขมิ้นอุบามาเชียนเลนตีไปตีวิลุเทมันนี่ได้ไหมเทมันนี่สิบุเจ้าก็ท้าเกียจเจ็บเจ็บไปเลยก้าวมาอยู่พี่อ่ะทวิโรมาพี่นี่สิเนี่ยขมิ้นเอาไม่เลยอะไรมาเปลี่ยวไปเนาะนี่ว่าของพี่อ่ะท้าท้าดอดทวิโรลาโรเป็นยังไงปุ่นนี่เลยอุทุ่งพี่จะตัวเรียนยังมาแต่พักก็เจ้าจีแต่พักก็
ทวีเมจ้าเวสร้อยอะไรขมยาดีเลยที่เปลี่ยนลูซอยแต่ผู้เสพยามากู้เงินในดาวเจ้าส่งเจ้าสาวเลี้ยงเชี่ยนตัวเวียตายดาสังหารไปดาวเลยแต่ไม่ยอมต้องมีแขนชีเลยเจ้าส่งจะส่งเจ้ายาวไปเลยเหรอเปล่าชาวลูกมองมองในเจ้าส่งมาเลี้ยงมาบีเฮจีจีในโรขมยาเยาว์ลาบายาวลาบยาขมยาเราต้องจีมียาจีเนี่ยเจ้ากูมีเงินเลยโรอีกแค่หน้าตีชาวีมาบีมีนางเงินกันเลยเนี่ยเปลี่ยนตัวละเจ้ามีอะไรบาร์เร่กูได้มาเหรอมีนางเงินอยู่เพื่อกำมะเ
Tane Kamia Bianwalu, Joe Leve Chow Somoani, same as Ubi, Tile Tanayo, Chow Dongi Dolo, Joe Taka, Tamoani, Linja Lida, Choma, Shang Lemishana, Tede Mia Jaino, Utompe and now Laya Vidabo. Chow Longhaga, the town at out, don't tell out Toby, the lane delene Jala Lida, Joe and Ah, Chow Soma, Joe Ne Chola Mala Luyongli, when Taubido Chow Tail Chadawayovia. My daughter's up here, Damia Lapia. Pay holy, Malavia. Choka, down more and lanty dado. Ho, we are down table ma. Mianaka lady the cook. Quackly, Mianaya Ubia. Mimi and Jimmy, do you go out utompe at the bay? Doyani, sound jibby. Choka, Mati. Do see at the jound that really door. Chow don't let me lynch out of his row, choke the lady of. Dido, chow leve, bia ibiane. Chow soani, say mellow lodo. Now tell chow the long jalida. Chow nail, the deji bia. Chow jia, the lane delay in jalalo. Chow utana, chow so went out be. Loagane Josio, Kona Lida. Chow Kamuani, Telamalagoli, Wimbido Chodo Lido. We can name you Dwaria Tan Rama. Chow and Nane, Sasa Chalaya Vadavia. Kangalubo Usan Shae, Pima Pia Livia. Dilu Bioda Usan Shah, Biomi. Dodo Jaino, two yam emetemu. Tapiano, Wamia Devia. Wow, two labiazi. Dodo Jai, Lutabo, Sompia Bibila. Dilu let a man on Bionai Devu. Lutra de Matode. Digane appear to be your son Piame. Tajo come out, Joe Digane, a jammer down down be yellow, Joe Kuna, Bioremola. Tazo and Kuna, Jan, Sabiovamia. Dudia, Jalon, Lejabi and the Viana, Jalon, Drevi, Lancia, Saint Lama, Landoago Yado, Kataka, Saint Abian, Mawale, Malus, Piliviano, Chicho Bido Jalida, Lamoma, Bonia Dagli Jado Bioya. Tavi may say be loud, Minga Jaramo, Bombay on Laubi, Pama de Bido Matika Lavau. Leani, Popaka, Tabido, Dalmoa, account in Lelio, Camiane Lelio, Naya Domia, Dolon Lobio, Negera Ubia. Camiao Kuna, Janduo, Pianoa Javis Roma, Joe Leve, Dalmoani, Senavi, Mia Tasi, Tasio Yau, Mianchao Light, Katuna de Pan Sakai Light, Biro Taman Zibio Diola, Lavio Dio Velenia, O Gudemae. Lutabo, Jao, Mazenaro Labia. Dio Wilson, Noaro, Sandboy. A cave pure by Nilo Chile, Shazoe Condor, Shazoe Mudog, Yumside Away, Pazen Cambo, the Choko is the ចុកကိုចောင်းနေလိုက်တတ်ဖို့ចានစီတဲ့အကောင်းရမျက်နှာကိုចុកထပ်ပြီးတော့မြင်လိုက်ရပြန်နေဗျတဲမိုက်တဲ့လူစုပဲဗျာအေးစစ်စစ်နေလို့မရပါလားတာကြောင့်ပြောတယ်မဟုတ်လားကဲသူ့ဝိမဲ့လူထွက်တဲ့မထွက်တဲ့အကြောင်းကိုတော့ဒီကနေ့ည3ဖြတ်နိုင်မှုအဖြစ်ပေါ်လာလိမ့်မယ်တဲ့နဲ့ចុកကအေးစစ်နေပါလေရနဲ့တမင်လိုက်ပြီးတော့နှောက်ရမယ်ဆိုရင်ចុកလည်းပဲတီးမခံနိုင်တဲ့ယူရှိလိမ့်မယ်မခံကျင်တ
จ้าดูทรายอย่างอุนอแม่เทนเองไงคนเต็มเอาเปียไม่อุนอที่กินเนี่ยกูนายเรามาเอาไว้จะส่งเองเสียแต่เนี่ยเสียแต่บุญเยอะแก่เปียเจ้าดีอันนี้สั่งเนี่ยไม่รู้เปียสูมาทลายยาฉันออกมาวันเมียวันตาเนี่ยเป้าจ้าจะเอาเปียไงบารีไอ้เนี่ยเช่นไหนคุยกันเนี่ยเปียเนี่ยอุสันชาด้วยเอาไว้จะส่งเนี่ยเสียแต่เสียบุญไม่เอาว่าจูบยอดทลายยากูเนี่ยใครโตอย่างแข็งไว้เลยยามาอุสันชาเนี่ยด้วยบารีทีข้าจะนว่าอุเวสามยานในดีกว่าเสียดันเสียบุญยาอุสันชาอุปเรกาในบางวันเจ้าหญิงในโรงพยาบาลสกัดได้ไหมทว่าเดินเลยทว่าผู้มาทว่าเดินเลยในเดือบุตรตัวจะมาส่งพยาบาลเสือลูกยามเบาไปทีน่าอุสันชาเลยจะนว่ากูนิยูขอตัวบีกูว่าเนี่ยเป็นเดียแข็งวิเรนียาวยาวเดกาจะนว่ารู้ตัวเรื่องแล้วมาเลี้ยบมาต้องกับพายันสิบีเลี้ยบมาเช่าจีซีเลียอุสันชาจะนว่าเจ้าเดียยัดแดนสิบีแล้วเนี่ยเลี้ยบมาสิเดต้องกับพายันตัวนายเอาตัดแต่ละจ้าวไปแล้วเนี่ยชอบไปแข่งกว่ามาโม่เนี่ยชงเลือดคู่ชีเลียฉันว่าอะไรชงเองน้ำมาเกวี่กูเบาเมียจีก้าไทยนี่ไปฉันว่าเนี่ยอุสันชาโร่ป้องเกวี่นี่ได้จะมากูเบาเมียจีได้เด็กค่ะกูว่าเมียนายยมยามก้ากูด้วยสีเพียงไหนนี่ด้วยลูกเดียวงดดูจีไทยนี่ตัวลูกเชื่อเดียร์เมียมีดีเทลูกเมียสีเมียวปูบีนาวอดีชาจิชูเปียเลียมีได้นี่มาไทยนี่ดูก้าชาตุมาเขาเบอุสันชาเอ๋ปงตระแหน่งที่จังตียาไปอริปงตระงามีอังบ่าวมีนามูบีกูเบาตัวจ่อไข่งาเต็มเปียกคุยบีรอไทยนี่เราเมียลียาชอดีดิงเอ๋ท้าวชาสาชีเลอเวดูเนวุสินทาร์เอเบียกูเบากูยาวจะมองมาซาบีลูเนลูฮานุมาเลอุสันชาเนตตัวเวมันได้ดูนีลาบารีทีข้ามาจันโอเลอุสันชาเอเจนซิโอยูดีเอเจมีบีรอชีกาโมกันเอผ่านเอเมียลูทาร์เลพยาเอลูบีรอชอเนบอบยากระไดกระยายลูยาตัวยาเลอเวียจีเอโนตูเรทมาเอအချားလူမပြောနဲ့တော့တပည့်တော်ကမှားလောက်ပါလေဗျာ။ gain ဒါဖြစ်ရင်တော့ပြီ။ချောင်းနေမှာတော့အတော်ကလေးလူချေတိတ်ပြီ။လာမယ်ဆိုရင်လည်းလာတော့ပြီ။တိတ်တိတ်နေဗျာ။စကားမပြောနဲ့တော့လို့မှားပါလေ။အရိညာကလာပြေကျော်ရှေ့ရနေညာဖြစ်လေရ။အချိန်မှ10နာရီကျော်ခန့်မှရှိသေးရနဲ့လာမင်းလည်းမထွက်သေးရကြောင့်တောရိတ်ထူထပ်တဲ့အဲ့ဒီရမှာကြီးစွာသောအမှောင်ကြီးကြလျက်ရှိပါလေ။ကျွန်တော်တို့ထိုင်ခါစားမှာအဝေးမှာရှိတဲ့မေတီလာရှင်ချောင်းများမှာတီလာရှင်များစပြန်တဲ့အတန်ဝက်တက်တဲ့အတန်ကျေးဇူးအတန်မှာစပြီးရံဖန်ရခကြားရသေးသည်ဖြစ်လေရာဆယ်နာရီခွဲခန့်ရှိတဲ့အခါမှာတော့ရန်ဒီကြီးရွေးမကြံတိတ်ဆိတ်ကြီးတိတ်ဆိတ်လျက်ရှိနေပါလေဒီအခါကျွန်တော်မှလည်းရှေးရခင်တို့ကဥဆန်ရှာနဲ့အတူတကွစောင့်နေခဲ့ဘူးတဲ့အမှုเจ้าမြောင်သတိရပြီးအချို့သောအမှုများမှာအိမ်တွင်းမှာအလောင်းအောင်ထားပြီးအိမ်ပြင်မှာလှည့်ဝတ်စွာပုံအောင်စောင့်ဆိုင်းရတဲ့အမှုများကိုပြေးပြီးတော့အောင်းမိပါလေ17နာရီကျော်တဲ့အခါမှာတော့လုံမင်းစွာတိတ်ဆိတ်လျက်ရှိနေပြီးကျွန်တော်တို့နှစ်ယောက်ရဲ့အသက်ရှူတန်းနဲ့ရင်တွဲမှာရှင်ခုံတန်းများတော့တရှူရှူတရင်တိတ်နဲ့ကြားနေရတဲ့အပြင်တရွေးမျိုးချလာရင်လည်းခွာခနဲမိတန်းကိုကြားနိုင်ပါ रे 17နာရီနဲ့15မိနစ်ရှိတဲ့အခါမှာဥဆန်ရှားကကျွန်တော်ကိုရုတ်တရက်လက်ကုပ်လိုက်တာကြောင့်ရှေးတော့ထပ်ပို့ပြီးတော့နားဆိုင်ထောင်းမိရာအဝေးအရမလမ်းပေါ်မှာကြောက်ခဲကလေးများကိုခြေနဲ့ခတ်မိတဲ့အတန်များကြားရပါ रे ဒီလိုမျိုးနားဆွင့်လျက်ရှိစမှာအဲ့ဒီအတန်ကပို့ပို့ပြီးတော့နီးလာလေရာလမ်းပေါ်မှာလူတယောက်လမ်းလျှောက်လာတဲ့ခြေတံဖြစ်ကြောင်းသိရှိရပါတယ်။တခဏခန့်မှန်ကြတော့အတော်အတန်အယက်မြင်ပါပြီ။မျက်နှာတုပ်ပွားကိုခေါင်းကြီးချုံထားကလမ်းလျှောက်လာတဲ့လူတယောက်ကိုတွေ့မြင်ရလေရာ။အဲဒီလူကလမ်းကွက်ကိုကျော်လွန်ပြီးကျွန်တော်တို့ပုံနေတဲ့ခြုံနဲ့တက်တဲ့ကိုရောက်တန်းနေတဲ့ပြိုင်နဲ့ဂူအတွင်းထဲမှာထိုင်နေတဲ့ရသေးဦးဆန်ရှာရဲ့ပုံတံတန်းကိုမြင်ဟန်ရှိပြီးခွေးသားရသေးမအိပ်သေးပဲကိုလို့တီတိုကျုံဝလိုက်တဲ့အတန်ကိုကြားရပါတယ်။အဲဒီလူကကျွန်တော်တို့တွေးထင်ထားတဲ့အတိုင်းဦးဆန်ရှာမအိပ်သေးတဲ့အဖြစ်ကိုတွေ့ရလို့အကြံတမျိုးပြောင်းလဲတဲ့အဟံနဲ့စုံဆိုင်လျက်ရှိလေရာတခဏခမကြာပြန်လင်းတမျိုးအကြံရလာတဲ့လက္ခဏာနဲ့ဖြင်းချင်းစွာရှေ့သို့ဆက်လက်လျှောက်သွားပြန်ပါလေဒီချိန်အခါမှာမှောင်မိုင်းလျက်ပင်ရှိနေတော်ညာလေအဲ့ဒီလူကမီးရောင်နဲ့ကျွန်တော်တို့ရဲ့အကြမ်းမှလျှောက်လာလျက်ရှိသည့်ဖြစ်တာကြောင့်သူ့ရဲ့အပြုတ်မှုအားလုံးတို့ကိုကျွန်တော်တို့တွေ့မြင်ရပါလေဂူဝါနဲ့25ပေခန်းကိုလျှောက်တဲ့အခါခါမတစုံတစ်ခုနှိုင်းယူပြီးခက်ကုန်းကုန်းလျှောက်သွားကဂူဝါကိုလျှောက်တော့လက်ခနဲ့အကြောင်မြင်လိုက်ရတာကြောင့်လက်တွဲမှာရှိတဲ့ရာမှာဓမြောင်ဖြစ်နေကြအောင်သိရှိရပါလေ။ဂူဝါကိုကြောက်တဲ့အခါခဏလေးမြချက်တတ်ပြီးနောက်ဓမြောင်လက်ရဘက်မှာမြောက်ကိုင်းပြီးဂူအတွင်းထဲသို့ခြေပြားထောက်ဝင်ကမီးရောင်ထဲမှာငုတ်တုတ်ထိုင်နေတဲ့ဥဆန်ရှာရဲ့ရှော့ရုပ်ပုံကိုကြောဘက်မှနေပြီးဓမြောင်နဲ့ထိုးဆိုင်လိုက်ရာရှော့ရုပ်လည်းလဲကျသွားပါလေ။ဒီအခါအဲ့ဒီလူကသူ့ရဲ့အမားကိုမျက်နှာနဲ့ဆက်ဆုပ်စွာပြန်ထွက်လာပြီးကျွန်တော်တို့ပုံနေရနေရဖြစ်တဲ့လမ်းဘက်ကိုလာလိုက်ရာကျွန်တော်ကထားတော်မူပြုဝေမဲ့ဥဆန်ရှာလက်ကုပ်ထားတာကြောင့်ထိုင်မြဲထိုင်နေရပါလေ။အဲဒီလူကသူ့ရဲ့အချမ်းစီကိုဥဆန်ရှာရိပ်မိကြောင်သိကများနဲ့အချောက်ကြီးကြောက်လာတဲ့လက္ခဏာနဲ့တားမနိုင်စီမရတဟုန်ထိုးပြေးသွားလေရာ
တခဏချင်းအတွင်းမှာကျွန်တော်တို့ပေါင်းနေတဲ့ခြုံကျုံလုံးပြီးနောက်မကြမီအတွင်းခြေတံမကြားနိုင်တဲ့အရာကိုရောက်သွားပါတယ်ဘဲနဲ့ကြောင့်လှုပ်ပေးလိုက်တာလေဖရာရဲ့ဒီဝေကြီးနဲ့မကောင်းပါဘူးဗျာကဲလူဝေပေးပြီးတော့ကျုပ်လူထွက်မယ်ကျုပ်ရဲ့ဇာတာဟိုကကောင်းရကောင်းချောင်းအားထုတ်ပြီးအေးအေးဆေးဆေးနေလို့မဖြစ်ပဲဟာဟိုဗျကျုပ်ကအေးအေးဆေးဆေးနေပြန်ရင်လေသူတို့ကလာပြီးတော့ရန်စပြန်တယ်ဒီလိုဆိုရင်တော့တစ်ဖက်သက်ကြီးတီးခတ်ပြီးလည်းမနေနိုင်ပြန်ဘူးလေပါကရင်လေနောက်ပြန်ကြိုက်ရလိမ့်မယ်ကဲကျုပ်အဝတ်လဲမယ်ယူလာခဲ့တာတွေပေးစမ်းလို့ပြောပါတယ်ဒီနောက်ဦးဆန်းရှာလေကျွန်တော်ယူခဲ့တဲ့ရှမ်းရင်းကြီးများကိုလှမ်းယူလဲဝေပြီးနောက်ဈေးတန်ကိုဈေးပြအောင်ထည့်ပြီးမှအားရပါရရှူဆိုင်ပြီးဘလို့ပြောပြောဟောဒီဈေးတန်တစ်ခုတော့ဖြင့်ကျုပ်အလွမ်းဆုံးပဲဗျာထမင်းမစားရတာကျုပ်ကတော့အရေးမကြီးဘူးဈေးတန်မတော့ရတာတိတ်ပြီးတော့နင့်နာတယ်လို့ပြောတယ်တောက်ချင်ရင်လည်းတောက်လို့ရသားပဲဗျာအေးလေဗျာဖုံးကြီးများတော့မှတောက်သေးတာပဲကျုပ်ရဲ့သဘောကမလုံရင်လည်းရှင်းရှင်းလုံရင်လည်းရှင်းရှင်းပဲဗျသင်္ကန်းအဝတ်ကြီးနဲ့ဈေးတန်ကြီးငေါငေါဆိုရင်ကြည့်လို့မရဘူးဒါတော့ဟုတ်ပါရဲ့ဓာတ်ထက်ခုနကတော့လူဟာဘသူပဲဝါဆိုတာများခမမြင်လိုက်သလားမြင်လိုက်ပါပြီလားဗျာဓာရုပေတာဆရာကြီးဦးထွန်းဖေရဲ့တပည့်အရင်ဘာထွန်းခေါင်းကြီးဆိုတာသူပဲပေါ့ဗျဒါဆိုရင်တော့ရန်ကုန်ရောက်ရင်တွေ့ကြအောင်ပါဗောလေမတွေ့မှာတော့မပူပါနဲ့ဗျာကဲညာလဲနေပြီခမချောင်းပြန်ပြီးတော့အဲ့လက်ချောင်းဆိုမနက်မှစစောထားပြီးစကိုင်းဘက်ကိုသွားမယ်။တပန်နဲ့မန္တလေးကိုကူးပြီးတော့ရန်ကုန်ပြန်ချမယ်ဗျာလို့ပြောပါရယ်။ဒီနောက်မှာတော့ကျွန်တော်လဲအဲ့ဒီနေရာကနေလူဝဲလဲလာတဲ့ဦးဆန်ရှာနဲ့အတူတကွပြန်လာခဲ့ကြပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုမျိုးအားပေးနှောက်ထောက်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရယ်။နောက်နေ့တွေမှာလဲဇလန်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အားပေးနှောက်ထောက်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။